အားလုံးပဲမင်္ဂလာပါခင်ဗျာ Horror Thames မြန်မာ channel ကနေပြီးတော့ပြည်သက်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူးလျှော့ဝဆန်ချေအတန်ဖတ်ဇာလန်းကောင်းများကိုတင်ဆက်ပေးရရှိပါရခင်ဗျာကျွန်တော်တို့ရဲ့ channel ကို subscribe နှိပ်ပြီးတော့နောက်ပေ့ကြပါအောင်နော်ဒီနေ့ကျွန်တော်တင်ဆက်ပေးမှာကတော့စာရေးဆရာကြီးတက်ကတူနေဝင်ဘာသာပြန်ရေးသားခဲ့တဲ့အမြယတားပေါ်မှာလူတတ်မှုဆိုတဲ့စုံတော့ဇာလန်းရဲ့အပိုင်း53မိုင်းကို တင်ဆက်ပေးသွားမှာပဲဖြစ်ပါ रे ခင်ဗျမစ္စတာဘွတ်ကဆုံတော့ဟာဂျူလီရေးထားတဲ့စာရွက်ကနေနောက်ထပ်မေးခွန်းတစ်ခုကိုဆက်ပြီးတင်ပြပါတယ်မေးခွန်းအမှတ်9ကတော့တီသူရဲ့ကိုမှာတွေ့ရတဲ့နိုင်ကဘာကြောင့်2015မှာယက်နေရတာလဲကျုပ်အနေနဲ့အဲ့ဒါကိုအဖြေနှမျိုးစဉ်းစားလို့ရတယ်တစ်ခုကလူသက်သမားဟာတခြားနေရာရောက်နေကြောင့်အထောက်ထားဖြစ်အောင်လို့နိုင်လက်တံကိုအဲ့ဒီချိန်မှာယက်နေအောင်လှုပ်ပစ်ခဲ့တာဖြစ်နိုင်နေတယ် ဒီလူဟာလူသက်ပြီးတော့အခန်းပြင်ကိုပြန်ထွက်မဲ့ဆဲဆဲပြင်ပစင်းညာမှာလူတွေလှုပ်ရှားသွားလာနေတဲ့အကြောင်းကြားပြီးတော့ထွက်လို့မရတာဖြစ်နေမယ်။နောက်ပြီးတော့နေဦးမြကျုပ်တို့မျိုးစဉ်းစားမိသေးတယ်။ပြောရင်လည်းမစ္စတာဘူးကတကယ်အဖြစ်မှန်ကိုစဉ်းစားမိဟန်မျိုးဖြစ်ပြီးတော့ဆုံတော့ဟာဂျူလီနဲ့ဒေါက်တာကွန်စတန်တိုင်းတို့ကလည်းစိတ်ပဝင်စွာစားနားထောင်နေကြပါတယ်။ဒီနောက်မစ္စတာဘူးကစိတ်အားထက်သန်စွာနဲ့ဆက်ပြီးပြောပါတယ်။ဟုတ်ပြီမျိုးကျုပ်တို့ကမစဉ်းစားမိပြီ။ တွေးအောင်ညရဲ့အင်းကြီးကိုဝတ်ထားတဲ့မိန်းမကဒုတိယဝင်လာတဲ့လူဖြစ်ရမယ်ပြီးတော့နိုင်ကိုသူကကလိသွားတာဖြစ်မိဗျာဒီအမျိုးသမီးဟာပထမလူကဓာတ်နဲ့ထိုးသက်သွားပြီးမှရောက်လာတော့သူ့တန်နဲ့ဘဲလန့်နဲ့ထိုးသက်တာဖြစ်ရမယ်ပြီးတော့မှအမှုဖြစ်ပွားချိန်မှာသူကတခြားနေရာမှာရှိနေကြောင်းပြောနိုင်အောင်ဆိုပြီးနိုင်လက်တံကိုဆွဲပစ်ခဲ့တာဖြစ်မိဟုတ်နိုင်ပါတယ်မစ္စတာပူခင်မင်းစင်းစားပုံကဖြစ်လောက်ပါတယ်ဒေါက်တာကွန်စတန်တိုင်းကထောက်ခံပြောဆိုတဲ့အခါဆွန်ဒေါဟာဂျူလီကရင်းယူဆချက်ရဲ့ဟာကွက်ကိုထောက်ပြပါတယ် မဲဆွေကြီးဆိုလိုတာကတလို့လားဒီအမျိုးသမီးဟာလုံဝါမှောင်နေတဲ့အခန်းထဲဝင်လာပြီးတော့ရစ်ချတ်တည်နေမှန်းမသိပဲဓာတ်နဲ့ထိုးပြန်နေပေါ့ပြီးတော့တေသူရဲ့အင်ကြီးအိတ်ထဲမှာနိုင်ရီရှိတာကိုလည်းအလိုလိုသိလို့နှက်ယူပြီးမှောင်ကြီးမဲမဲတဲ့ထဲမှာတနအိ05မိနစ်တိတိဖြစ်အောင်လက်တံကိုွှေ့လိုက်တယ်ပေါ့ဒါလည်းမကားသေးဘူးနိုင်ရီကိုလည်းဓာတ်နဲ့ထိုးလို့ဖြီးသွားတဲ့ပုံပိန်ချိုက်နေအောင်လုံနိုင်ခဲ့တယ်အဲ့ဒိလိုလားဟာဂျူလီပြောလိုက်ပုံကမစ္စတာဘွတ်ကိုတယောတယ်လို့ဖြစ်သွားတော့မစ္စတာဘွတ်ဟာသဘောမကျ hẳn နေ နောက်ပြန်လှည့်ဆုံးတော့ကြီးကအခုတက်ပူပြီးဖြစ်နိုင်တဲ့အယူဆတမျိုးကိုပြောပြလေခင်ဗျားပြောနိုင်လားသို့သူခက်တိတိပြန်မိပါတယ်ဒီတော့ဟာဂျူလီကခูลလောလောစင်တော့ကြောက်ကိုယ်တိုင်းကဖြစ်နိုင်တဲ့အဖြစ်မှန်ကိုမပြောနိုင်သေးဘူးခင်ဗျားတို့နှစ်ယောက်လုံးဟာ나이နဲ့ပတ်သက်လို့စိတ်ဝင်စားဖို့အကောင်းဆုံးအချက်ကိုတတိမပြုတ်မိကြဘူးပဲခင်ဗျားရည်ထားတဲ့စာရွက်တွေကမိ गो အမှတ်၆ကိုဆိုလိုတာလားလူတက်မှုဖြစ်ပေါ်တာကတနာရေးနေ့၁၅မိနစ်တိတိဖြစ်တာလားဆိုရင်မိဂုံးကိုပြောတာနော် ကျွန်တော်ရဲ့သဘောအရတော့အဲ့ဒီအချိန်မှဖြစ်တာမဟုတ်နိုင်ဘူးလို့ဆိုချင်တယ်။ဆီယာမွန်ကွန်စတန်တိုင်းကထုတ်ထုတ်ပြောပါတယ်။ဒီတော့မစ္စတာဘွတ်ကလည်းကွန်စတန်တိုင်းရဲ့စကားကိုဝင်ရောက်ထောက်ခံပါတယ်။ဟုတ်တယ်ကြောက်လေသလိုပဲသဘောရတယ်။နောက်တစ်ခါလူတတ်မှုဟာအဲ့ဒီအချိန်တည်းဆောပြီးဖြစ်ခဲ့တာလားဆိုရင်မေးခွန်းမေး။ထို့ခါဒေါက်တာကွန်စတန်တိုင်းကဖြစ်နိုင်တယ်။ခက်တာကလူတတ်မှုမှာတနအိ25ရက်နောက်ကျပြီးဖြစ်တာလားဆိုရင်မေးခွန်းကိုလည်းစဉ်းစားမယ်ဆိုရင်အဲ့ဒါလည်းဖြစ်နိုင်သေးတယ်ဗျာ။ တနအီ25မတိုင်ခင်လူသက်ခေတာဖြစ်နိုင်တယ်လို့တနအီ25နောက်ပိုင်းမှလူသက်တာကလည်းဖြစ်နိုင်တာပဲလေကျွန်တော်ကမစ္စတာပူ့ရဲ့ကောက်ချက်ချပုံကိုလက်ခံပြီးတော့ဆက်ပြောကျင်တယ်ဒါအုံစုံတော့ဒီဟာတူလီကိုတိုင်းလေလက်ခံလိုက်မယ်လို့ထင်ပါတယ်အရင်ပဲကတော့ပထမလူသက်သမားဟာတနအီ25မိနစ်မတိုင်မီမစ္စတာရစ်ချရဲ့အခန်းထဲကိုဝင်တက်တယ်ဒုတိယလူသက်သမားကတော့အဲ့ဒီအချိန်ထက်နောက်ကျပြီးမှလာခဲ့တာဖြစ်ရမယ်တိုင်ယာကဘေးတန်တဲ့သူရဲ့လက်ချက်ဖြစ်နေတယ်ဆိုရင် ခྱི་တဲ့တွေရဲ့ဘေးတမ်းဟာဘာတူလဲလို့စုံစမ်းကြည့်ရင်မကောင်းဘူးလားဒီတော့ဆွန်တော့ဟာဂျူလီကလေးတန်းခိုင်အေးအေးနဲ့ပြန်ပြောပါတယ်ဒီအချက်ကိုလဲကျုပ်ကမိတ်မထားပါဘူးခင်များတို့သတိပြုမိမှာပေါ့ကျုပ်ကခྱི་တဲ့တူအူစီကိုခေါ်ပြီးတော့"သူတို့ရဲ့နာမည်အပြည့်စုံနဲ့လိပ်စာကိုတယောက်ချင်းကိုယ်တိုင်ရေးခိုင်းခဲ့တယ်"ဘေးဘက်လက်နဲ့ရေးသလားညာဘက်လက်နဲ့ရေးသလားဆိုတာသိရအောင်စူပါတော့လေဒါပေမဲ့လဲအဲ့ဒီ녀쟁디ပေါ့စိတ်ချရတာတော့မဟုတ်ဘူးဗျာ တချို့လူတွေကညာဘက်လက်ရောဘယ်ဘက်လက်ရောအုံချတက်တာမျိုးရှိတယ်။တချို့ဆိုရင်စာရေးတော့ညာလက်၊ခေါင်းတီးရိုက်တော့ဘယ်ဘက်လက်နဲ့ရိုက်တတ်တယ်။ဘာပဲဖြစ်ဖြစ်လေ၊ကျုပ်ကလိမ့်စာရေးခိုင်းတော့ခྱི་သေအားလုံးလို့လို့ညာဘက်လက်နဲ့ပဲရေးသွားကြတယ်။ချင်းချဲအနေနဲ့တော့တယောက်เทရှိတာကမင်းသမီးကြီးဒရာဂွန်မီရော့ပဲ။သူကတော့စာရေးဖို့ငင်းဆန်နေတယ်လေ။ဟာဗျာမင်းသမီးကြီးတော့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူး။မစ္စတာဘွတ်ကထိုသို့ဝင်ပြောတော့ဒေါက်တာကွန်စတန်တိုင်က မီမီဒီဒရာဂူမီယော့ရဲ့ခနာကိုအချိန်အထိအ ya တေသူရဲ့ကိုမှာဘယ်လန့်နဲ့ထိုးထားတဲ့ဒဏ်ရာကိုသူမထိုးနိုင်တဲ့ခေါအာမရှိဘူးဗျ။အဲ့ဒီဒဏ်ရာကအလုံးအင်အားကြီးတဲ့လူတစ်ယောက်ရဲ့လက်ချက်ဖြစ်တာသိကြတယ်။ထို့သို့ပြောပါရစေ။ဒေါက်တာအဲ့ဒီဒဏ်ရာဟာအမျိုးသမီးတစ်ယောက်ရဲ့လက်ချက်မဖြစ်နိုင်ဘူးလို့ဆိုလိုခြင်းနေပေါ့။ဟုတ်လား။ဒီလိုလဲမဟုတ်ဘူး။မိန်းမတစ်ယောက်ရဲ့လက်ချက်မဖြစ်နိုင်ဘူးလို့ဆိုလိုတာတော့မဟုတ်ဘူး။ဒါပေမဲ့မိန်းသမီးကြီးလို့အသက်ကြီးကြီးအင်အားကြီးနေပုံရတဲ့အမျိုးသမီးတစ်ယောက်အနေနဲ့ကတော့မဖြစ်နိုင်ဘူးဗျ။ သူကဆုံတော့ဟာကျူလီကဆက်လက်ပြီးတော့တုံးသက်တင်ပြပါတယ်။စိတ်ကရုပ်ကိုလွှမ်းမိုးကြည့်စိုးတယ်ဆိုတဲ့အချက်တော့ရှိတာပေါ့ဗျ။မင်းသမီးကြီးဟာခန္ဓာကိုယ်ကျုံလီချိနေပေမဲ့လည်းစိတ်တက်ပြင်းထန်တဲ့အမျိုးသမီးဖြစ်လို့ကဒေါသထွက်လာချိန်မှာခေါင်းအကြီးမားစွာနဲ့လုံနိုင်ကိုင်းနေတာမျိုးဖြစ်တယ်လို့ယူဆတယ်။ဒါပေမဲ့အဲ့ဒီအချက်ကအသာထားအောင်ကျုပ်တို့ရှေ့ဆက်တုံးသက်ကြည့်ရမယ်။ကျုပ်ရေးထားတဲ့အမှတ်910ကိုဆက်ကြမယ်။တေသူရစ်ချက်ကိုဓာတ်နဲ့ထိုးသက်တာက ลูกตะหยอกแท้ไม่ห่มเปตะหยอกแท้ปูบีโทดตะตาล่ะสุร่าไอ้นี่ปยัตนาเวดีโลไม่ห่มเลยดันยาริอณีทายะอชาผิดไนเนนีญาရှိသည်လာจౌตะบောยาတော့တခြားနေမရှိဘူးလို့ယူဆာနေลูกตะหยอกแท้ကညောင်နဲ့တအားโทไลပြီးมาခက်ဖြစ်ๆပေါ့ဗျာถี่တယ်ဆိုยองโทไลบาไล่เนปฐมาสงญาလက်เนี่ยทูနောက်တော့เบเบ็ดလက်เนี่ยทูราမျိုးดีโลถ่ายပြီးတော့จองอ่ะจွက်ကိုกะซ้าတယ်လို့ถ่ายลงนี่ดาบลูก็มาตะบาว่าไม่จ๋าไม่ผิดไนမှု ဒါကြောင့်မို့လူတစ်ယောက်တည်းရဓာတ်နဲ့ထိုးသက်တာတော့မဖြစ်ဘူးလို့ပဲယူဆတယ်။ဒါဖြင့်တတ်တဲ့လူကတစ်ယောက်မဟုတ်ရင်လူနှစ်ယောက်ဖြစ်တယ်လို့တတိချဆူနိုင်မလား။ဆွန်နော့ဟာဂျူလီကထိုးသုတ်ပြောပါတယ်။ဒီတော့မစ္စတာဘွတ်ကမိ쇠ကြီးပြောတယ်လို့ဒိုင်ယာရီရဲ့အနေထားအရတခြားဘာဖြစ်နိုင်တဲ့အဖြေရှိလို့လဲထိုးသုတ်မိပါတယ်။ဟာဂျူလီကလေးနှက်စွာစဉ်းစားနေဟန်နဲ့ခိတ္တဏီပြီးမှပြန်ပြောပါတယ်။အဲ့ဒီမိကုန်းကိုပဲကြောက်လေထပ်တလဲလဲကိုကူကူမေးနေရတာဘောဗျာ။ အခုချိန်အားစားပြီးကျုပ်တို့ဟာတည်တည်ကြာကြာစဉ်းစားသုံးသပ်ကြရမယ်။အမှုနဲ့ပတ်သက်တဲ့အချက်အလက်အထောက်အထားတွေကိုတော့ကျုပ်တို့ကစနစ်တကျအစီအစဉ်နဲ့ချထားပြီးပြီ။ခရီးတွေရလည်းဒီနေရာကိုလာပြီးတော့တူးဦးချင်းစီအစ်စ်ခန့်ပြီးသွားပြီ။ကျုပ်တို့သိနိုင်တာတွေလည်းသိရပြီလေ။ဒါကကျုပ်တို့အနေနဲ့အပြည့်အဝသဘောသိနိုင်တာကိုပဲရှိသေးတယ်။ပြောရင်းနဲ့ဟာဂျူလီကသူ့ရဲ့မိတ်ဆွေမစ္စတာဘွတ့်အားလှမ်းပြီးပြုံးပြပြီးစကားဆက်ပြောပါတယ်။ မိတ်ဆွေကြီးနဲ့ကျုပ်တို့မကြာခဏရေးစရာမောစရာသဘောပြောလို့ရှိတယ်မဟုတ်လားအုံနောက်ကိုအတုံးချပြီးစဉ်းစားလိုက်ရင်အပြည့်မှပေါ်လာရမှာပဲလို့လီကောင်းပြီအဲ့ဒီနီးစနစ်ကိုကျုပ်တို့လက်တွေ့အတုံးချဖို့အချိန်ရောက်လာပြီခင်ဗျားတို့နှစ်ယောက်ကလည်းကျုပ်လိုပဲဝိုင်းစဉ်းစားကြည့်ပေါ့အမှုနဲ့ပတ်သက်လို့ရရှိထားတဲ့အချက်လက်တွေကိုတည်တည်ချာချာဝေဖန်သုံးသပ်အောင်စဉ်းစားဖို့ကတော့လူသက်တရာဆန်ဟာခကြီးတဲ့တွေတည်းရာပဲဖြစ်ရမယ်အဲ့ဒါဘာတူလဲဆိုတဲ့အပြည့်ပေါ်အောင်ကျွန်တော်တို့စဉ်းစားမယ်လေ ၃ရောက်တာထိုင်ရွေစဉ်းစားနေကြပြီးတော့၅၅မိနစ်ကျော်ကျော်ခန့်အထိမည်သူမှစကားဆာရွေမပြောကြပါဘူးမစ္စတာဘွတ်နဲ့ဆရာဝန်ဒေါက်တာကွန်စတန်တိုင်းတို့လည်းစုံတော့ဟာဂျူလီညွန်ကြားတဲ့အတိုင်းစူးစမ်းပြီးတော့အမှုနဲ့ပတ်သက်တဲ့အချက်လက်အားလုံးကိုအပြည့်အဝလှန်လှန်သုံးသပ်စင်းစားပါတယ်ဒီလိုစဉ်းစားခြင်းအားဖြင့်ဆော့ဆော့ကရှုပ်ထွေးနေကြတဲ့အချက်လက်တွေဟာတဖြည်းဖြည်းနဲ့ရှင်းလင်းလာတယ်လို့ဖြစ်လာပါတယ်စုံတော့ဟာဂျူလီကမျက်စိမှိတ်ပြီးတော့ငြိမ်သက်စွာထိုင်စဉ်းစားနေပုံကအိပ်ပျော်နေသလားလို့တောင်ထင်ရပါတယ် အချင်းအဖြစ်တော့25မိနစ်ကြိုသွွားတဲ့အခါဟာဂျူလီဟာရုတ်တရက်အိတ်အာကနိုးသလိုလှုပ်ရှားလာပါတယ်။တက်ပြင်းတစ်ချက်ချလိုက်ပြီးတော့မျက်လုံးကိုမဖွင့်သေးပဲ။ဟုတ်ပြီ၊ဒီလိုပဲဖြစ်ရမယ်။ဒါမှသာရရှိထားတဲ့အချက်လက်တွေနဲ့ကိုက်ညီမယ်။ထို့သောသူ့ကိုယ်သူပြောသလိုခတ်တွတ်တိုးရည်ရွယ်ပါတယ်။ထို့နောက်တော့မျက်လုံးများကိုဖွင့်ကြည့်ပါတယ်။သူ့ရဲ့မျက်လုံးများကလည်းအလွန်ကိုစူးရှတောက်ပြောင်နေပါတယ်။ကြိုးတော့စဉ်းစားလို့ရပြီ။ခင်များတို့ရော ဟာဂျူလီကလှမ်းမိလိုက်တော့ကြံလူနှောင်စလုံးဟာကိုယ်စိတ်ကုနဲ့ကိုယ်တွေးနေရတာကရုတ်တရက်လန့်တို့ဖြစ်သွားပြီးမှမစ္စတာဘွတ်ကစတင်ပြောပါတယ်။ကျုပ်လဲစဉ်းစားကြည့်ပါရဲ့မိ쇠ကြီး။ဒါပေမဲ့ဘလို့မှအပြီမှန်အောင်ကောက်ချက်ချလို့မရပဲဖြစ်နေတယ်။ကျွန်တော်လဲရှုတော့အမျိုးမျိုးကနေစဉ်းစားကြည့်တယ်။ချိန်နဲ့တော့အပြီထွက်မလာဘူးဗျ။ဒေါက်တာကွန်စတန်တိုင်းကလည်းဝန်ခံတော့ဆွန်တော့ဟာဂျူလီကနားလည်မှုရှိဟန်ဖြင့်ကောင်းညှိမ့်ပါရတယ်။သူ့အချိန်မှာဟာဂျူလီရဲ့ဟန်အမူအရာကအလွန်စိတ်သက်တဲကြွနေတဲ့ဟန်မျိုးဖြစ်ပါတယ်။ ဒီနောက်တော့ဟာဂျူလီကခင်များတို့နှစ်ယောက်စလုံးကအမှန်တိုင်ပေါ်ခံကြတာကိုကျွန်တော်သဘောကျတယ်။ဂျုတ်ကတော့အမှုနဲ့ပတ်သက်လို့ရရှိထားတဲ့အချက်တွေကိုတေးချာစင်ကျင်သုံးသပ်ကြည့်တယ်။ခီးသည်တွေများရဲ့ထွက်ဆိုချက်တွေကိုလည်းပြန်လည်လာကြည့်တယ်။အဲ့ဒီလိုစနစ်တကျစင်ကျင်သုံးသပ်ကြည့်တော့အချက်လက်တွေအားလုံးနဲ့ kait နေတဲ့အဖြေတစ်ခုပေါ်လာတယ်။ဒါပေမဲ့အဲ့ဒီအဖြေကတေးချာပေါ့မှန်မှန်ထပ်ဆင့်အတည်ပြုနိုင်မှုအတွက်ဂျုတ်ကလှုပ်เสียရအစီအစဉ်တချို့တော့ရှိသေးတယ်ဗျ။ chemical တို့သဘောပေါက်အောင်ကျုပ်အချက်လေးတချို့ပြောပြမယ်။ဒီအချက်တွေဆိုရင်ကျုပ်တို့အနေနဲ့အလွယ်တကူကောက်ချက်ချအောင်လမ်းညွန်ပြနိုင်တဲ့အချက်မျိုးတွေဖြစ်တယ်။မိတ်ဆွေကြီးမစ္စတာဘွတ်ကဒီရထားရဲ့စားတောက်ခံမှာပထမဆုံးနေ့ကနေလဲစားစားပြီးချင်းပြောခဲ့တဲ့အကောင်ချုပ်ပြန်တတိယရယ်။အဲ့ဒီတော့ကမိတ်ဆွေကြီးရခီးတဲ့တွေကိုလှည့်ပတ်ကြည့်ရင်လေလူတွေကအသက်ရွယ်အားဖြင့်မျိုးစုံလူမျိုးအားဖြင့်လည်းမျိုးစုံအဆင့်အတန်းအားဖြင့်လည်းအမျိုးမျိုးဖြစ်နေတယ်လို့မှတ်ချက်ချခဲ့တယ်မဟုတ်လား။ဒါတန်းဆိုရင်တော့ ดีโลยาที่ไอฉิงขาမျိုးมาอะคูโลမျိုးหลูမျိုးบ้างส่งอเส้นตั้นမျိုးส่งอไตเผยမျိုးส่งคีธีเถรีดียถาบนมาลาพี่รอซุปยนต์เปีเจ็ดนี่เสียอาจองไม่สิบุบ่ะเอราทู้จาเจ็ดตะครุเบอุบมาอีเตนเนบูกาเรสเมือฮาไฉกไลเดต้วรีอูจี้ยีนเบต้วมามาหลูไม่เปีอูนาวตะเช่ทู้จาราอูท่องปะอยากอูเมยถาถ่อกันนี่ดองฮาดุติยะแดอขัณนัมเบอคุนเนมามิสเตอร์แฮรีโซเรหลูนัมเบนเนจูเต็นอยู่ทาเดหลีตะเกยนะจารอไอคีธีเหย่าล้อมะเปาะมลาอูเอรามะทู้ซะมูหลา နောက်ပြီးထူးခြားတဲ့အချက်တချို့ရှိသေးတယ်။ဥပမာအမေရိကန်အမျိုးသမီးမစ်ဆာဗက်ရဲ့လက်ကင်အိတ်ကိုအခန်းကူတကားလက်ကင်မှာချိန်ထားတာရယ်။ပြန်ပြီးဆွေးခံရတဲ့ကလေးမေမစ်အမ်စထရောင်းရဲ့မိခင်ကြီးနာမည်ကျော်ပြည့်စက်မိန်းသမီးကြီးရဲ့နာမည်ရယ်။အမေရိကန်စုံထောက်တဦးဆိုရယ်မစ္စတာဟတ်မန်ရဲ့လုံဒီလုံဟန်တွေရယ်။မက်ကွင်းဆိုတဲ့လူကကျုပ်တို့တွေ့ရတဲ့မီးရှူးဖျက်စီတဲ့ဆော်ရက်ကိုတေသူရစ်ချက်ကိုရိုင်ကမီးရှူးဖျက်စီထားတာပါလို့ပြောတာရယ်။မိန်းကလေးဒရာဂိုမီယော့ရဲ့နာမည်အပြည့်စုံရယ်။ နောက်ပြီးတော့ဟန်ဂေရီနိုင်ငံကလူလက်မှတ်ရဲ့တနေရာမှာ CJ squat ဆုံးနေတာရယ်အဲ့ဓာရီကထူးခြားတဲ့အချက်တီးပဲဗျာဟာဂျူလီရဲ့ဇကားကိုကြာတော့ကြာနေရောက်ဟာသဘောမပေါက်သလိုအန်အာသိဟန်ဖြင့်ငေးကြည့်နေပါတယ်ဗာလဲဗျကျောင်းခုပြောထားတဲ့အချက်တီးရဲ့ထူးခြားချက်ကိုခင်များတို့မမြင်မိသေးဘူးလားစုံတော့ဟာဂျူလီကပြန်ပြီးတော့မှမစ္စတာဘုတ်ကကျောင်းတော့ထူးခြားချက်ဆိုလို့ဘာမှမမြင်ဘူးဗျထို့တော့ပြန်ပြေးပါတယ်ဒီတော့ဟာဂျူလီကဆရာဝန်ဘက်ကိုလှည့်ပြီးတော့မေးပါတယ်ဒေါက်တာကရော ကျွန်တော်လဲမစ္စတာဟာဂျူလီပြောထားတာတွေကိုလုံးဝနားမလည်ဘူးဗျ။ဒေါက်တာကွန်စတန်တိုင်းကထုတ်ထုတ်ပြန်ပြောစဉ်မစ္စတာပွတ်ဟာစပွဲပေါ်ရှိခီးသည်တွေရဲ့ pasport များကိုတစ်ခုချင်းစီထေချာကြည့်နေပါတယ်။သူအနေနဲ့送တော့ဟာဂျူလီပြောထားတဲ့အချက်လက်များအနေနဲ့အချက်တစ်ချက်ကိုထူးခြားတယ်လို့အရင်စဉ်းစားမိ၍ကြည့်နေခြင်းဖြစ်ပါတယ်။ခဏမြာအကြာမှာတော့သူဟာမျိုးသားအော်ဒရီညူနဲ့ဇနီးရဲ့ pasport မှာစီပေးဆုံးနေတယ်လို့အကွက်ဖြစ်တာကိုတွေ့ပါတယ်။ဟုတ်ပါတယ်။ ဒီစီဇက်ကလည်းလောလောလည်လက်ပေးတဲ့စီဇက်ဖြစ်တယ်စီဇက်ပေးကြံနေတဲ့နေရာကိုသတိပြုမိရဲ့မဟုတ်လားသတိပြုမိပါတယ်စီဇက်ကျတဲ့နေရာကမျိုးသားဂရိုရဲ့နံမဲအစပိုင်းကိုဖုံးပြီးကျနေသူရဲ့ပထမနံမဲဆလုံတဲ့နေရာပေါ်မှာဖြစ်တယ်ဒါပေမဲ့လဲကျုပ်ကဒီကိစ္စကဘယ်လိုအဖြစ်ပဲဆိုတာစဉ်းစားလို့မရသေးဘူးမစ္စတာဘွတ်ကပြန်ပြောပြီးနောက်ဆုံတော့ဟာချူလီကဆက်ပြောပါတယ်နေဟိုးမြတ်ကျုပ်ကနောက်ထပ်ရှူတော့တစ်ခါနေပြီးတင်ပြမယ်လူတက်မှုဖြစ်ခဲ့တဲ့နေရာမှာကြကြင်ရဲ့လက်ကင်ပေါ်အချောင်း အဲ့ဒါပြောချင်လို့ပဲစစောပိုင်းကြုံတွေ့စဉ်းစားကြည့်တော့ဒီလက်ကင်ဘောဟာအမျိုးသမီး၃ဦးရဲ့ပြစည်းဖြစ်နိုင်တယ်လို့သဘောရတယ်နာမည်ရထိပ်မှာ H ဆိုတဲ့အင်္ဂလိပ်စလုံးပါတယ်အမျိုးသမီး၃ယောက်ကအမေရိကန်အမျိုးသမီး Miss Harvey ရယ်အင်္ဂလိပ်အမျိုးသမီး Mary ရယ်ပြီးတော့ဂျာမန်အိမ်မေါ်အမျိုးသမီး Schmidt တို့ဖြစ်တယ်အဲ့ဒီလက်ကင်ဘောကိုရှူတောင်းတမျိုးကနေပြီးကြည့်ရအောင်လက်ကင်ဘောကအထူးတလည်ပန်းလှတွေထိုးထားပြီးတော့အဖိုးတန်ပြစည်းဖြစ်တယ်ပင်သက်ပြီး Bears မြို့မှာရောင်းလို့ရှိတဲ့အမျိုးအစားဆိုပါတော့လေ နာမည်အတူကောက် H စလုံးကိုအတာထားခရီးသည်တွေတ ਿਆਂ ဘသူဟာဖြင့်ဒီလက်ကင်ပွားမျိုးကိုဝယ်နိုင်မှုနည်းစက်လဲကျုပ်တပိုးရဆိုရင်မစ်ဟာဗတ်တော့မဖြစ်နိုင်ဘူးသူကငွေကြီးတက်နိုင်ပေမဲ့အဝတ်အစားလှလှပပဆင်ရင်တူမျိုးတော့မဟုတ်ဘူးလीသူဝတ်စားနေထိုင်ပုံကထင်ရှားနေတာကိုအင်္ဂလိပ်အမျိုးသမီးမေရီဆိုရင်လည်းမနည်းစက်ဘူးဒီမင်းကြီးကဈေးနှုံးတိတ်မများတဲ့ရိုးရိုးချီတဲ့လက်ကင်ပွားမျိုးပဲတုံးတက်တယ်ဂျာမန်အိမ်ပေါ်အမျိုးသမီးအနေနဲ့လည်းဒီလောက်အဖိုးတန်တဲ့လက်ကင်ပွားဝယ်သုံးဘူးဆိုတာမဖြစ်နိုင်ဘူး ဒါပေမဲ့ဒီရထားပေါ်မှာအခုလို့အဖိုးတန်လက်ကင်ဘောာမျိုးဝဲတုံးမှုဖြစ်နိုင်တဲ့အမျိုးသမီးနှစ်ဦးရှိတယ်။အဲ့ဒီအမျိုးသမီးနှစ်ဦးအနေနဲ့လက်ကင်ဘောာကအင်္ဂလိပ်စလုံး H ဘလူးဆက်ဆက်နိုင်လဲဆိုတာကြည့်ရအောင်။ကျုပ်စုလို့ရတဲ့အမျိုးသမီးနှစ်ဦးတွေရာတဦးကတော့ဗျာမင်းသမီးကြီးဒရာဂွန်မီရော့ပဲ။ဒါပေမဲ့မင်းသမီးကြီးရဲ့ပထမနာမည်ကနာတလီယာ H စလုံးနဲ့ဘလူးမှာဆက်ဆက်လို့မရအောင်။ဟုတ်ပါတယ်။အဲ့ဒါထားပါတော့။နောက်အမျိုးသမီးတယောက်ကတော့မျိုးသားကတော့ဖြစ်တယ်။ तू ने पता लो थूजाजा के टुकु छच्छेन त्रिपिपु मी जा बु ला बा म्या ले ब्या सीसेट जाबी ဖုံးနေတဲ့နေရာကမျိုးသားကတော်ရဲ့နာမည်တိတ်ဆုံးကစကလုံးနေရာလေစီဆက်ကြပြီပေးနေတာမတော်တဆဖြစ်တယ်ပဲထားအောင်မျိုးသားကတော်ပထမနာမည်ကအယ်လီနာဖြစ်တယ်ကောင်းပြီတကယ်လို့နာမည်အမှန်ကအယ်လီနာမဟုတ်ပဲဟယ်လီနာဆိုရင် H စလုံးနဲ့စရတယ်မဟုတ်လားအဲ့ဒီ H စလုံးကိုအပေါ်ကထပ်ပြီး E စလုံးပြင်အောင်ပြင်ရေးလိုက်ုံနဲ့ဟယ်လီနာဆိုတဲ့နာမည်ကအယ်လီနာဖြစ်သွားနိုင်တယ် ပြီးတော့ဆ alon ပြင်ရထားတာမသိတာအောင်စီဆက်ချပြီးတော့မတော်တဆပြေးချင်နေတယ်လို့ဖန်ီးထားလို့ရတယ်ဗျာအဲလီနာနဲ့ဟယ်လီနာဟုတ်တယ်ဗျို့အဲ့ဒီလိုဆ alon တစ်လုံးတည်းကိုပြင်ရလိုက်ုံနဲ့ဖြစ်နိုင်တယ်မစ္စတာဘွတ်ကယုတ်တည်းရဲ့သဘောပေါက်တယ်လို့ရေရွတ်ပါတယ်ဟုတ်တယ်ဒါကြောင့်လဲအဲ့ဒီစိတ်ကူအတီးပြူ့အချက်လက်ရှာတော့ကျုပ်ကထပ်ပြီးတွေ့တယ်မျိုးသားကတော်ရဲ့အဘွားစားတစ်တာနေထဲမှာချိတ်ဆွဲထားတဲ့နာမည်နဲ့စက်ကူကပြားကြီးကိုအသာလိုက်ကြည့်မိတယ်ဗျာ နာမည်ကပြားတစ်ခုရဲ့သူ့နာမည်ထိပ်ပန်းဟာမထင်မရှားဖြစ်နေအောင်ရေးဆိုးနေတာတွေ့တယ်။တနည်းအားဖြင့်တော့ကပြားကိုဖြုတ်နာမည်ထင်ထင်ရှားရှားမပေါ်တော့အောင်ရေစိမ်ပြီးတော့မှပြန်တက်ထားတဲ့ပုံမျိုး။မိ쇠ကြီးကတော်တော်ပဲစီလျော်အောင်ပြောတတ်တာပဲ။ဒါပေမဲ့ဒီလူတတ်မှုမှာမြူစားကတော်ကပတ်သက်တယ်ဆိုတာဖြစ်နိုင်ပါမလား။မစ္စတာပူ့ရဲ့အက္ခာမစုံမီစုံတော့ဟာဂျူလီကဥပဒေရှားပြတ်ဝင်ပြောပါရတယ်။မိ쇠ကြီးကလည်းရှည်လို့မကြီးစမ်းပါနဲ့။လူတတ်မှုကိုရှူတော့အမြင်တမျိုးကကြီးဖို့လိုအပ်နေတယ်။ ဒီအမှုကိုလူတိုင်းကရုပ်တရက်ဘလို့မြင်အောင်ဖန်တီးထားလေဆိုရင်ရှုထောင်မယ်။နောက်တစ်ချက်ကနှင်းပွင့်ညီကြနေလို့လမ်းပိတ်ပြီးမြေထားရက်လိုက်ရတဲ့အတွက်လူသက်သမားရဲ့မူလအချင်ဒီပြတ်သွားတာကိုလည်းမမိနဲ့။တကယ်လို့အခုလိုအမြန်ရထားကမရက်ပဲနေတောက်လျှောက်ကြီးခုတ်မောင်းသွားတယ်ဆိုပါတော့ဒါလို့ဆိုရင်ဘာဖြစ်မလဲဆိုတာကျုပ်တို့စဉ်းစားကြည့်ရမယ်။ဒီရထားကြီးကပုံမှန်တိုင်းဆက်လက်ခုတ်မောင်းသွားဖြစ်ခဲ့တယ်ဆိုရင်နီးရဘူးရာကရေကိုအကြောင်းကြားရမယ်မဟုတ်လား။မှူးကင်းဖြစ်သွားတဲ့နေရာမှာတွေ့ရတဲ့တတိကံပစ္စည်းအထောက်အထားတွေကိုလည်း အီတလီရဲအရာရှိတွေလက်ကိုအပ်လိုက်ရမှတေ့ကြတယ်။အဲတချိန်ထဲပဲတီသူရစ်ချက်ကိုချင်းချောက်တဲ့စားလို့လည်းအတွင်းရမှုမဲ့ခွင့်ရထုတ်ပြလိုက်မယ်။အမေရိကန်အမျိုးသားဟတ်မန်းကသူ့ရဲ့ထွက်ချက်ကိုအခုတိုင်းပဲထွက်ဆိုมาပဲ။မစ်ဟာဗက်ဆိုတဲ့အမျိုးသမီးကလည်းသူ့အခန်းထဲလူတယောက်ဝင်နေခဲ့တာကိုပြောမယ့်အပြင်တွဲသောယူနီဖောင်းကပြုတ်ကျချန်ရစ်ခဲ့တဲ့ခြေသည်ကိုလည်းတွေ့ရမယ်။ကြောက်ထင်တာကိုပြောမယ်ဗျာ။တကယ်လို့မင်းရထမရက်ပဲဆက်ပြီးခုံမှောင်းသွားမယ်ဆိုရင်လူသက်သမားဟာမစ်ဟာဗက်ရဲ့အခန်းကတဆင့်အပြင်ကိုထွက်မယ်။ ပြီးတော့တွဲဆောင်ယူနီဖောင်းကိုလဲလဲပြီးအင်တာဂန်ကန်းကမှချွတ်ထားပစ်ခဲ့လိုက်မိကျုပ်စုလိုတာကဒီလူတက်မှုမှာတရကန်းဟာရထားပေါ်ပလာတဲ့ခရီးထဲဖြစ်ပင်မဲ့ပြင်ပကလူတယောက်ယောက်ကရထားပေါ်တက်လာပြီးတတ်တဲ့လူအားလုံးထင်မြင်အောင်ဖန်တီးထားတယ်လို့ဆိုချင်တယ်ရထားခရီးစဉ်အတိုင်းဆက်သွားလို့နောက်ဆိုင်ရမယ်ဘရော့ဘူနာမှာညတ်တော့လူတက်သမားပြန်ထွက်သွားတယ်လို့ယူဆကြရမယ်မဟုတ်လားတွဲဆောင်အစစ်မဟုတ်ပဲယူနီဖောင်းဝတ်ထားတဲ့သူကိုတယောက်ယောက်ကတော့အမြင်မှသိကြတယ်လေ ဒီတော့유니폼ချွတ်ပြီးတဲ့အခါ샤တွေ့려면အိမ်သာလိုနေရမျိုးမှာထားပစ်ခဲ့မယ်။ဒါမှလည်းခီးသည်းမဟုတ်တဲ့ပြင်ပကလူတိုရောက်လာတက်သွားတယ်လို့အားလုံးကတွတ်ကြမယ်။ဒါပေမဲ့နှင်းပွင့်နေကြောင်မမျှော်လင့်မယ့်ယထာကြီးရက်လိုက်ရတဲ့အ दौरान လူသက်သမားရဲ့မူလအကြံစီတွေအားလုံးလွဲချော်ကုန်တယ်။ဒါကြောင့်လဲလူသက်သမားဟာတီသူရစ်ချတ်ရဲ့အခန်းထဲမှာအချိန်တော်တော်ကြာနေခဲ့ရတာနဲ့တူတယ်။သူ့အနေနဲ့မိရထားခဏသာရပ်ပြီးဆက်ထွက်လိုက်မယ်လို့မျှော်လင့်ချင်တဲ့အဲ့ဒီအခန်းထဲမှာစောင့်နေတာလည်းဖြစ်နိုင်တယ်။ဒါပေမဲ့တော်တော်လေးကြာလာတော့ယထာကမထွက်ပဲ ရှမ်းရဲ့ရက်နေတာကိုသတိပြုမိလာတယ်လေအဲ့ဒီအချိန်မှာလူသက်သမားကသူ့ရဲ့အကြံကိုတမျိုးပြောင်းလာတော့တာပေါ့ဘာဖြစ်လို့လဲဆိုတော့လူသက်တရက်ခံဟာတည်ရထားပေါ်မှာပဲရှိသေးတယ်လို့ကျွန်တော်တို့အားလုံးယူဆကြရမှာမဟုတ်လားဒါဒီအားလုံးမှတ်ပါတယ်ကျုပ်သိကျင်တာကလက်ကင်ပေါ်ကနေဘလူပတ်သက်ဆက်ဆက်နေတယ်ဆိုတဲ့အချက်ပဲမေရှာဘုတ်ကစိတ်မရှိတယ်လို့ကြားဖြတ်မိပါတယ်ကျုပ်ပြောပါမယ်လေမိစွေကြီးတိလို့တဲ့အချက်ကိုရောက်အောင်ကျုပ်ကပြည့်ပြည့်စုံစုံပနာမပြိုးနေတာ ပထမဆုံးခင်များလူသိသိနာကတေသူရစ်ချက်ရခဲ့တယ်ဆိုရယ်ချင်းချောက်စာတွေကတကယ်လည်းမဟုတ်ပဲကြုတ်တုမျက်စီလဲအောင်တမင်သက်သက်ဖန်နှီးထားတယ်ဆိုရယ်အချက်အမေရိကန်စုံတော့၀တ္ထုတွေကအလားတူစာသားမျိုးပါတယ်ချင်းချောက်စာတွေကကူးယူလိုက်အောင်မယ်ကြုတ်ကတော့ဒီချင်းချောက်စာတွေကမူမှန်မှုလို့မြင်တယ်ရှင်းရှင်းပြောရရင်လူတတ်မှုစုံစမ်းထောက်လှမ်းမဲ့ရေးရာရှိတဲ့အတွက်တမင်လမ်းလွဲအောင်လှုပ်ပြထားတာပဲလို့ထင်တယ် အဲဒီစာတွေကိုကာယကံရှင်ဖြစ်တဲ့တေသူရစ်ချ်အနေနဲ့တကယ်ချင်း၆စာတွေလို့ယုံကြည်ခဲ့သလားဆိုတာမေးစရာရှိတယ်။ကျုပ်ရဲ့အဖြေကတော့မယုံကြည်ဘူးလို့ဆိုချင်နေဗျ။ခင်ဗျားတို့မှတ်မိပါလိမ့်မယ်။အမေရိကန်စုံထောက်ဆိုတဲ့ဟတ်မန်ကိုတေသူရစ်ချ်ကချင်းကပ်ပြီးတာဝန်ပေးစင်ရာတူအသက်ကိုယန်ရှားမဲ့ယန်သူကိုတိတိကျကျတိထားတဲ့ပုံမျိုးနဲ့ပြောခဲ့တာလी။ဒါကတော့ဟတ်မန်ရဲ့ထွက်ဆိုချက်ကအမှန်တရားလို့ကျုပ်တို့လက်ခံရင်ပေါ့။ဘာပဲဖြစ်ဖြစ်တေသူရစ်ချ်ဟာထူးခြားတဲ့စာတန်းဆောင်လက်ခံရရှိတာတော့အမှန်ပဲ။ အဲ့ဒီစာကတေသူရဲ့အခမ်းနဲ့မီးရှုပြာချထားပြီးတော့ကျောက်တုတ်တွေ့မြင်ခဲ့ရတဲ့စာပဲ။စာရင်းမှာကပြန်ပြီးဆွေးခံရပြီးအသက်ခံရတဲ့ခလေးငယ်။အဲ့ဒီခလေးငယ်အကြောင်းပါတယ်မဟုတ်လား။စာရဲ့အတိတ်တွေရောရစ်ချက်ကိုဘာကြောင့်တတ်မဲ့လို့သူသိအောင်ကြိုးတင်းအတိပေးတဲ့စာပဲ။ဒါပေမဲ့အဲ့ဒီစာကိုတော့လူသက်သမားကကျောက်တုတ်ဒီကိုမမြင်စေချင်ဘူး။ဒါကြောင့်သူက Armstrong ပြန်ပြီးမှုနဲ့ဆက်ဆက်လို့ရနိုင်တဲ့ဒီစာကိုမီးရှုဖျက်ဆီးပစ်ခဲ့တယ်လी။သူ့အနေနဲ့အစီအစဉ်ပြတ်သွားတာတစ်ခုရှိခဲ့။ ပထမအချက်ကသူမမျှော်လင့်မဲ့မြေထားကြီးရပ်နေတာပေါ့ဒုတိယအချက်ကတော့သူမိရှုဖြက်စီပြစ်ခဲ့တဲ့စာအုပ်ကျောက်တူကကြံဖန်ပြီးစာလုံးတချို့ကိုဖတ်လို့ရတဲ့အထီးပေါ်အောင်လုံနိုင်ခဲ့တယ်ဒီစာအုပ်ဖြက်စီပြရတာလဲစာထဲမှာ Armstrong ဆိုတဲ့နာမည်ပါနေလို့ပဲဒီစာအုပ်တွေးတောင်းရင်မြေထားပေါ်မှာပြန်ပြီးဆွေးခိုင်ရတဲ့ Armstrong မိသားစုနဲ့တိကျွန်းသူဒါမှမဟုတ်အဆက်တွေရှိတဲ့သူတူအူခီးသေးအဖြစ်ပါလာကြောင်ကျောက်တူရိပ်မိပြီးတော့အဲ့ဒီခီးသေးအပေါ်ချက်ချင်းသင်္ကာမကင်းဖြစ်မဲ့ဆိုတော့တွေးမိပြီးသားလေးသူက ကျုပ်တို့တွေ့ရှိတဲ့အချားတသက်တိမ်ပစ္စည်းတွေအကြောင်းဆက်ကြမယ်ဗျာစီးတဲ့စီးကြီးထုတ်တဲ့အက္ခရာအကြောင်းတော့ကျုပ်တို့တော်တော်ပဲဆွေးနွေးပြီးကြပြီဒီတော့လက်ကင်ဘောအကြောင်းပြောကြမယ်လက်ကင်ဘောမှာ H သကလုံးပါနေတာကိုစဉ်းစားကြည့်ရင် H သကလုံးနဲ့စတဲ့နာမည်ရှိသူတယောက်ယောက်ပေါ်တန်တဲ့အဖြစ်စရာမဟုတ်ဘူးလားဒီတော့ကာယကံရှင်ဟာမတော်တဆကြာချင်ရက်တာလည်းဖြစ်နိုင်တာပဲမှန်နေဗျာဒါကြောင့်အဲ့ဒီခီးတွေကသူ့နာမည်အမှန်နဲ့ရှိဆုံးဟာ H သကလုံးကိုဖျက်ဆီးဖို့ကြိုးစားခဲ့တာဖြစ်တယ်မဟုတ်လား လည်းမကြည့်နဲ့လေဒေါက်တာဒါတော့မြန်မြန်ကြည့်အလွယ်တကူကောက်ချက်ချလို့တော့မရဘူးဒါဖြစ်လေမစ္စတာဟာဂျူလီရလက်ကൈမွာနဲ့ပတ်သက်လို့တခြားဖြစ်ရှင်းနိုင်မယ့်နည်းရှိသေးလို့လားဒေါက်တာကွန်စတန်တိုင်းကပြန်ပြီးတော့ဆုံတော့ဟာဂျူလီကရှင်းပြပါတယ်ရှိတာပေါ့ဗျဥပမာခင်မားကိုယ်တိုင်ဒီထားပေါ်မှာရာဇိုးမှုတစ်ခုကျူးလွန်ပြီးတော့အဲ့ဒီအမှုနဲ့ပတ်သက်လို့တခြားလူတယောက်ယောက်အပေါ်သင်္ဃာမကင်းဖြစ်အောင်ဖန်တီးကျင်နေဆိုရင်ခကြီးတဲ့နေရာမှာအမ်စထရောင်းမိသားစုရဲ့အဆက်ရှိတဲ့အမျိုးသမီးပါလာတယ်ဆိုရင် ခင်ဗျားအဲ့ဒီအမျိုးသမီးလက်ကင်မွာယူပြီးတော့မှုကင်းဖြစ်သွားတဲ့နေရာမှာအตาချထားလိုက်မယ်။စုံစမ်းစစ်ဆေးတဲ့သူတွေကလက်ကင်မွာကိုမြင်တာနဲ့တပြိုင်နက်ပျက်စီးရှင် HIV ဇက်လုံးပါတဲ့အမျိုးသမီးကိုချက်ချင်းတန်ရရှိရောမကပဲလက်ကင်မွာကိုလည်းခိုင်လုံတဲ့သက်သေခံပျက်စီးအဖြစ်ယူဆကြမှာမဟုတ်လား။ဒီတော့ဒေါက်တာကွန်စတန်တိုင်းကဒါပေမဲ့အဲ့လိုဆိုရင်လက်ကင်မွာပိုင်ရှင်အမျိုးသမီးကအပြစ်မရှိတဲ့အတွက်သူ့နာမည်ထိတ်ဆုံးအား H ဆိုတဲ့ဇက်လုံးကိုဖျောက်ဖျက်ဖို့ကြိုးစားမှာမဟုတ်ဘူးလေ။ သူတို့ဇောတကတက်ပါတယ်။ဒါကခမင်းထင်တာကိုပြောတာမဟုတ်လားဒေါက်တာရဲ့တကယ်တော့လေရဲရဲနဲ့တရားရုံးကလည်းတာမန်အဖျင်းဒီလိုပဲယူဆကြမှာပဲ။ကျုပ်ကတော့လူတွေရဲ့သဘာဝဆရဲ့ကိုကောင်းကောင်းလေ့လာထားတဲ့အတွက်တစ်မျိုးမြင်နေလူတို့ရဲ့ပင်ကိုယ်သဘာဝဆရဲ့အရာလူတယောက်ဟာဘယ်လောက်ပဲအပြစ်ကင်းနေပေမဲ့သူ့အပေါ်မှာလူတတ်မှုနဲ့မတင်သာဖြစ်ပြီးဖန်စီအေးအေးယူတော့မှာပါလားလို့သိလိုက်ပြီးဆိုရင်စိတ်တွေတုံလို့၆ချက်ချပြီးတော့လုံမိလို့ရရရှောက်လုတတ်တယ်။ဒေါက်တာပြောနေတဲ့မြူစားကတော်ရဲ့ပတ်စပို့က နာမည်ထိတ်ဆုံးစလုံးမော်စီဆက်ချဖြတ်ထာတာနေပဲသူဟာလူသက်သမားလို့တဲ့ရှိချယူဆလို့မရဘူးတခွတ်တော့ရှိလေလေဒီမျိုးသမီးဟာအချောင်းတစ်ခုခုကြောင်းသူ့နာမည်အပြည့်စုံကိုအမှန်အတိုင်းလူမသိစေခြင်းလို့အခုလို့လောက်တာဖြစ်နိုင်တယ်ဒါထက်မျိုးသားကတော်ပြန်ပြီးဆွေးခံရတဲ့အမ်စတောင်းမီတာစုနေဘလို့အဆက်တွေရှိမယ်လို့ထင်လဲသူပြောတာတော့အမေရိကန်ပြည်သူတော်မရောဘူးလို့ဆိုရဲဟုတ်ပါတယ်မျိုးသားကတော်ဟာအင်္ဂလိပ်စကားပြောရမှာလဲဥရောပတိုက်ကလူတွေပြောတဲ့လေသံမျိုးနဲ့ပဲပြောတယ် ဒါပေမဲ့သူပြောပုံကအဲ့လိုဖြစ်အောင်တမင်တကာလူပြောနေတာမျိုးဖြစ်နေတယ်ဗျ။ကဲ၊ကြောက်ထင်တာပြောမယ်နော်။ပြန်ပြီးဆွေးပြီးသက်ပြင်းခံရတဲ့ကလေးအမေရဲ့မိခင်ကနာမည်ကျော်ပြဇာတ်မင်းသမီးကြီးလင်ဒါအာတင်။အဲ့ဒါတို့ခင်များတို့သိပြီးပြီ။နောက်တစ်ခုကြောက်တို့သိရတာကပြဇာတ်မင်းသမီးမှသမီးရတစ်ယောက်တည်းမဟုတ်ဘူး။နှစ်ယောက်ရှိတယ်လို့ဆိုတယ်။မစ်အမ်စထရောင်းမှညီမငယ်တစ်ယောက်ရှိတယ်ဆိုပါတော့ဗျာ။ပြန်ပြီးဆွေးမှုဖြစ်တဲ့အချိန်ကတော့အဲ့ဒီညီမငယ်ကအွယ်မရောက်သေးတဲ့အတွက်ကလေးတတားရှိတော့မှာပေါ့။ ကျုပ်အနေနဲ့ဖြစ်နိုင်တာကိုပြောရမယ်ဆိုရင်ကလီးမီမစ်အန်စထရော့ရဲ့ညီမငယ်နာမည်ကဟယ်လီနာဖြစ်နိုင်တယ် H ဆက်လုံးနဲ့ษาတဲ့နာမည်ဆိုပါတော့လေအဲ့ဒီညီမငယ်ဟယ်လီနာကအမေရိကန်ပြည်ဝါရှင်တန်မြို့တော်ကိုဟန်ဂေရီတပ်မှုအဖြစ်နဲ့ရောက်လာတဲ့မျိုးသားအော်ဒရီညို ਨੇ လက်ထပ်လိုက်တယ်လို့ကြောက်ယူစမိတယ်နေဦးဗျမစ္စတာဟာဂျူလီမင်းသမီးကြီးဒရာဂိုမီတော့ပြောတာတော့ညီမငယ်ကအင်္ဂလိပ်အမျိုးသားတစ်ယောက်နဲ့လက်ထပ်လိုက်တယ်ဆိုပါလားဟုတ်ပါတယ်မင်းသမီးကြီးကအဲ့လိုပြောခဲ့တယ် ဒါပေမဲ့ကောင်မလေးနဲ့လက်ထပ်လိုက်တဲ့အင်္ဂလိပ်အမျိုးသားရဲ့နာမည်ကိုမင်းသမီးကြီးကမမှတ်မိဘူးလို့ဆိုတယ်မဟုတ်လားအဲ့ဒါဖြစ်နိုင်မလားဗျမင်းသမီးကြီးဒရာဂိုမီယော့ဟာအမှန်ကုံမပြောဘဲလိမ်လည်ထွက်ဆိုခဲ့တယ်လို့ကြောက်ထင်တယ်အန်စထရောင်းမိသားစုနဲ့ကောင်းကောင်းသိခဲ့တဲ့မင်းသမီးကဒီရထားပေါ်မှာမစ်အန်စထရောင်းရဲ့ညီမငယ်ဟယ်လီနာကိုမြင်မြင်ချင်းမှတ်မိလိမ့်မယ်အရေးတဲ့အသက်ခံရသူတွေချက်ကပြန်မိမှုတရားခံကက်ဆက်တီဖြစ်တယ်လို့ကြားသိရတော့မင်းသမီးကြီးဟာညီမငယ်ဟယ်လီနာကို အားလုံးကလူသက်မှုနဲ့ပတ်သက်ပြီးတင်းငါမကင်းဖြစ်တော့မှာပဲလို့တွတ်မှာပဲ။ဒါကြောင့်ကျောက်တူခေါ်ပြီးစစ်ချက်ယူတော့မိန်းသမီးကြီးကအမှန်အုံမပြောဘဲနဲ့ Miss Armstrong ရဲ့ညီမလေးဟာအင်္ဂလိပ်လူမျိုးတယောက်နဲ့လက်ထပ်လိုက်တယ်လို့ထင်နေဆိုပြီးခပ်ဝှဝပဲပြောခဲ့တယ်။အင်္ဂလိပ်အမျိုးသားရဲ့နာမည်ကိုလည်းမမှတ်မိဘူးလို့ဆိုတယ်။တနည်းအားဖြင့်မိန်းသမီးကြီးဟာ Helina ကိုကောက်ွယ်ပြီးနေတယ်။ကျောက်တူဘလူကဆက်ဆက်စဉ်းစားလို့မရအောင်အမှန်အုံဖုံးကွယ်ပြီးတလွဲတွေထွက်ဆိုနေတာပဲဗျ။ စုံတော့ဟာဂျူလီကပြောနေစီမှာစားတော့တဲ့အမှုထမ်းတူကမစ္စတာပူ့နာစီကိုရှင်းောက်လာပါတယ်။ညစာအတင်းဖြစ်တော့မယ်ဗျ။စားဖို့ပြင်ခိုင်းလိုက်ရမလား။ထို့ကားမစ္စတာပူ့ကစုံတော့ဟာဂျူလီအားလှမ်းကြည့်တော့ဟာဂျူလီကခေါင်းညှိတ်ရင်းနဲ့"ကောင်းသားပဲညစာကိုပြင်ခိုင်းလိုက်လေ"ထို့သို့ပြောပါတယ်။စားတော့တဲ့အမှုထမ်းကယူသေးစွာပြန်ပြောပြီးချက်ချင်းထွက်သွားပါတယ်။စုံတော့ဟာဂျူလီနဲ့အတူမစ္စတာပူ့၊ဒေါက်တာကွန်စတန်တိုင်းတို့သုံးယောက်သားစပွဲတလုံးမှာထိုင်ပြီးတော့ ညစာစားကြပါတယ်။ထို့အချိန်မှာအခြားသတိသည်များလည်းရောက်ရှိနေပြီးတော့ညစာစားလျက်ရှိတာအလုံးလို့လို့စကားများမပြောဘဲနဲ့စားနေကြပါတယ်။အလုံးစကားများပြီးတော့အပန့်ချေးလောက်စွာပြောတတ်သူအမေရိကန်အမျိုးသမီး Miss Harvest တောင်မှတူတူချကြချငြင်းချက်တာကောင်းနေပါတယ်။သူမနဲ့အတူထိုင်စားနေတဲ့ဆွီဒင်အမျိုးသမီးအာကျွန်မဖြင့်ဘာမှစားခြင်းစိတ်တောင်မရှိတော့ဘူးရှင်။ထို့သို့ခပ်တူတူညှဉ်ညူရေးရွတ်ပါတယ်။ဥပမာတွင်ဆွီဒင်အမျိုးသမီးကစိုင်းယန်တိုက်တော့အပြေးတဲ့အခါတော့ မစ္စဟာဖာကသပွဲတွူလာချပီးတင်များအစအစာအားလုံးကိုစားပါတယ်။ညစာမတည့်ခင်းမိကဆုံးတော့ဟာဂျူလီဟာစားတော့တဲ့မှာအမှုဒမ်းများကိုကြီးကျက်ကုတ်ခဲ့တဲ့သူကိုလှမ်းခေါ်ပြီးအစုံတစ်ခုတီတူပြောခဲ့ပါတယ်။ဘာပြောလိုက်တယ်ဆိုတာကိုမသိရပေမဲ့ဒေါက်တာကွန်စတန်တိုင်းကတော့ခမ်းမန်းရိတ်မိပါတယ်။စားတော့တဲ့အမှုဒမ်းသပွဲတွဲတွေကစားတော့ဖွယ်များများယူလာပြီးတော့တည့်ခင်ရာနိုင်မျိုးသားအော်ဒရီမျိုးဇနီးမောင်နှံတို့ရဲ့သပွဲကိုနောက်ဆုံးမှလာရောက်ပေးတာကိုဒေါက်တာကသတိပြုမိပါတယ်။စားစရာဟင်းဟာအမျိုးမျိုးယူလာတိုင်း မျိုးသားဇနီးမောင်နှံရဲ့ဇပွဲကိုနောက်ဆုံးမှကြီလာချပြေးခြင်းအပြင်အချားခီးတဲ့များအသည်းသည်စားတော့ပြီတော့ထားပြန်သွားကြိမ်မှာသူတို့နှစ်ယောက်ကမပြီးသေးပဲကြံ့ရင်နေအောင်ဖြစ်ပါတယ်အချားခီးတဲ့တွေတယောက်မှမကြံတော့မှပဲမျိုးသားဇနီးမောင်နှံကစားတော့ပြီစီလို့ချတဲ့ငွေကိုရှင်းပေးပြီးထားထွက်တဲ့အခါမှာတော့တက္ကပ္ပနာအယောက်မှစုံတော့ဟာဂျူလီကခတ်တုတ်တုတ်နဲ့လိုက်သွားပါလေဟောဒီမှာမျိုးသားကတော်ရဲ့လက်ကင်ပေါ်ကကြာကြံ့ရင်နေလို့ဗျပြောပြောဆိုဆိုဟာဂျူလီက မှုခင်းဖြစ်ပွားရအခန်းမှတွေ့ရတဲ့ H ဇလုံးပါရဲလက်ကင်မော်ဝါကိုလှမ်းပေးပါရဲမျိုးသားကတော့လည်းလှမ်းယူကြည့်ပြီးတဲ့နောက်လက်ကင်မော်ဝါကိုဟာဂျူလီအပြောင်းပေးပါရဲဒါချမရဲ့လက်ကင်မော်မဟုတ်ဘူးရှင်လူကြီးမင်းမှားနေပြီခင်မားလက်ကင်မော်မဟုတ်တာတေချာရဲ့လားဟာဂျူလီကထတ်ပြီးမေးတော့သူမကလည်းတေကြပါတယ်ထို့တော့ပြန်ပြောပါတယ်ထို့အချို့မှာမျိုးသားအော်ဒရီညိုကတစုံတစ်ခုပြုတ်လုတော့မလို့လှုပ်ရှားမိဟန်ပြုတော့ဆုံတော့ဟာဂျူလီကခရုမဆိုင်ပဲနေနေပါရဲ ယူဇာကတော်ကတော့ဟာဂျူလီကိုမျက်နှာချင်းဆိုင်ရဲ့ကျွန်မဖြင့်နာမည်နေအောင်ဖြစ်နေတယ်။ကျွန်မနာမည်ရဲ့အတူကောက်စလုံးက E ဖြစ်တယ်။ H မဟုတ်ဘူးဖြစ်ရှင်။ထို့သို့ပြောပါတယ်။ချုပ်ကတော့ဒါလို့မထင်ဘူး။ခင်မရဲ့နာမည်အမှန်ကဟယ်လီနာဖြစ်ရမယ်။ပြီးတော့ခင်မဟာပြဇာတ်မိန်းမကြီးလင်ဒါအာတင်ရဲ့သမီးငယ်မစ်အမ်စထရောင်းရဲ့ညီမငယ်ဖြစ်ရမယ်။စုံတော့ဟာဂျူလီကအခက်တਿੱတီပြောလိုက်တော့မျိုးသားဇနီးမောင်နှံနှစ်ဦးစလုံးအကြီးအကျယ်အံ့အားသင့်တုန်လှုပ်သွားပါတယ်။ဆက်ပြီး၄င်းမိနေကြပါနေတော့ ကျုပ်ခုပြောလိုက်တာမှန်နေတယ်မဟုတ်လားဟာဂျူလီကဆက်ပြောတော့မျိုးသားအော်ဒရီမျိုးကဒေါသထွက်တဲ့ဟန်နဲ့နေပါဦးခင်မအားဘာအခွင့်ရေးရှိလို့ခုလိုပြောတာလဲကျုပ်ကခင်မကိုပြန်မေးချင်တယ်သူပြောလို့မဆုံးမီသူ့ရဲ့ဇနီးကကြားဖြတ်ဝင်ပြီးဟန်တားပါတယ်ပြောမနေပါနဲ့တော့ဒီလူကြီးမင်းပြောတာကိုကျမတို့ကစိုးဆက်ပြီးညင်းနေလို့မထူးတော့ဘူးဒါကြောင့်အေးအေးဆေးဆေးထိုင်ပြီးဆွေးနွေးကြရင်ကောင်းမယ်မျိုးသားကတော့ခထို့ခအေးအေးပြောလိုက်ချိန်မှာသူမရဲ့လေသံဟာတိတိတတ်တာပြောင်းလဲသွားပါတယ် စောစောကလို့ဥရောပနိုင်ငံသားများအင်္ဂလိပ်စကားပြောတဲ့လေသံမျိုးမဟုတ်တော့ဘဲတဘာဝကြကြအမေရိကန်လူမျိုးတို့ရဲ့လေသံအတိုင်းပုံမှန်ပြန်ဖြစ်လာပါပြီ။မြို့စားကလည်းဇနီးဖြစ်သူပြောတဲ့အတိုင်းမင်းမဲနဲ့၂ရောက်သားဟာဂျူလီနဲ့မျက်နှချင်းဆိုင်ထိုင်လိုက်ပါတယ်။ဒီနောက်တော့မြို့စားကရောကဆက်ပြီးစကားပြောပါတယ်။လူကြီးမင်းပြောတဲ့အတိုင်းမှန်ပါတယ်။ကျမရဲ့နာမည်ရင်းကဟယ်လီနာမစ်အန်စထရောင်းရဲ့ညီမငယ်ပဲ။ဒီနေ့မနေ့ပိုင်းကကျုပ်တို့ခေါ်ပြီးထွက်ချက်ယူတော့တာဒီအကြောင်းကိုဘာလို့မပြောခဲ့တာလဲ။ ဟုတ်ပါတယ်မနက်တုံးကတော့ကျမဒီအကြောင်းကိုမပြောခဲ့ဘူးဒီလိုဆိုရင်ခမရိုဇနီးမောင်နှံကကြောက်တုတ်ကိုထွက်ချက်ပြတာအားလုံးမဟုတ်တာတွေပဲလိမ်ပြောခဲ့တာပေါ့ဟာတူလီကဒီလိုပြောတော့မျိုးသားကဒေါသထွက်လာပြီးဟဲ့လူခင်ဗျားမပြောတာလေဒီလိုပြောပစ်မယ်ဇနီးဖြစ်သူကစိတ်မစူးစမ်းမှန်းနေမောင်ရေမစ္စတာဟာတူလီပြောပုံကရုတ်တရက်တော့ယဉ်သိးတယ်လို့ဖြစ်ပင်မဲ့သူပြောတာကိုကျမတို့ညင်းလို့မရဘူးထို့တော့ဝင်ပြောပါတယ်ဆွန်တော့ဟာတူလီလည်းဆက်လက်ပြီးတော့မိငုံထုတ်ပါတယ် မျိုးသားကတော်အနေနဲ့အခုလို့အလွဲတကူမှန်တာကိုဝန်ခံတဲ့အဲ့အတွက်ဝန်တာမိတယ်။ကဲအခုဆက်ပြီးတော့အမှန်ကိုပြောစမ်းပါ။မင်းတ်တောင်ကဘာကြောင့်အမှန်ကိုမပြောဘဲထိန်ချန်ခဲ့တာလဲ။ပြီးတော့နိုင်ငံကုလက်မှတ်ပေါ်ကနာမည်ကိုဘာကြောင့်ဖျက်ပြီးပြောင်းထားလိုက်တာလဲ။အဲ့ဒါတော့ကြောက်ကလုတ်ခဲ့တာပဲ။မျိုးသားအော်ထရီမျိုးကဝင့်ပြီးပြောပါတယ်။မျိုးသားကတော်ကတော့တည်ငြိမ်အေးဆေးစွာနဲ့"ကျမတို့အနေနဲ့ဘာကြောင့်အမှန်ကိုဖွက်မပြောခဲ့ရတယ်ဆိုတာကို"စုံတော်ကြီးမစ္စတာဟာဂျူလီအနေနဲ့ရိပ်မိပါလိမ့်မယ်။ဒီရထားပေါ်မှာအသက်ခံရတဲ့လူက ကျမအမရဲ့သမီးလေးကိုတတ်ခဲ့တဲ့သူဖြစ်တဲ့အပြင်ကျမရဲ့အမရောသူခင်မုံဘူမူကြီးအန်စထရောင်းကိုပါအသေးကွဲအောင်လုပ်ခဲ့တဲ့သူလည်းဖြစ်တယ်။ကျမအနေနဲ့လောကကြီးမှာအချစ်ဆုံးအမြတ်နိုးဆုံးလူတွေကိုဒုက္ခပေးခဲ့တဲ့လူယုတ်မှားဖြစ်လို့ပြောရင်းနဲ့သူမကစိတ်တိခိုက်လှုပ်ရှားပြီးမျက်ရည်များကျလေလို့ဆက်ပြောပါတယ်။ဒီတော့ဒီလူကိုတတ်တဲ့တရားခံကိုစုံစမ်းတဲ့စီမှာကျမတယောက်တည်းကပဲလူသက်သမားလူတန်ရဖြစ်เสียအကြောင်းကကောင်းကောင်းကြီးရှိနေတယ်။ อ๋อตะเก้อတော့ခင်မရအတီသူရစ်ချက်ဒါမှမဟုတ်เกสတီဘောလीသူ့ကိုခင်မမတ်တ်ခဲ့ဘူးဆိုပါတော့ကျမจ้างကြိမ်ပြီးပြောမှာပါရှင်ကျမအကြောင်းဟောဒီရခင်မဟာလည်းသိပါတယ်ကျမအနေနဲ့ဒီလူကိုတပ်ပစ်ချိန်လောက်အောင်မုန်းတီးเสียအောင်အကြောင်းရှိပြင်မဲ့ကျမလက်ပြားနေတောင်မတုတ်ခဲ့တာအမှန်ပါဘင်သူမရေစကားအဆုံးမှာခင်မဖြစ်သူမျိုးသားကဝင်ပြောပါတယ်ဟုတ်ပါတယ်ကျုပ်ကိုယ်တိုင်ကလည်းจ้างကြိမ်ပြီးထွက်ဆိုပွန်တယ်เฮลิน่าဟာအေးစေးတောက်ပြီးတော့တောက်လျှောက်အိတ်နေလိုက်တာအခန်းထဲကလုံးဝမထွက်ခဲ့ဘူးဗျာ သူအနည်းငယ်လုံ့ဝအပြစ်ကင်းနေပါတယ်။ဟာဂျူလီကဘာမှမပြောသေးဘဲသူတို့ဇနီးမောင်နှံရဲ့မျက်နှာကိုတလှည့်စီအကဲခတ်ကြည့်နေတော့မျိုးသားကဆက်လက်ပြီး"ဟုတ်ပါတယ်ဗျ။တုပ်ပြောတာအမှန်ပါပဲ။ထို့သူထပ်ပြောပြန်ပါတယ်။ဒါပေမဲ့စုံတော့ဟာဂျူလီကဒိုးဝင်မချတလို့ကောင်းခါလိုက်ပါတယ်။ဒါနဲ့မြခင်မယားကုတိုင်ကဗျာပါစပို့ကခမည်းဇနီးနာမည်ကိုဖျက်ပြီးပြောင်းခေရရတယ်လို့။အော်မစ္စတာဟာဂျူလီရယ်။ကျုပ်ညားကနေပြီးတော့ကိုချင်းစာကြီးနေခြင်းတယ်။ ကျုပ်ရဲ့ဇနီးကိုရာဇဝတ်မှုကြီးတစ်ခုနဲ့မတင်သာလို့ဖမ်းစီအေးအေးယူတာကိုကျုပ်အနေနဲ့ခံနိုင်မမလားသူ့မှာလုံးဝအပြစ်မရှိတာကျုပ်သိနေတာပဲဟယ်လီနာပြောတာမှန်နေရဲ့ဗျာ။ तू ကပြန်ပြီးဆွဲခိုင်းရတဲ့ Armstrong မိသားစုနဲ့တိုက်ရိုက်ပတ်သက်နေတဲ့အတွက်ခင်များတို့ကသူ့ကိုပဲချက်ချင်းတင်တာမကင်းဖြစ်မှာသိကြတယ်။တန်တရာဖြစ်ရတာကနေဖမ်းချုပ်တဲ့အတီးဖြစ်လာနိုင်တယ်။ကျုပ်တို့ဇနီးမောင်နှံကတေသူရစ်ချ်နဲ့ယထာတစီးတဲပါလာတာတတ်တက်ကန်ဆိုးတာပဲ။ Mr. Hajuli ကိုကျွန်တော်ဝန်ခံလိုတာက မနက်ကဆစ်ချက်ယူတော့ကလိမ်ပြီးထွက်ဆိုခဲ့တာ၄ရှိပေမဲ့လည်းမလိမ်မဲနဲ့အမှန်တိုင်းပြောခဲ့တာလည်းရှိပါတယ်။အဲ့ဒါကတော့ကျုပ်ရဲ့ဇနီးကအခန်းထဲကနေလုံးဝအပြစ်မထွက်ခဲ့ဘူးဗျ။မျိုးသားအော်ဒရီမျိုးကစိတ်အာထက်တဲ့ဆောင်နဲ့ပြောတော့မှဆွန်တောက်ဟာဂျူလီယာနားလေဟန်နဲ့ကောင်းညှိပြပါဗျ။ကျုပ်ကလည်းမျိုးသားမင်းအခုပြောတာကိုမယုံကြည်ဘူးလို့မဆိုလို့ပါဘူး။ခင်များတို့ကမျိုးယောဇာတီအားဖြင့်အရှင်းလာရှိပြီးတော့ဂုံယူချွားဝင်စရာကောင်းတဲ့မျိုးယောဟာဆင်းသက်လာတာလေ။ ဒီတော့ရဲတွေတရားညုံးနေနေပတ်သက်တဲ့ရာဇဝမှုတစ်ခုမှာပါဝင်ရတယ်ဆိုရင်ဘယ်ရောက်မှာမလဲဒါအောင်ကျုပ်ကလည်းကိုချင်းစာသဘောပေါက်တယ်ဒါပေမဲ့လည်းခင်မားဇနီးရဲ့လက်ကင်မွာကဘာကြောင့်တည်သူရဲ့အခံနဲ့ရောက်နေတယ်ဆိုတာခင်မားဘလို့ဖြေရှင်းမလဲဣတွင်မြူစားကတော်ကဝင်ပြီးပြောပါတယ်အဲ့ဒါဂျမလက်ကင်မွာမဟုတ်ဘူးရှင့်အင်္ဂလိပ်စာလုံး H ပါနေရတဲ့ခင်မားရဲ့လက်ကင်မွာမဟုတ်ပါဘူးလို့ညင်းနေတာလားအော်ဂျမမှာဆင်တူယူမွာလက်ကင်မွာတွေရှိပြင်မဲ့ ဒီလက်ကင်ဘွားကတော့ကျမပြစ်စီမဟုတ်တာအမှန်ပဲရှင်တို့အနေနဲ့ကျမပြောတာကိုယုံကြည်မှလဲယုံမယ်ကျမရဲ့လက်ကင်ဘွားတော့မဟုတ်ဘူးဒါဖြစ်လေခင်မားပေါ်ကျုပ်တူဟာသင်္ဃာမကင်းဖြစ်အောင်တယောက်ယောက်ကတမင်တသက်ဟိုအခန်းနဲ့တွားပြီးတော့ခင်မားလက်ကင်ဘွားကိုချာထားပြစ်ခဲ့တယ်လို့ထင်လားဟာကျူလီကဒီလိုမြင်တော့မြူစားကတော်ကမသိမသာပြုံးပါတယ်ဒါတော့ရှင်ရာကျမကိုဒီလက်ကင်ဘွားဟာကျမဟာလားလို့တွေဝဲပြီးဝန်ခံခိုင်းနေတာပဲပြောပြီးပြီလीဒါကျမရဲ့ပြစ်စီမဟုတ်ဘူးရှင်ကောင်းပြီ ဒါဖြင့်ခင်မရရဲ့လက်ကမ်းမကမဟုတ်ရင် passport ကနာမည်ကိုဗာကြောင့်ဖြတ်ပြစ်တာလေဟာတူလီကဒီလိုမေးတော့မျိုးသားမင်းကဝင်ပြီးပြောပါတယ်ဗာကြောင့်လဲဆိုတော့စုံစမ်းပြပါမယ်အင်္ဂလိပ်စလုံး H ဆိုတဲ့နာမည်ပါတဲ့လက်ကမ်းမကတထင်မှူးရင်းဖြစ်ွားရတဲ့နေရာမှာတွေ့တယ်လို့ကြုံတွေ့ကြရတယ်ဒီတော့လင်မယားနှစ်ယောက်တိုင်ပင်ကြည့်တာပေါ့ဂျုတ်ကလည်း passport ထဲက Helina ရဲ့နာမည်က H စလုံးနဲ့စတာမို့ခင်မရတို့သူ့ပေါ်တန်ရာဖြစ်တော့မှာပဲလို့ထောက်ပြတယ်ပြီးတော့ Helina ဆိုတဲ့နာမည်ကို Alina ဖြစ်အောင်ဆိုပြီး H ကို E စလုံးဖြစ်အောင်ပြောင်းမှုလွဲကူနေတာကိုကြုတ်ကတွေ့တယ်လေသူ့အဖြစ်ကိုစုံတော့ဟာဂျူလီကခြေနှံဟန်တော့မတူဘေးမြူစာမင်းတို့တစ်ခုပြောခြင်း ਨੇ မြူစာမင်းရဲ့စိတ်ကူးဉာဏ်ကတကယ်ထိတ်တိရာဇဝတ်မှုကျွလွန်နေလူဆိုးကောင်းဆောင်ကြီးဖြစ်နိုင်လောက်တယ်ပြီးတော့တရားဥပဒေချောင်းအရာအမှန်တရားပေါ်ပေါက်အောင်စုံစမ်းစစ်ဆေးတဲ့နေရာမှာလေတော်တော်နှောက်ရက်လိုတဲ့စိတ်ဓာတ်မျိုးရှိတယ်လို့ထင်တယ်ဤတွင်မြူစာကတော်ကပြပြတလေးလေးဝင်ရှင်းပြပါတယ်ဒီလိုလဲမဟုတ်ပါဘူးဒီလိုရည်ရွယ်ချက်မျိုးလည်းသူ့မှာမရှိပါဘူး ကျမယောက်ျားကုတိုင်းလေရှင်းပြပြီးသားပဲမှန်တာပြောရရင်ကျမသိပ်ပြီးကြောက်သွားမိတယ်။လူကြီးမင်းတို့ကကျမအပေါ်သင်္ကာမကင်းဖြစ်ပြီးတော့ဖမ်းချုပ်マーကိုသိပ်ပြီးစိုးရင်သွားမိလို့ရှင်။ဒါအို့တော့လူကြီးမင်းအနေနဲ့နားလည်လိမ့်မယ်လို့မျှော်လင့်ပါတယ်။ကောင်းပါပြီ။အဲချုပ်အနေနဲ့ခင်များတို့ရဲ့အခြေအာကိုလက်ခံယုံကြည်ရမယ်ဆိုရင်လေခင်များတို့ဘက်ကလည်းချုပ်ကိုပြန်ပြီးကုညီရမယ်။ဘလို့ကျမရှင့်ကကုညီရမယ်လား။မြူစားကတော်ကရုတ်တရက်သဘောမပေါက်တယ်လို့ပြန်မေးတဲ့အတွက်ဟာတူလီကရှင်းပြပါတယ်။ဟုတ်ပါတယ်။ ဒီလူသက်မှုဖြစ်ပေါ်ရတဲ့အကြောင်းရင်းကအတိတ်ကဖြစ်ရတဲ့အကုတွေနဲ့ပတ်သက်နေတယ်။ဒါကြောင့်ကြုံနေတဲ့အတိတ်ကဖြစ်ခဲ့တာတွေအမှန်တမ်းပြောပြနေခြင်း ਨੇ ။ဒါမှလည်းလူသက်မှုရဲ့အဖြစ်မှန်ကိုကြုံကကောက်ချက်ချလို့ရမယ်လေ။ဟာဂျူလီကဒီလိုပြောတော့အတိတ်ကအကြောင်းပြောစရာဆိုလို့ဘာမှရှိတော့တာမဟုတ်ပဲရှင်။ကာယကံရှင်အားလုံးလည်းတိတ်ကုန်ကြပြီမဟုတ်လား။ဂျမရဲ့အမာဆိုနီယာ၊သူမရဲ့ခင်ပွန်းဘူမူကြီးအမ်စထရောင်း၊သူ့တို့သမီးလေးဒေးစီအားလုံးတိတ်ကုန်ကြပြီလေ။ DC လေးကိုကျမတို့အားလုံးအလွန်ချစ်မြတ်နိုးပါတယ်။မျိုးသားကတော်ကထုတ်ကဲသူပြောပါတယ်။ဒီတော့ဟာဂျူလီကအဲ့ဒီချိန်ကတီးခဲ့ရတဲ့နောက်တအုပ်ရှိသေးတယ်လို့သိရတယ်။ဟုတ်တယ်ရှင်။အဲ့ဒါစူဇန်ဆိုတဲ့မိန်းကလေးပဲ။ဟိုတချိန်ကသူ့ကိုပါပြန်ပြီးခိုင်းတဲ့အဆက်ဆက်ရှိတယ်လို့ရေးရတန်ရဖြစ်ပြီးတော့ခေါင်းဆစ်လာမီလာလုတာနဲ့စူဇန်ခင်ဗျစိတ်ညစ်ပြီးတိုက်အပေါ်တက်ကနေခုန်ချတက်သေးသွားတယ်။ပြောရင်ねမျိုးသားကတော်ဟာမျက်နာကိုလဝားပြည့်အောင်ပြီးငိုချွေးပါတယ်။ ဒါပေမဲ့စုံတော့ဟာဂျူလီကတော့ဆက်ပြီးမေးပါလေ။အဲ့ဒီအမျိုးသမီးကဘာလူမျိုးလဲ။စူဇန်ကပြင်သစ်အမျိုးသမီးချင်း။ဩတူနာမေအပြည့်စုံကအဲ့ဒါတော့ကျမကောင်းကောင်းမမှတ်မိဘူး။ကျမတို့အားလုံးကသူ့ကိုစူဇန်လို့ပဲခေါ်ကြတယ်။သူကကလိတဲ့မိန်းကလေးမဟုတ်လား။ဟုတ်ပါတယ်။ပြီးတော့တူနာပြုတ်တယောက်လဲရှိသေးတယ်ဆို။အဲ့ဒီတူနာပြုတ်ဆရာမကဘယ်သူလဲ။ဟုတ်ကဲ့ရှင်လက်မှတ်ရတူနာပြုတ်ဆရာမ Stranger Bad ဖြစ်ပါတယ်။ သူကလေကလေး ዴ စီနဲ့ကျမပေါ့အလွန်တန်ရုံစင်ကြီးခဲ့တယ်။ကောင်းပြီလေကျောက်ကုမေးမဲ့မေးခွန်းကိုသူဒီချာချာစဉ်းစားပြီးမှပြပါ။ဒီရထားပေါ်ကခရီးသည်တွေထဲမှာခင်ဗျားမှတ်မိတဲ့လူရှိလား။မရှိဘူးရှင်။မင်းသမီးကြီးဒရာဂိုမီယော့ကိုရော။အော်သူ့အရောကျမသိတာပေါ့။ရှင်မေးတာကဟိုပြန်မေးမှုဖြစ်တဲ့အချိန်ကလူတယောက်ယောက်ကိုစုလို့ దల လားလို့ပါ။ကျုပ်ကလည်းဒီလိုပဲစုလို့ပါရတယ်။သူဒီချာပြန်စဉ်းစားပါအောင်။အချိန်ကာလတလောက်ကြာလာမှတော့လူတွေရဲ့ရုပ်တင်ကအများကြီးပြောင်းလဲသွားနိုင်တယ်လေ။ ယူဆကတော်ကခိတ္တမစင်စားကြည့်ပြီးတဲ့နောက်ကျွန်မစဉ်းစားကြည့်ပါบิဟိုအချိန်ကရှိခဲ့တဲ့လူတယောက်မှဒီရထားပေါ်မှာမတွေ့မိပါဘူးထူးထူးပြန်ဖြစ်ပါတယ်ဒါနဲ့နောက်တစ်ချက်ကခင်မယားကိုယ်တိုင်ဟိုအချိန်ကခလေးသက်သက်အရွယ်ဖြစ်နေတော့ခင်မယားကိုထိန်းចောင်းစာတင်ပေးတဲ့ဆရာမတယောက်မရှိဘူးလားဟာဂျူလီကထူးထူးမိပါတယ်ဟုတ်ကဲ့ရှိပါရဲ့ရှင်အင်္ဂလိပ်အမျိုးသမီးတဦးရှိတယ်စပင်းနီနီနဲ့ခပ်တော်တော်ကြည့်ပဲသူ့နာမည်ကရောမစ်ဖရီဘော်ဒီလို့ခေါ်တယ် အသက်ကြီးကြီးလာငငယ်ပဲလာဟိုတစ်ချိန်ကတော့ကျမအမြင်မှာအသက်ကြီးကြီးလို့ထင်ရပါတယ်တကယ်တော့အသက်40လောက်ပဲရှိပါလိမ့်မယ်စူဇန်ကတော့ကျမရဲ့အဖို့အစားတွေကိုကြီးရှုတာဝန်ယူရပါတယ်အဲ့ဒါအပြင်တခြားလူတွေရောရှိသေးလာအစီအကံဒီပဲရှိတယ်ရှင်ကောင်းပြီလေဒီရထားပေါ်ကခရီးသည်တွေထဲမှာခင်ဗျားမှတ်မိတာတယောက်မှမရှိဘူးဆိုတာသိကြတယ်เนาะဟုတ်ကဲ့သိကြပါရဲ့ရှင်မျိုးသားကတော့ဟယ်လီနာကစိတ်အားထက်သန်စွာပြောလိုက်ပါတယ် ဒီနောက်တော့မျိုးသားဇနီးမောင်နဲ့ပြန်ထွက်သွားတဲ့အခါဆုံတော့ဟာဂျူလီကသူ့ရဲ့အဖော်နှဥ်ဘက်ကိုလှည့်ပြီးပြောပါတယ်ကဲပြီးပြီမဟုတ်လားကျုပ်တို့ရဲ့အခြေအနေတိုးတက်လာပြီလေဒီလိုပြောလိုက်တော့မစ္စတာပူကလည်းသဘောကျဟန်ဖြင့်ထောက်ခံပါတယ်ဟုတ်ပါဗျာမိ쇠ကြီးမေးကွန်းထုတ်သွားပုံကအလွန်ကိုထိရောက်လှပါပီတယ်ကျုပ်တို့တို့ပြောနေစင်မှာတို့တို့သုံးဦးရှိရာကိုမင်းသမီးကြီးဒရာဂိုမီယော့ကမျက်နှာထားတည်တည်နဲ့ရှောက်ဝင်လာပါတယ် စု example, um ံတော <interrog ators> ့ဟာဂ <Spanish? S 2 arrivé> ျူလီနဲ့တကွာကြံလူနှစ်ယောက်လည်းအနောက်တိုင်းယဉ်ကျေးမှုထုံးစံအရာမတတ္ထထရရပြင်းသမီးကြီးကိုခရီးဥချိုပြုတ်ကြပါတယ်။ပြင်းသမီးကြီးကကြံလူနှစ်ယောက်ကိုလုံးဝခယုံမဆိုင်ပဲစုံတော့ဟာဂျူလီရှေ့တည့်တည့်ကိုလာပြီးစကားပြောပါတယ်။လူကြီးမင်းစီမှာ"ကျမရဲ့လက်ကင်ဘောတစ်ထည်ရှိနေတယ်"လို့သိရတယ်။စုံတော့ဟာဂျူလီကသူ့ရဲ့အဖော်နှုတ်ဘက်ကိုချိန်နဲ့အာရရတဲ့ဟန်နဲ့လှမ်းကြည့်ပြီးမှပြင်းသမီးကြီးကိုပြန်ပြောပါတယ်။"ဟုတ်ရေလက်ကင်ဘောလားဗျ။ပြောပြောဆိုဆိုလက်ထဲကလေပဝါကိုထုတ်ပြပါတယ်။ ဟုတ်ပါတယ်အဲ့ဒါကျမရဲ့လက်ကင်ဘွားပဲထောက်နာမှာကျမရဲ့နာမည်အတူကောက်လဲပါတယ်တခုရှိသေးရဲ့မြင်းသမီးကြီးရဲ့နာမည်အပြည့်စုံကရှေ့ကနာမည်ကနာတလီယာလေအတူကောက်စလုံးအနေနဲ့ n ဖြစ်ရမှာဒီလက်ကင်ဘွားမှာက h စလုံးဖြစ်နေတယ်ဟာဂျူလီထောက်ပြတာကိုမြင်းသမီးကြီးကသဘောမကျတဲ့ဟန်နဲ့ခက်တ ਿੱടി ပြန်ကြည့်ပါတယ်ဒီနောက်မြင်းသမီးကြီးကမှတ်တယ်လေဒါပေမဲ့ကျမရဲ့လက်ကင်ဘွားဒီမှာနာမည်အတူကောက်ကိုရုရှားဘာသာနဲ့ထိုးထားပါတယ် အင်္ဂလိပ်စလုံး H ကရုရှားဘာသာနဲ့ဆိုရင် N ဖြစ်ပါတယ်။မင်းသမီးကြီးကလေးတန်တင့်တင့်မျက်နှာထားတည်တည်နဲ့ပြောတော့မစ္စတာဘွတ်ကတော်တော်စိတ်တက်ပြင်းထန်တဲ့မိန်းမကြီးပါလား။သူ့တို့စိတ်ထဲကနေမှတ်ချက်ချမိပါတယ်။ဆွန်တော့ဟာဂျူလီကတော့မိသူ့မျှတုံလောက်အော်ပုံမရပဲခက်အေးအေးနဲ့ဆက်လက်ပြီးမိငုံထုတ်ပါတယ်။မင်းနဲ့ကခေါ်မိတော့ကတော့ဒီဟာခမည်းရဲ့လက်ကင်ပေါ်ရယ်လို့မပြောခဲ့ပါလား။ဒါတော့ရှင်ကကျွန်မတို့ကိုတည်တည်တံ့တံ့မမေးဘဲပေါ့။ကဲကဲအေးအေးစီပြောအောင်ထိုင်မအောင်ဗျာ။ ဟာကျူလီကလေးတန်အေးအေးနဲ့ထိုင်ခိုင်းတော့မင်းသမီးကြီးလဲထိုင်ချလိုက်ပါတယ်။ပြီးတော့မင်းသမီးကြီးကစကားဆက်ပြောပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ရှင်တို့အနေနဲ့ရှည်ရှည်ဝေးဝေးလုပ်နေဖို့မလိုဘူး။နောက်ထပ်မိကင်းဝန်လည်းကျမသိတယ်။ကျမရဲ့လက်ကမ်းမော်ကဘာကြောင့်တေသူရဲ့အခန်းထဲရောက်နေရသလဲလို့မေးမယ်မှမဟုတ်လား။ဘလို့ရောက်နေရဆိုတာကိုကျမလဲမပြောတတ်ဘူး။မင်းသမီးကြီးကတကယ်ပဲမပြောတတ်ဘူးလား။အော်ဘလို့ရောက်လဲဆိုတာကျမမှမသိပဲရှင်။ ဒါနဲ့လေမင်းသမီးကြီးခမရစိတ်တော်မရှိနဲ့အခုခမရဲ့ပြောပြချက်တွေဟာတကယ်မှန်ကန်ကြောင်းကျွန်တော်တို့ကဘယ်လိုလုပ်ပြီးယုံကြည်ရမလဲဆွန်တော့ဟာဂျူလီကပြောလိုက်တော့မင်းသမီးကြီးကအထင်မြင်သေးဟန်နဲ့ကြည်ပြီးပြန်ဖြေပါတယ်ရှင့်စကားအတိပ္ပေဟာ"ကျမစောစောပိုင်းမှန်ရမပြောခဲ့လို့အခုယုံလို့ရမလား"လို့ဆူလိုတာမဟုတ်လားအထူးသဖြင့်မြူစားကတော်ဟာအမေရိကန်ပြည်မှာပြန်ပြီးမှုဖြစ်ခဲ့တဲ့ Miss Armstrong ရဲ့ညီမငွေဖြစ်ကြောင်းကျမထုတ်ဖော်မပြောခဲ့တာကိုဆူလိုတာမဟုတ်လားရှင့်အော် ခင်ဗျာတုတ်တူသမီးသက်သက်လိန်ပြောကြတာပဲကိုဟုတ်တယ်လေကျမအနေနဲ့ဒါနဲ့ပတ်သက်လို့နောက်ထပ်လိန်ပြောဖို့လည်းဝမလေးဘူးမုံမူးကြီးအမ်စထရောင်းရဲ့ဇနီးနဲ့သူညီမလေးအခုမြို့စားကြတော့လို့ဟာကျမရဲ့အရင်းအီဆုံးမိတ်ဆွေတွေဖြစ်ခဲ့တယ်ရှင့်ဒါကြောင့်ကျမအနေနဲ့သူတို့မိသားစုအပေါ်မှာတစ္ဆာရှိစွာနဲ့ကာကွယ်တဲ့သဘောပဲလေလို့ဆိုတော့ခင်ဗျာတရားဥပဒေအတိုင်းမှန်မှန်ကန်ကန်ဖြစ်ဖို့ငြိူမဆိုင်ဘူးလားမင်းသမီးကြီးရဲ့အော်ဒီကိစ္စမှာတော့တရားသဖြင့်မှန်မှန်ကန်ကန်ဖြစ်သွားပြီလို့ကျမကတော့ယူဆတယ် သူစကားကအနေငယ်ထူးဆန်းနေလေလို့ဟာဂျူလီရဲ့စိတ်တွေကလည်းအောက်မေ့မိပါရဲ့ဒါပေမဲ့လည်းဖွင့်မပြောဘဲမိငုံးများကသာဆက်မိပါရဲ့မင်းသမီးကြီးခမရကျွန်တော်တို့ဘက်ကအခက်အခဲကိုလည်းထည့်ပြီးတော့စဉ်းစားစီခြင်းပါတယ်ဒီလက်ကင်မော်ကခမရရဲ့ပစ္စည်းအမှန်ပဲလားဒါမှမဟုတ်ခမရရဲ့အလွန်ရင်းနှီးတဲ့မိဆွေရဲ့သမီးကိုကာကွယ်တဲ့အနေနဲ့အခုလိုပြောတာလားဆိုတာသိပြပါやစီထို့တော့ပြီးတော့မင်းသမီးကြီးကပြန်ပြောပါတယ်ဒါကတော့လွဲပါတယ်ကျွန်မပြောတာမှန်ကြောင်းအထောက်ထားပြနိုင်တယ် ရင်သိပြီဘဲရစ်မျိုးမှာကျမအမြင်နဲ့လက်ကင်ပွားတွေဝယ်ယူနေကြဆိုင်ရဲ့နာမည်နဲ့လိပ်စာကိုပေးမယ်အဲ့ဒီဆိုင်သွားပြီးဒီလက်ကင်ပွားကိုပြလိုက်ရုံနဲ့သူတို့ကလွန်ခဲ့တဲ့တစ်နှစ်လောက်ကကျမအော်ဒါမှာလို့ချုပ်ပြီးခဲ့ကြအောင်တသက်သင်လိမ့်မယ်ဒီလက်ကင်ပွားကကျမရဲ့ဖြစ်စီဖြစ်တဲ့အမှန်ပဲကြပြောစစူနေတဲ့မင်းသမီးကြီးကထိုင်ရာကထလိုက်ပါတယ်ရှင်တို့တော့တော့မေးစရာရှိသေးတည်းလားခင်မရဲ့အိမ်ပေါ်အမျိုးသမီးကရောမနေ့ကဒီလက်ကင်ပွားကိုမှတ်မိလားကျမလက်ကင်ပွားမှန်သူလည်းမှတ်မိမှာပဲ ဒါပေမဲ့သူကဘာမှမပြောဘူးမဟုတ်လားအဲ့ဒါလေသူ့အနေနဲ့ကျွန်မမောင်တိဆာရှိတဲ့သဘောပဲလေဤတို့ပြောရင်းနဲ့မင်းသမီးကြီးဒရာဂိုမီရော့ဖ်လဲပြန်ထွက်သွားခဲ့ပါတယ်ဒီတော့မှစုံတော့ဟာဂျူလီကသူ့ရဲ့အဖော်နှုတ်ဦးဘက်ကိုလှည့်ပြီးပြောပါတယ်ဟုတ်ပြီမျိုးကျုပ်ကိုယ်တိုင်မင်းဆက်ကသတိထားလိုက်မိတယ်ကျုပ်ကဒါဘာလို့လက်ကင်မွာလဲလို့အိမ်မောင်အမျိုးသမီးကိုမေးတော့ချက်ချင်းပြန်မဖြေပဲခဏလေးဆိုင်းပြီးမှသူ့ဟာမဟုတ်ဘူးလို့ပြန်ဖြေတယ်မင်းသမီးကြီးပြောသွားသလိုဖြစ်နေပါတယ် ဒီမိန်းမတကြီးကတော်တော်ဆိုးတာပဲဗျာမစ္စတာဘွတ်ကသူ့ရဲ့ထင်မြင်ချက်ကိုပြောလိုက်ပြီးတဲ့နောက်ဆွန်ဒေါဟာဂျူလီဟာဆရာဝန်ဘက်ကိုလှည့်မိပါတယ်တေသူရိချက်ကိုမင်းသမီးကြီးတတ်တာဖြစ်နိုင်လားဒေါက်တာဒေါက်တာကွန်စတန်တိုင်းကခေါင်းခါပြပါတယ်မဖြစ်နိုင်ဘူးဗျာတေသူရဲ့ကိုယ်မှာတွေ့ရတဲ့ဓာတ်တန်ရီကအင်မတန်ပြင်းပြင်းထန်ထန်အခွန်အားနဲ့ထိုးထားတာမင်းသမီးကြီးလိုခွန်အားချင်းရတဲ့သူတောင်ထိုးတတ်ဖို့မဖြစ်နိုင်ဘူးဒါပေမဲ့ဒေါက်တာရဲ့ डॉक्टर ပြခဲ့တဲ့ထီုံထီထားတယ်ဆိုတဲ့စာဒီသဘောမျိုးတန်းရတချို့อ่ะဟောအဲ့ဒါဒီဆိုရင်ယောမင်းသမီးကြီးရဲ့လက်ချက်ဖြစ်နိုင်လားအဲ့ဒါကတော့ဖြစ်နိုင်နေစုံတော်ကြီးอืมဟုတ်ပါပြီကျုပ်ကတော့မင်းနဲ့ကမင်းသမီးကြီး ਨੇ ပြောခဲ့တာကိုပြန်သတိရမိတယ်ဗျာကျုပ်ကမင်းသမီးကြီးဟာခန္ဓာအူအင်အားထက်စိတ်အင်အားကြီးမှမုံရအောင်ပြောခဲ့တယ်အဲ့ဒီချိန်ဟာသူမဟာသူ့ရဲ့ဘေဘက်လက်ဒါမှမဟုတ်ညာဘက်လက်ကိုငုံကြည့်မလားလို့ကျွန်တော်ကအ깨ခက်ပြီးကြည်နေတယ် ဒါပေမဲ့မင်းသမီးကြီးကသူ့လက်ကိုလုံးလုံးငုံမကြည့်ပဲစကားခက်ဆဆန်ပြောတယ်ဗျသူပြောတာက"ကျမရဲ့လက်တီမှာခွန်အားမရှိပါဘူး။အဲ့ဒါအတွက်ဝမ်းနေရမလားဝမ်းตายရမလားဆိုတာတော့မသိပါဘူး"လို့ပြောခဲ့တယ်။ဒီစကားကကြုတ်စိတ်တဲထင်ထားတဲ့အပြိမ့်မှန်းနေတော့ကံ့ညင်နေတယ်။ဒါနဲ့လေဘဲဘဲလက်နဲ့ထိုးတဲ့ဓားတိုင်အောက်ကြိပြီးဘသူကဘဲတန်နေဆိုတော့ကျုပ်တို့မသိရသေးဘူးနော်။ဟုတ်တယ်။ပြီးတော့ခင်များတို့သတိပြုမိမလားတော့မပြောတတ်ဘူး။မျိုးသားအော်ဒရီမျိုးရဲ့လက်ကင်မွာဟာကုတ်အင်ကြီးညာဘက်အပေါ်အိတ်မှာထည့်ထားတယ်။ အဲ့ဒါဘယ်တန်တဲ့သူတွေထားလိရှိတဲ့ပုံမျိုးပဲဗျ။အင်းစိတ်ပြတ်ပါတယ်ဗျာ။ခကြီးတွေဒီအားလုံးလိုလို啊။ကျုပ်တို့ကိုလိန်လေထွက်ဆိုခဲ့တာဟာတော်တော်စိတ်ပြတ်ဖို့ကောင်းတယ်။မစ္စတာဘွတ်ကထိုကဲ့သို့ညှဉ်းညူပြီးပြောလိုက်ပါတယ်။ရှေ့လျှောက်လေခင်များတို့အများကြီးထပ်တွေ့ရအောင်မဲမစ္စတာဘွတ်ပြေ။စုံတော့ဟာဂျူလီကတော့ခက်ရှင်ရှင်ပဲပြောပါတယ်။ဟာတကယ်ပြောတာလားဗျာ။အော်ဒီလိုမှမဟုတ်ရင်ကြုတ်မြှော်လင်းတယ်လို့ဖြစ်မှာလားဘူးဆိုပြီးကျုပ်ကစိတ်တောင်ပြတ်မိအောင်ပါ။ဟာဗျာစုံတော့ကြည်ရလေ။ စင်ကြီးစရာကောင်းနေကြအမှုရှုပ်ထွေးနေတာကိုပဲခမရဂျီနဲ့သဘောကြတဲ့ပုံဖြစ်နေတယ်မစ္စတာဘွတ်ကဝေဖန်ပြစ်တင်တယ်လို့ပြောလိုက်တော့ဆွန်ဒေါဟာဂျူလီကပြန်ရှင်းပြပါတယ်ဒီအမှုမှာအမှန်ကိုဖော်ထုတ်ဖို့ကြိုးလုပ်နေတဲ့နီးတနီးရှိတယ်လိန်ပြောတဲ့သူတရားကိုတကယ်အမှန်ပြောထုတ်လိုက်ရင်ရုပ်တရက်အံ့ဩပြီးအမှန်ကိုဝန်ခံတတ်တယ်ဗျအကြီးကြီးကဘယ်ဟာအမှန်ဆိုတာကျုပ်တို့ကခက်မှန်းစင်စားတတ်ဖို့ပဲကျုပ်ကုလုပ်နေတဲ့နီးရတယ်လို့ခကြီးတဲ့တူချင်းစီရဲ့ထွက်ချက်ကိုတည်တည်ချာချာလေ့လာသုံးသပ်ကြည့်တယ် အချက်တစ်ချက်ကိုလိမ်ပြောတာလို့ထင်ရင်ဘာကြောင့်လိမ်ရတယ်ဆိုတဲ့အကြောင်းရင်းကိုလေ့လာစဉ်းစားရစိတ်ကူးပြီးရှာဖွေကြည့်တယ်အကြောင်းရင်းကိုစဉ်းစားမိပြီးတော့ခက်တိတိမေးလိုက်ရင်အမှန်ပေါ်လာတော့တာပဲဒီနီးနဲ့ပဲကျုပ်တို့မြို့စားအော်ဒရီနိုကိုစန်းကြည့်တာအောင်မြင်ခဲ့ပြီးမဟုတ်လားနောက်ထပ်ခကြီးတဲ့တူဦးလည်းဒီနီးနဲ့စန်းကြည့်မယ်ကျုပ်ကတော့ဘုံမှုကြီးအာဘူနော့ကိုအခုပဲခေါ်တွေ့ဖို့ဆုံးဖြတ်လိုက်ပြီဘုံမှုကြီးအာဘူနော့ကဒုတိယအကြိမ်ခေါ်ယူစစ်ဆေးခြင်းကိုလုံးဝမကြေမနပ်ဖြစ်နေကြအောင်သူ့ရဲ့မျက်နှာသာအမှုရာအရ ติดตามเทิญชาณีบาเรยောက်ลาลาจินตูก็ไปสั่นไปแล้วบาเลยญาบาจ้องแทบอีกขออ่ะเปลี่ยนน่ะเลยโทโล่ขัดติดดีมีบาเรบูมูจีครับเนี่ยอกุโลดุติยาจิงขออยู่อย่างได้ด้วยอนุญญ์ต้อมมาบาเรดาใบเมจเนาะใส่เทมมาบูมูจีอเนเนี่ยอหมูด้วยเยียบบาเรเฉ็จละที่ပြောหน่ายเลยมั้ยโลเทิญหนีมิเดสงดอหาจูลิกาอาณาหันเนี่ยပြောไล่บาเรเจ้าတော့ไม่เทิญหมู่ญาหนีบ้าโอ้เลยบูมูจี ကျွန်တော်ပြောတာနားထောင်ပါဦးဟောရီကစေးတံစေးကြီးထုတ်တဲ့အကရိယာကိုမြင်နေမှာမဟုတ်လားမြင်သားပဲဒါဆိုအဲ့ဒီဘုံမှုကြီးရဲ့ပစ္စည်းဟုတ်လားဒါတော့မပြောနိုင်ဘူးလေကျုပ်ကစေးတံပစ္စည်းလေးကို name ထိုးပြီးတော့မှတ်သားထားတာမဟုတ်ဘူးဒီတော့ဘုံမှုကြီးရဲ့ဒီမြေထားပေါ်ကခီးတွေဒီအားလုံးထဲမှာစေးတံတောက်တဲ့လူဆိုလို့ခင်မရတယောက်တည်းပဲရှိတယ်ဆိုတာရောသိလားဟာဂျူလီကထိုးသုမိပါတယ်ဟုတ်လားဒါဖြင့်ဒီမြေစီကကျုပ်ဟာဖြစ်နိုင်ပါတယ် ဒီပြစ်စီကိုဘယ်နေရာမှာတွေ့ခဲ့ရရယ်ဆိုတာေါ်တီလာဘုံမှုကြီးမသိဘူးဒီပြစ်စီကိုကျွန်တော်တို့ကအသက်ခံရတဲ့မစ္စတာရစ်ချတ်ရဲ့အလောင်းဘေးနားမှာတွေ့ခဲ့တယ်ဟာဂျူလီရဲ့ဇကာကိုကြာတော့ဘုံမှုကြီးကအန်အာတင်ဟံဖြင့်မျက်ခုံးများမြင့်တက်လာပါတယ်ရုပ်တရက်တော့ဘာမှပြန်မပြောရတဲ့အတွက်အုံတော့ဟာဂျူလီကပဲဆက်ပြီးပြောပါတယ်ဒီဆေးတံဆေးကြိထုတ်တဲ့ပြစ်စီကဘယ်ပုံပဲနီးနေလူသက်မှုဖြစ်ွားရအခိုင်နေရောက်နေသည်လဲဆိုတာဘုံမှုကြီးပြောပြနေတာခင်မရဘာလို့ဆိုလိုတာလဲ ကျုပ်ကိုယ်တိုင်ဒီပစ္စည်းကိုတေသူရဲ့အခန်းထဲချထားပစ်ခဲ့တာလားလို့မေးတာဆိုရင်တော့ကျုပ်ကမဟုတ်ပါဘူးလို့ပဲဖြေရမယ်။ဒါဖြင့်ဘုံမှုကြီးအနေနဲ့တေသူရဲ့အခန်းကိုရောတော့သွားခဲ့သေးလား။ကျုပ်ကဒီလူနဲ့ဇကားတော့မပြောခဲ့ဘူးဗျာ။ဩော်ဟုတ်ပြီဒါဆိုဘုံမှုကြီးကဒီလူနဲ့ဇကားလည်းမပြောဘူး။ဒီလူကိုလည်းမတတ်ခဲ့ဘူးဆိုပါတော့။ဟာကျူလီကဒီလူပြောလိုက်တော့ဘုံမှုကြီးဟာအံ့အားသင့်သွားပြီးမျက်ခုံးများမြင့်တက်လာပြန်ပါလေ။ဒီမှာကျုပ်ကဒီလူကိုတကယ်တတ်ခဲ့တာဆိုရင် ခင်များတော့တတ်ခဲ့တယ်လို့ပဲအမှန်တိုင်းပြောပါဗျ။ဟုတ်ပြီလား။အခုကကြုံမတတ်ခဲ့ဘူး။ကောင်းပါပြီ။ဒါကတိတ်ပြီးတော့လည်းအေးမကြီးပါဘူး။ဗာဘလို့လဲဗျခမည်းစကဘုံဖူးကြီးကအန်အောစွာပြန်မေးပါတယ်။ဒီလိုဗျဆေးရံသမားတွေတော့နဲ့ဒီကိရိယာလေးကအေးမကြီးလှပါဘူးလို့ပြောတာပါ။ဒီပစ္စည်းကဘလို့ကြောင့်မှုကင်းဖြစ်သွားရအခန်းကိုရောက်နေရတယ်ဆိုတာဖြည့်ရှင်းနိုင်တဲ့ဌာနနိလန်းနေရှိပါတယ်။ကြုံဒီကမေးချင်တာကတခြားကိစ္စတစ်ခုပဲ။ အင်္ဂလိပ်အမျိုးသမီးမယ်ရီကတော့ဘုန်းကြီးကိုပြောပြရောဗောလန်ခီးမမယ်ရီနဲ့ခင်များတို့နှစ်ယောက်ချင်းပြောတဲ့အခြေအကျတချို့ကိုကျွန်တော်ကြားလိုက်မိတယ်ဆိုတာလေဘုန်းကြီးကမိတိုးမှမပြောဘဲငြင်းကြည့်နေစဉ်ဆွန်တောက်ဟာဂျူလီကဆက်ပြီးပြောပါတယ်ဟိုတုန်းကချုံ့မှတ်မိလိုက်တာတော့မယ်ရီကခင်များကိုပြောတာကအခုတော့မဖြစ်သေးဘူးရှင်ဒီကိစ္စအလုံးပြီးသွားတော့မှလို့ပြောခဲ့တယ်အဲ့ဒီအခြေအကျရဲ့အတိတ်ပဲကိုဘုန်းကြီးသိလားဗျဟာဂျူလီကပြီးတော့ဘုန်းကြီးကပြန်ဖြေပါတယ်ဒါတော့ဝန်နေပါတယ် ဒီမီးခုံးကိုဖြစ်ဖို့ကျုပ်ကငင်းရလိမ့်မယ်။ဘာကြောင့်များလဲဗျ။ဒီမီးခုံးကိုကာယကံရှင်ဖြစ်တဲ့မီးရီကိုပဲမီးကြည့်ပါလို့ကျုပ်ကတိုက်တွန်းကျင်တယ်။ဘုံမှုကြီးအဘုံတော့ကခက်တਿੱディပြန်ပြောပါတယ်။ကျွန်တော်သူမကိုမီးကြည့်ပြီးပါပြီဗျ။ဟုတ်လား။ तू ကလည်းအဲ့ဒီစကားလုံးတွေရဲ့အဓိပ္ပာယ်ကိုပြောမပြဘူးလား။မပြောဘူးဗျ။ तू လဲပြောဖို့ငင်းတယ်။ဒါဖြစ်လည်းရှင်းနေတာပဲလေ။ကျုပ်အနေနဲ့လည်းဘလူးမပြောလိုမရဘူး။အမျိုးသမီးတူရဲ့လျှို့ဝှက်ချက်ကိုကာကွယ်တဲ့အနေနဲ့ဘုံမှုကြီးကမပြောပြတာလား။ နာတော့လေခင်မားထင်진들ူထင်ဖို့မစ္စတာဟာဂျူလီရဲ့မယ်ရီကပြောတော့အဲ့ဒီအခြေအနေကြီးကကိုကြီးကိုရာကိစ္စနဲ့ပတ်သက်တယ်လို့ဆိုတယ်ဒီလိုဆိုရင်လဲသူပြောတဲ့အတိုင်းခင်မားလက်ခံလိုက်ရင်ပြီးတာပဲမဟုတ်လားခင်မားကဘာကြောင့်လက်မခံနေတာရောမစ္စတာဟာဂျူလီရဲ့အော်ဘာကြောင့်လဲဆိုတော့ကျုပ်တို့အမြင်မှာမယ်ရီဟာမသင်္ကာစရာဖြစ်နေလို့ပဲဟာခင်မားတို့ဟာကအတိတ်ပဲရှိပါဘူးဘိုးမှူးကြီးကမယ်ရီဘက်ကနေကာကွယ်တဲ့အနေနဲ့ပြောလိုက်ပါတယ် စုံတော့ဟာတူလီကတော့ခေါင်းခါပြရင်းနဲ့အထိပယ်မရှိတာမဟုတ်ဘူးဗျထိုးသွုတ်ပြန်ပြောပါတယ်ဒီတော့ဘုံမှုကြီးကဘာပဲဖြစ်ဖြစ်လေခင်များတို့အနေနဲ့မေရီအပေါ်မှာတန်တရားဖြစ်เสียဘာအထောက်ထားမှမလဲမရှိဘူးဒီမှာဘုံမှုကြီးဒေးစီအမ်စထရောင်းဆိုတဲ့ကလေးငယ်ပြန်ပြီးဆွေးခံရတဲ့အချိန်ကမေရီဟာအဲ့ဒီအိမ်မှာကလေးထရင်စာသင်ပေးနေရတဲ့ဆရာမလုတ်ခေပူတယ်ဆိုတဲ့အချက်ကရောသူစကားကိုကြားတော့ဘုံမှုကြီးဟာရုတ်တရက်အံ့အားသင့်သွားပြီးဘာမှပြန်မပြောနိုင်အောင်ဖြစ်သွားခဲ့ပါတယ် ဤလင်းဆောင်သောဟာဂျူလီကတည်ငြိမ်အေးဆေးစွာနဲ့ဆက်ပြောပါတယ်ကျွန်တော်တို့ကခမားထင်တာထက်ကိုပိုပြီးတည်နေပါတယ်တကယ်လို့သာမေရီဟာအပြစ်ခင်နေဆိုရင်ဘာကြောင့်များသူကအမေရိကန်ပြည်ကိုမရောက်ဖူးပါဘူးလို့လိမ်ပြောခဲ့တာလဲဒါနဲ့ Mr. ဟာဂျူလီခမားအခုပြောနေတာတကယ်ရောဟုတ်ရဲ့လားမှားများမှားနေသလားဗျဘုန်းကြီးကပြောတော့ဟာဂျူလီကကောက်ခါရင်းနဲ့မမှားဘူးဗျတည်ကြတယ်မေရီဟာဘာကြောင့်လိမ်ပြောခဲ့တာလဲတုံတုထပ်မေးပါတယ် မေရီပါကြောင့်လိမ့်နေဆိုတာတော့မေရီကိုပဲမေးကြည့်ပေါ့ကျုပ်ကတော न न ့ခင်ဗျားပြောတာမှားတယ်လို့ပဲထင်တယ်ဘုံခူးကြီးကထိုကဲ့သို့ပြန်ပြောပါတယ်ဒီတော့ဆွန်တော့ဟာဂျူလီကစားတောက်တွေဝန်းနဲ့တူအူကိုလှမ်းခေါ်ပြီးတော့အခန်းနံပါတ်1ကအင်္ဂလိပ်အမျိုးသမီးမေရီကိုခဏသားခေါ်ပေးစမ်းပါဗျထူးထူးညှို့ကြလိုက်ပါတယ်နောက်5မိနစ်ခန့်အကြာမှာတော့မေရီရောက်လာခဲ့ပါတယ်အထူးတလည်အလမပြင်ထားပေမဲ့မေရီရဲ့မျက်နှာဟာချောမောလှပနေပါတယ်သူမရောက်လာကြရင်ဘုံခူးကြီးအာပူနော့ဘက်ကိုတစ်ချက်မြှမ်းကြည့်ပြီးတဲ့နောက် စွန်ဒော့ဟာချူလီဘက်ကိုပြန်လှည့်ပြီးတော့ရှင်ကကျမကိုတွေးကြည့်နေဆိုလားလို့သူတို့ပြောပါတယ်ဟုတ်ပါတယ်မင်းကလေးကိုကြုံမေးစရာရှိတယ်ဗျာစောစောပိုင်းကကျုံတို့လိမ်ပြောခဲ့တာလေနေပါဦးရှင်ကျမအရှင်ကိုလိမ်ပြောခဲ့ရဆိုရင်ဘာလို့ဆိုလိုတာလဲပုံမကြီးအမ်စတောင်းရဲ့တမိပြန်ပြီးဆွေးခိုင်အောင်အချင်းကမင်းဟာအဲ့ဒီအိမ်မှာရှိနေတယ်ဆိုတဲ့အချက်ကိုမင်းရထင်ချန်ထားတယ်လေအမေရိကန်ပြည်ကိုမယောက်ဘူးပါဘူးလို့လိမ်ပြောခဲ့တယ်မဟုတ်လားစွန်ဒော့ဟာချူလီကခက်တਿੱတိပြောလိုက်တော့မယ်ရီဟာရုတ်တရက်တုံ့လောက်ပါဟန်လေ မတိမတာမျက်နှာအပြတ်သွားပါတယ်။ဒါဗိမဲ့ချက်ချင်းမဲ့ဆိတ်ကိုပြန်တင်ပြီးဟုတ်ပါတယ်။ရှင်ပြောတဲ့အတိုင်းမှတ်ပါလိမ့်။သူကဲ့သို့အအေးအေးပြန်ပြောပါတယ်။ဒါဖြင့်မိန်ကလေးကဝန်းခံနေဆိုပါတော့။ဒါတော့ရှင်ကကျွန်မလှုပ်ဝတ်ထားခဲ့တာကိုသိနေမှာတော့ကျွန်မကလည်းဝန်းခံအောင်ရှိတော့တာပေါ့။မယ်ရီကတယောတို့လိုပြုံးပြီးတော့ပြန်ဖြေပါတယ်။အေးမင်းကတော်တော်ပွင့်လင်းတဲ့မိန်ကလေးတယောက်ပဲလို့ဆိုရမယ်။အော်ကျွန်မအရင်ကဒီလိုမှမပြောရင် တခြားနိမ့် lambda မရှိဘယ်။ကောက်ပါပြီ။မင်းကဗာကြောင့်အဲ့ဒီအချက်ကိုစောစောအားဖွင့်မပြောဘဲထိန်းချန်ထားခဲ့ရတယ်ဆိုတဲ့အကြောင်းကိုကျုပ်သိကျင်တယ်။အဲ့ဒီအကြောင်းကိုလည်းရှင်စဉ်းစားမိလို့ပြီးလို့ကျွန်မထင်ပါတယ်။အော်၊ကျုပ်အနေနဲ့စဉ်းစားလို့မရသေးဘူးကွ။ဒါဖြင့်လည်းပြောပြမယ်လေ။ကျွန်မအဖူကဘဝဖူလုံးရေးစားဖို့နေကြီးကအရေးကြီးတယ်အရှင်။ရှင်တို့ကတော့သဘောပေါက်ချိန်မှပေါက်မယ်။ကျွန်မတို့လို main ကလေးတွေအနေနဲ့ อัตัมุยวันจองအတွက်အလုကန်ကောင်းကောင်းရဖို့ကအလွန်မဲခက်တယ်။တကယ်လို့သာကျမဟာအခုလိုလူသက်မှုကြီးတခုနဲ့ဆက်ဆက်နေကြအောင်သတင်းစာတွေနဲ့ပတ်သွားမယ်ဆိုရင်အင်္ဂလန်ပြည်ကဂုံတေရှိလူဒန်းစားအမျိုးသမီးကြီးတွေဟာသူတို့သမီးတွေကိုထိမ့်မှုစာတင်ပေးဖို့ဆရာမအဖြစ်ကျမကိုပဲငှားမှာတော့မလဲ။မယ်ရီကဒီလိုပြောတော့ဟာချူလီကဒါတော့မဆိုင်ဘူးထင်ပါရဲ့။အမှုနဲ့ပတ်သက်ုံနေတော့မိမဘာမှမဖြစ်နိုင်ပါဘူး။အဓိကအဖြစ်ကင်းနေရင်ပြည်တာပဲမဟုတ်လား။ အပြစ်ကင်းတာမကင်းတာအဓိကမဟုတ်ဘူးဆုံးတော့ကြည့်ရာဇဝတ်မှုကြီး ਨੇ ပတ်သက်ပြီးဟိုးလေးတကြော်သတင်းစာတွေတွေပါလာတယ်ဆိုရင်ပဲနာမည်ပြက်တယ်လို့ယူဆကြလိမ့်မယ်ဒါကြောင့်ဒီမှာကုရှိရီကုအလုကံရရှိရီကိုထိခိုက်စေမယ့်အဖြစ်မျိုးရှောင်နေတာပဲဟုတ်ပြီလေဒီကိစ္စမှာကျုပ်ရဲ့အဆုံးဖြတ်ကူတာမင်းကနာခံတဲ့နယ်ကျုပ်တို့စုံစမ်းထောက်လှမ်းနေတာကိုကူညီတဲ့နယ်ဥပမာဘသူပဲဝါရီအမှန်အအဖြစ်ဘသူဆိုတာမင်းကထုတ်ဖော်ပြောခြင်းအပြင်ကျုပ်ကိုကူညီနိုင်တယ်ရှင်ကဘာလို့ဆိုလိုတာလဲ ဒီမဲမင်းကလေးဒီရထားပေါ်ပါလာတဲ့မျိုးသားအော်ဒရီညိုရဲ့ဇနီးမျိုးသားကတော်ကအမေရိကန်မာတို့ကမင်းကိုယ်တိုင်ထိမ်းချောင်းပြီးတော့စာတင်ပေးခဲ့တဲ့မစ်အမ်စထရောင်းရဲ့ညီမငယ်ဖြစ်တာကိုမင်းမမှတ်မိဘူးလားဟင်မျိုးသားကတော်ဟုတ်လားမယ်ရီဟာအမှန်တကယ်အံ့ဩသွားတဲ့ဟန်မျိုးနဲ့ရေရွတ်လိုက်ပြီးတော့ဆက်ပြောပါတယ်"ကျမတူမမှတ်မိတာအမှန်ပဲရှင်ဟိုတုန်းကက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  ဒီရထားပေါ်ကိုမျိ म म ုးသားကတော်မြင်မြင်ချင်းကျမတီဘူးမြင်မှုတလို့တော့စိတ်ထဲရဖြစ်မိတယ်။တည်တည်ချာချာတော့မမှတ်မိဘူး။ပြီးတော့အခုသူနေပုံထိုင်ပုံဟန်မှုယာရီကဥရောပနိုင်ငံသူတစ်ယောက်နဲ့တူနေတော့ကာအမေရိကန်တို့ကကျမစသတင်ကြီးရှုခဲ့တဲ့ကလေးလိုမထင်မိဘူး။နောက်ပြီးတော့လည်းကျမအတူတည်တည်ချာစိတ်အဆက်မကြည့်ခဲ့မိဘူး။ကျမမှာတခြားတွေးစရာတွေအများကြီးရှိတယ်လေ။ကဲဒါတော့အသာထား။ကျုပ်လည်းမှနဇွန်နှဖျားကြားမိခဲ့တယ်အမင်းရဲ့စကားလှုပ်ဝဲချက်ကိုပြောပြပြနိုင်မလား။ စုံတော့ဟာဂျူလီကညင်သာစွာနဲ့ထတ်မိပါတယ်ဒါတော့ဝမ်းနေပါလေပြောမပြနိုင်ဘူးဤသူပြောရင်မယ်ရီဟာရုတ်တရက်စိတ်ထိခိုက်တုန်လှုပ်ပြီးဆက်လက်မချုပ်တီးနိုင်တော့တဲ့ကဲသူကျုံ့ပွေ့ချငိုကြွေးပါတယ်ပုံမှုကြီးအာဘူးနော့သည်လှင်မြန်းစွာထပြီးမယ်ရီအနီးကိုကပ်လာပါတယ်ပုံမှုကြီးဟာစုံတော့ဟာဂျူလီကိုမကြေမချမ်းသလိုနဲ့မျက်မှောင်ကြုတ်ကြည့်ပါတယ်ဂျုတ်ကခမည်းရဲ့တကူလုံးကအယူးလေးကိုတစ်ခုမှန်ချိုးအောင်လှုပ်ပြမယ်နားလေလားဤသူချင်းချောက်တာကိုမစ္စတာဘွတ်ကဝင်ပြီးတော့ อาบอมูจีก็แลเอ๊ะล่ะไม่เปลาะมาเน่เ бя โทโทกั่นกั่วบารีบอมูจีก็เมรีบักโกแห่ปิ๊ดอะมาเมรีตริธรรมมาบ่อโทโทอ้าปี้เนเตย่าเมรีหาแฉ่เช็มแองูตกไลปี้ก้าวถ่องลาบารีเกซ่าไม่ชีบ่าวสูชินจม้าบามาไม่ผิดรอบ่าวมิสเตอร์ฮาจูลีจม้าตีมาสั่นนิบูไม่รู้รออูเทนเดะเกะเลอโลอ้ายเองแลจม้าชีหย่ากูตาชาไข้มารอเนาะจม้าเสิดตีตုံโล6 6จาตวามีดาตะเกะอยู่เตี่ยวโลเบะ အဲ့ဒါအတွက်လေကျမတောင်းပန်နေ။ပြောပြောစစူမယ်ရီကတုတ်တီးတုတ်ပြာနဲ့ထွက်သွားပါတယ်။ဘုံမူကြီးကမယ်ရီနောက်ကိုလိုက်တွားရံပြင်ဆင်ရင်စုံတော့ဟာဂျူလီဘက်ကိုလှည့်ပြီးပြောပါတယ်။ဒီမဲဗျမယ်ရီဟာဒီအမှုနဲ့ပတ်သက်ပြီးဘာမှမဆိုင်ဘူး။နားလေလာ။နောက်ထပ်မယ်ရီကိုစိတ်နှောက်ရဖြစ်အောင်လုပ်မယ်ဆိုရင်ခင်ဗျားနဲ့ကျွန်တော်တွဲတွေ့မယ်။ဒါပဲ။ခက်တီတီပြောပြီးတော့ဘုံမူကြီးလည်းလိုက်ထွက်သွားပါတယ်။မစ္စတာဘွတ်ကအင်္ဂလိပ်ဘုံမူကြီးရဲ့စိတ်လှုံ့ဆော်မှုကို စေဝင်စားမှတူပဲသူရဲ့မိတ်ဆွေစွန်တော့ဟာဂျူလီရဲ့ထောက်လှမ်းရေးအီးအီချင်းကူတာချီးကျူးလို့စိဖြစ်ပေါ်နေပါတယ်မိတ်ဆွေကြီးစိတ်ကူးညာနဲ့ကောက်ချက်ချလိုက်တာသွေးထွက်အောင်မှန်နေတာပါပဲလားသို့သူပြောလိုက်စဉ်ဒေါက်တာကွန်စတန်တိုင်းကလည်းဟုတ်ပါရဲ့ဗျာမစ္စတာဟာဂျူလီကအမှန်တရားပေါ်လာအောင်လိမ်မာပါးနဲစွာမိငုံထုတ်နိုင်မုံငါဖြစ်တော့အံ့ဩစရာပဲသို့သူပြောပါတယ်စွန်တော့ဟာဂျူလီကတော့ပြုံးလို့နေပါတယ်ဒါကကြုံဉဏ်ကောင်းလာလို့လည်းမဟုတ်ပါဘူး မျိုးသားကတော်ကလူတိုင်းအာ स स းဖွင့်ပြောသလိုထွက်ဆိုသွားတဲ့အရာကျုပ်ကအောက်ချက်ချယူလိုက်တာပဲဘလို့ပါလဲ။အော်ခင်မရူမှတ်မိပါလိမ့်မယ်။ကျုပ်ကမျိုးသားကတော်ကိုမိငုံထုတ်တော့သူ့ငယ်ငယ်ကထင်းချောင်းစာသင်ပြီးခဲ့တဲ့ဆရာမအချောင်းကိုမေ့ခဲ့တယ်လေ။အဲ့ဒီမတိုင်ငယ်ကကျုပ်စိတ်ထဲမှာမယ်ရီဟာတဏီနီနီးနဲ့ဆက်ဆက်ပတ်သက်နေမယ်လို့တွတ်ထားပြီးပြီ။အော်မှတ်မိတယ်ဗျ။ဒါပေမဲ့မျိုးသားကတော်ပြောထားတဲ့သူ့ဆရာမပုံပန်းတန်ကမယ်ရီနဲ့တခြားစီပဲเนาะ။ဟုတ်တယ်လေ။ သူကပြ <S <S ောတော့ဇမင်အနီအောင်နဲ့အသက်ခက်ကြီးကြီးအမျိုးသမီးတရားရောလို့ပြောထားတယ်။အဲ့ဒါကမီဒီယာရဲ့အထင်အက်တင်နဲ့စန့်ကျင်မှဖြစ်အောင်တမင်သက်သက်ပြောထားတာပဲဗျ။ဒါအောင်ချုပ်ရိပ်မိပါတယ်။ဒါပေမဲ့လည်းဂျုတ်ကဆီယာမာရဲ့နာမည်ကိုမေးလိုက်တော့မျိုးသားကတော့အကမမ်းကရမ်းမဲနာမည်တစ်ခုကိုအပြန်စင်းစားရတယ်။သူပြောထားတဲ့သူဆီယာမာရဲ့နာမည်က Miss Freebody လို့ဆိုတယ်မဟုတ်လား။ဟုတ်တယ်ဗျ။အဲ့ဒီရင်ဂျုတ်ကအမှန်ကိုရိပ်မိတာပေါ့။လန်ဒန်မှာရှိတဲ့ကော်ဖီဆိုင်ရဲ့နာမည်က Mary and Freebody ရဲ့လို့ရှိတယ်မလား။ DAO အကြုတ်ကတိုက်တာလေ user ကတော့ရေးစိတ်ထင်မှာ Mary ဆိုတဲ့နာမည်ရရှိနေရင်နောက်ထပ်နာမည်တခုကိုစဉ်းစားတော့ပထမဆုံးတွေးမိတာက London က Coffee ဆိုင်နာမည်ရဲ့နောက်ပိုင်း Free Body ကို சே ကူးရပြီးတော့ဆရာမနာမည်ရဲ့ဆိုပြီးလောက်ချင်ပြီးပြောလိုက်တာပဲဩဒါအထက်မျိုးသားကတော့ဗာကြောင့်လိမ်ပြောရတာလေသူတို့အနေနဲ့ကတော့အချင်းချင်းပေါ်သစ္စာရှိတဲ့သဘောလို့ဆိုရမှာပဲသူတို့အချင်းချင်းတယောက်တယောက်ကွဲပြီးတော့ เดอชินซี่ทั่วสู่ดาริก็เลยเหลิงนี่เลยโจ้ถิ่นนะถ้าจังเลยโจ้นุหมู่กินส่งซ้ําถอดลายี้มาอาคแค่ตุ้ยเนี่ยราบ่สงดาฮาจูลีก็ပြောไล่တော့มิสเตอร์บูทก็ใส่แปะทวามีบาร์เดอืมดียะทาบัวหลูริอกုံลงเตี่ยวไม่จานเหลิงเปียวนี่ราจีဖြစ်နေบ่ล่ะเอ๊ะนี่หลูโหมโหเตชาตีอย่างอ๋อโจ้อกุสับบีส่งซ้ํามั้ยไม่สู้เองมาเนี่ยอํามานเตียปอล่ะတော့มาอ่ะบ่ะท่านเนี่ยเมษวี่จีมิสเตอร์บูท ခင်များကလူသက်တည်းအခမ်းလူတောက်လျှောက်သင်္ဃာမကင်းဖြစ်ခဲ့တဲ့အီတလီအမျိုးသားဗာပြောမယ်ဆိုတာမသိခြင်းမူလားဒီတော့ကျုပ်တို့အီတလီအမျိုးသားကိုခေါ်ပြီးစစ်မေးအောင်ဆွန်နော့ဟာဂျူလီကစားတောက်ခန့်အမှုတန်းတူကိုတာဝန်ပေးပြီးခေါ်ခိုင်းလို့အီတလီအမျိုးသားအန်တိုနီယိုလေရောက်ရှိလာပါတယ်သူ့ရဲ့ဟန်အမှုရာကစိတ်လှုပ်ရှားပြီးကနာမငိမ့်တယ်လို့ဖြစ်နေပါတယ်ခင်များတို့ကျုပ်ကိုမကိစားခေါ်ရပြန်တာလေကျုပ်အနေနဲ့နောက်ထပ်ဘာမှပြောစရာမရှိဘူးဗျးနားလေလားအန်တိုနီယိုကစိတ်တူဟန်နဲ့ဇပွဲကိုလက်ဝါးဖြင့်ပုတ်ရင်ပြောပါတယ် စွန်တော့ဟာဂျူလီကလည်းမျက်နှာထားတည်တည်နဲ့ခင်မင်းအနေနဲ့ပြောစရာရှိပါသေးတယ်။အဲ့ဒါဘာလဲဆိုတော့ခင်မင်းအမှန်တရားကိုဖွင့်ပြောဖို့ကြံနေသေးတယ်။ထိုးသုတ်ပြောလိုက်ပါတယ်။ဟင်အမှန်တရားအမှန်တရားကိုပြောရမလား။အန်တိုနီယိုရဲ့မျက်နှာဟာစောစောကလုံးမတင်းမာတော့ပဲစိတ်မလုံတဲ့လူတယောက်ရဲ့ဟန်မျိုးဖြစ်သွားပါတယ်။စွန်တော့ဟာဂျူလီကလေးတန်အေးအေးနဲ့ဆက်ပြောပါတယ်။ဟုတ်ပါတယ်အမှန်ကိုဖွင့်ပြောဖို့ပဲ။အဲ့ဒီအမှန်ကဘာလဲဆိုတာကျုပ်တို့ကသိပြီသားလို့မှတ်ပါ။ ဒါပေမဲ oh, look, e no, oh, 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 ့ခင်မားကိုတိုင်ကဖွင့်ပြောရင်ခင်မားအတွက်အကျိုးရှိပါလိမ့်မယ်။အော်လူကြီးမင်းပြောလိုက်ပုံကအမေရိကန်ပြည်ရရဲတွေတရက်ခန့်စစ်တာမျိုးဖြစ်နေပါလား။အမေရိကန်ပြည်ရရဲတွေကလည်းမတင်ကားတဲ့သူတယောက်ကိုဖမ်းတဲ့အခါ"ဟေးအမှန်တိုင်းသာဖွင့်ပြောပါတော့"လို့ပြောလို့ရှိတယ်။အန်တိုနီယိုကဒီလိုပြောတော့ဆွန်ဒော့ဟာဂျူလီက"အော်ခင်မားကနယူးယောက်မြို့ကရဲတွေနဲ့လည်းအတွေ့အကြုံရှိခဲ့တာကိုအန်တိုနီယိုရဲ့" ဒီလိုအင့်မိလိုက်တော့အန်တိုနီယိုဆိုသူဟာပြပြတလဲလဲပြန်ပြေရှင်းပါတယ်။ဟာကျုပ်ကည uyor မျိုးကရဲရင်လည်းဘာမှမဖြစ်ပါဘူး။သူတို့အနေနဲ့ကျုပ်ကိုအပြစ်ရှာဖို့ထောက်ထားလဲဘာမှမပြနိုင်ဘူး။ထို့အခါဟာဂျူလီကအီဒီလီအမျိုးသားအန်တိုနီယိုရဲ့မျက်လုံးတွေကိုစစ်စစ်ကြည့်ရင်နဲ့ခင်မားအခုပြောလိုက်တဲ့အခြေကားကဘုံမှုကြီးအမ်စထရောင်းအေကပြန်ပြီးမှုနဲ့ပတ်သက်တယ်မဟုတ်လား။အဲ့ဒီချိန်ကခင်မားဟာသူတို့အိမ်မှာရင်မောင်းလုပ်နေတယ်လေ။ဟာဂျူလီကတည်ငင်အေးစိတဲ့အတန်နဲ့မေးလိုက်ပါတယ်။ ထိုလ်စကားကိုကြတော့အန်တိုနီယိုဟာအလိမ်ပေါ်သွားတဲ့သူတယောက်ပါမှာတိတိတသားမျက်နှာပြတ်သွားပါလေခင်မ ्या သိနေရင်လည်းဘာလို့မင်းနေရသေးလဲ။အော်မနဲ့တော့ကခင်မ ्या ကိုခေါ်ယူပြီးတော့စစ်စီတော့ဘာကြောင့်အမှန်မပြောဘဲလိမ်နေတာလဲ။ဒါတော့ဗျာကျုပ်ရဲ့ကူပိုင်စည်းပိုင်းလုပ်ငန်းကိုထိခိုက်မှဆုလို့ပဲ။နောက်တစ်ချက်ကကျုပ်အနေနဲ့ရင်ဆိုင်ရမယ့်ယူဂိုဆလပ်ရဲ့ဒီကိုတဲပြီးစိတ်မချဘူး။သူတို့ကဣတရီလူမျိုးဆိုရင်အလကားတတက်မုန်းနေဗျ။ကျုပ်ကတရားမျှတစွာဆက်ဆံမှာမဟုတ်ဘူး။ ဒီလိုလဲဖြစ်ချင်မှဖြစ်မှာပေါ့သူတို့ကတရားသဖြင့်ဖြစ်အောင်လဲလုပ်ရှင်လုပ်มาပါဆွန်တော့ဟာတူလီကဤသို့ပြန်ပြောတာကိုအန်တိုနီယိုကသဘောတူပုံမရပဲလူကြီးမင်းကကြုတ်ပြောတော့အထင်မှားနေပုံရတယ်ဒီကရဲတွေကိုစိတ်မချဘူးဆိုတာကလက်ရှိအမှုနဲ့ဘာမှမဆိုင်ဘူးမင်းညာချုပ်ကအခန်းထဲကပဲဝင်မှမထွက်ခဲ့ဘူးအဲ့ဒါအမှန်ဖြစ်ကြောင်းလဲကျုပ်အခန်းမှာအတူနေတဲ့မျက်နှာရှိရှိနဲ့အင်္ဂလိပ်အမျိုးသားတက်တိခံมาလိုက်မယ်ဒီရစ်ချတ်ဆိုတဲ့လူ young မာကိုကျုပ်မတတ်တာအမှန်ပဲဗျာ ခင်များလိ windows, ုကိုယ်တိုင်းကြုပ်ကိုဆဆွဲဖို့ပါအထောက်ထားမှမရှိဘူးမဟုတ်လားထို့အချိန်မှာစုံတော့ဟာဂျူလီကစာရက်တရက်ပေါ်မှာတ송တစ်ခုရေးမှတ်နေရတာကနေကောင်းပြီခင်များသွားနိုင်ပြီအန်တိုနီယိုကိုထို့သို့ပြောလိုက်ပါတယ်အီတလီမျိုးသားအန်တိုနီယိုလည်းချက်ချင်းပြန်ထွက်မသွားပဲထို့ပြောတာခင်များသဘောပေါက်ရဲ့မဟုတ်လားဒီလူတတ်မှုမှာကြုံနေတဲ့ဘလို့မှမပတ်သက်ဘူးထို့သို့ပြောပါတယ်ခင်များသွားနိုင်ပြီလို့ကြုပ်ပြောခဲ့ပြီးပြီမဟုတ်လား ဟာဂျူလီကခက်တਿੱဒီပြန်ပြောတာကိုအန်တိုနီယိုကခြေနက်ပုံမရပြီ။ပါလေ။ခင်မရိုးကသူ့ကိုအပြစ်မရှိပဲတရားခံပြည့်အောင်လှုပ်ကြံချင်မှမလို့လား။ပြီးတော့လေအခုအသက်ခံရတဲ့သူကတကယ်တော့ရက်ဆက်ရုပ်မှလုံးတဲ့အမှုနဲ့တရားခံထိုက်တဲ့လူပဲ။သူ့ကိုတရားရုံးကတမင်သက်သက်လွှတ်ပစ်ခဲ့တယ်။ဂျော့ဂူကခင်မရိုးဖမ်းခဲ့ရင်နီးပါအောင်ခင်မရိုးသူ့ကိုဘာလို့ဖမ်းရမှာလဲ။ခင်မရိုးကပြန်ပေးမှုနဲ့ဘလို့မှပါဝင်ပတ်သက်ခြင်းမရှိဘူးမဟုတ်လား။ဘာပဲဖြစ်ဖြစ်ပေါ့လေ။ ကျုပ်အနေနဲ့ဟိုတစ်ချိန်ကအဖြစ်ကိုမေ့ပြောက်လို့မရနိုင်ဘူး။ကလီငင်ဒေးစီလေးကအလွန်ချက်ဖို့ကောင်းတယ်။ကျုပ်ကတိုနီယိုတိုနီယိုလို့ရင်းရင်းနှင်းနှင်းခေါ်လေးရှိတယ်။ဒီကလေးကိုကျုပ်အလွန်ချစ်တယ်လို့တအိမ်သားလုံးကလည်းချက်မြတ်လို့ကြတယ်။ဒီလောက်ချစ်เสียရကောင်းတဲ့ကလေးကိုမှဗျာ။ပြောရင်းနဲ့အန်တိုနီယိုဟာစိတ်တိတ်ခိုက်လို့ပြီးမျက်ရည်များပင်ကျလာကာရုပ်တရက်ပြန်လှဲ့လို့အခန်းထဲကထွက်သွားပါတယ်။ဆွန်တော့ဟာဂျူလီကစားတောက်တဲ့အမှုတန်းကိုလှမ်းခေါ်ပါတယ်။ဟေးပီထရို အခန်းနံပါတ်17ကဆွီဒင်အမျိုးသမီးကိုလေခေါ်လိုက်ပါအောင်ပီထရိုအမိရှိအမှုတန်ကလင်းမြန်တွက်လက်စွာထွက်သွားပါတယ်ဆွီဒင်သူဂရီတာအိုဆင်ဟာစိတ်တိ kait ဝန်းနေဟန်နဲ့ပီထရိုနဲ့အတူပါလာခဲ့ပါတယ်သူမဟာငိုကြွေးလျက်ရှိပြီးတော့ဆွန်နော့ဟာဂျူလီရဲ့ရှေ့မှာရှိတဲ့ကလတိုင်ဘော်ကိုခြေပြက်လက်ပြထိုင်ချလိုက်ပါတယ်ဆွန်နော့ဟာဂျူလီကချက်ချင်းပဲနှိမ့်သိမ့်အားပေးစကားပြောပါတယ်စိတ်မကောင်းဖြစ်နေပါနဲ့ခင်ဗျစိတ်အေးအေးထားပြီးနေပါ အခုခေါ်ရတာကအမှန်တရားဖြစ်တဲ့စကားလေးတစ်လုံးမေးဖို့ပဲဒီလိုစကားဆားလိုက်ပြီးမှဟာချူလီကဆက်ပြီးပြောပါတယ်ခင်မရတချိန်ကပြန်ပြီးဆွဲခាញ់ရပြီးအသက်ခံရတဲ့ DC Armstrong ဆိုတဲ့ကလေးငယ်ကိုကြီးရှုဆောင်လျှောက်တဲ့သူနာပြုဆရာမလှုပ်ခဲ့တယ်မဟုတ်လားဟုတ်ကဲ့မှန်ပါတယ်ရှင် Greta Olsen ကငိုကျွေးလျက်နေပေပြောပါတယ် DC ကလေးကအင်မတန်မှချစ်စရာကောင်းလာတဲ့ကလေးတစ်ယောက်ပဲသူခင်မလူလောကကြီးထဲမှာချစ်ခင်မြတ်နိုးမှုယူရခြင်းတာမှုကလွယ်ရင်ဘာတစ်ခုမှမသိပဲ အပြစ်ကင်းတဲ့ကလေးလေးအဲ့ဒီကလေးကိုအလွန်ရုပ်မှရက်ဆက်တဲ့လူကြီးကဖမ်းခေါ်သွားလိတော့ကလေးမိခင်ကလည်းရင်ကွေးခဲ့ရတယ်လို့ကလေးလည်းတိတ်ခဲ့ရတယ်ဒီအဖြစ်ကိုရှင်တို့အနေနဲ့သဘောပေါက်မှမဟုတ်ပါဘူးရှင်တို့သာဟုတ်တဲ့ချိန်ကကျမတို့လူအတူရှိနေခဲ့ရင်ကုချင်းစာမိကြပါလိမ့်မယ်တကယ်ဆိုရင်မနေ့တုန်းကကျမအမှန်အုံဖွင့်ပြောဖို့တင့်တယ်ဒါပေမဲ့ကျမအဖွင့်ပြောဖို့တော့ကြောက်မိပါတယ်အမှန်ပြောရရင်ရုပ်မှရက်လူကြီးတိတ်သွားတာကျမအနေနဲ့ဝန်တာအရှက်ဖြစ်မိတယ်ရှင် ကုလူတည်သွားတဲ့အတွက်သူဟာနောက်ထပ်အပြစ်ကင်းတဲ့ခလေးတွေကိုလိုက်တတ်လို့မရတော့ဘူးမဟုတ်လားတကယ်ဆိုရင်မင်းနဲ့တုံးကကျမအမှန်အဖွင့်ပြောဘူးတင့်ပါတယ်ဒါပေမဲ့ကျမအဖွင့်ပြောဘူးကြောက်နေမိတယ်လေပြောရင်လည်းသူမကငိုချွေးနေပြန်ပါတယ်ဟာကျူလီလည်းအမျိုးသမီးရဲ့ပခုံးကိုညင်သာစွာក ਾਇ ញနှစ်သိမ့်အားပေးရပြန်ပါတယ်စိတ်ကောကောင်းထားပါလေជោគကកងកងကြီးနားលင်မှုရှိပါတယ်နောက်ထပ်လည်းမိန်းကုံးနေမမေးတော့ဘူးជោគသိကျင်နာကိုခင်မယားကိုယ်တိုင်ကအမှန်တိုင်းဖွင့်ပြောနေမှစက်မီးစရာလည်းမရှိတော့ပါဘူး CE ထားပြီးနေစမ်းပါဗျ။ဤသို့ပြောလိုက်မှာဂရီတာအိုဆင်ဟာငိုကျွေးလျက်နဲ့ပဲတအားလျှောက်ထွက်သွားပါလေ။နဂါဝါကိုအရောက်မှာတော့အပြင်းဘက်ကဝင်လာသူတူဦးနဲ့အမှုမဲ့အမှတ်မဲ့လူချင်းတိုက်မိပါတယ်။ဝင်လာတဲ့သူကတော့မစ္စတာမန်အမီရှိအင်္ဂလိပ်အမျိုးသားဖြစ်ပါလေ။ထို့လူဟာဆွန်တောက်ဟာဂျူလီရှိယာကိုတိတ်တိတ်မမှန်ရှောက်ဝင်လာပြီးတဲ့နောက်သူ့ရဲ့ပင်ကိုအလေးထားရှိတဲ့အတိုင်ဆိတ်လှုံရှားမှုလုံးဝမပါတဲ့လေသံနဲ့စတင်ပြီးပြောပါလေ။ကျွန်တော်ကုလို့ဝင်လာပြီးအနှောက်အယှက်ပေးရတာကိုခွင့်လွှတ်စေခြင်းနဲ့ ဒါပေမဲ့ကျွန်တော်စိတ်ထဲမှာအမှန်တရားကိုဖွင့်ပြောလိုက်တာအကောင်းဆုံးလို့စဉ်းစားမိတာနဲ့အခုလိုလာခဲ့ခြင်းပဲဖြစ်တယ်။ပထမကဘာဆက်အတွင်းမှာကျွန်တော်ကဘုံမှုကြီးအမ်စထရောင်းရဲ့ကိုရီးးကိစ္စတွေဆောင်ရွက်ရတဲ့တာတာရေးပုံဖြစ်ခဲ့တယ်ဗျာ။နောက်ပိုင်းဆက်ပြီးတဲ့အခါဘုံမှုကြီးကနယူးယောက်မြို့မှာသွားအခြေဆိုင်နေတော့ကျွန်တော်ကသူ့ရဲ့တောက်တူမေယာကိစ္စတွေလှုပ်ပေးရတဲ့အခိုင်းစီလေးဖြစ်အလုဆက်လုပ်ခဲ့တယ်။ဒီအချက်ကိုမင်းကအသိခံတော့ကျွန်တော်ဖွင့်မပြောဘဲထိန်ချန်ခဲ့တာကျွန်တော်မှားပါတယ်။အခုတော့ကျွန်တော်ကအမှန်ကိုလာရောက်အသိရင်ခံခြင်းပါပဲ။ နောက်တစ်ခါလူကြီးမင်းတို့အနေနဲ့အန်တိုနီယိုဘောတန်တဲ့ရမှာဖြစ်ကြဘူးလို့မျှော်လင့်ပါတယ်။သူကအင်မတန်စိတ်ကောင်းရှိတဲ့လူတစ်ယောက်ပဲ။လူကိုတတ်ဖို့မပြောနဲ့။ရင်းကောင်းလူပူဖွားတရားစံငယ်ဘူတော်မှအနာတရဖြစ်အောင်လုတက်တာမဟုတ်ဘူး။ပြီးတော့လေအန်တိုနီယိုကမင်းညာတညာလို့အိတ်ခန်းလေး၌အပြင်ဘက်ကိုလုံးဝမထွက်ခဲ့ဘူးဗျ။အဲ့ဒါကျွန်တော်စမ်းကြိမ်ပြီးထွက်ဆိုဝင်တယ်။ဒါကြောင့်သူအနေနဲ့ဘယ်နည်းနဲ့မှလူသက်သမားမဖြစ်နိုင်ပါဘူး။ အန်တိုနီယိုကစုံတော့ဝတ္ထုတွေမှာပါတယ်အီတလီလူဆိုးတွေလိုမဟုတ်ပါဘူးမစ္စတာမန်းရဲ့စကားဆုံးရင်စုံတော့ဟာဂျူလီကထိုလူရဲ့မျက်နှာကိုစစ်စစ်ကြည့်ရင်လေခင်ဗျားပြောစရာရှိတာဒါပဲလားထုံထုတ်မိလိုက်ပါတယ်ဟုတ်ကဲ့ဒါပါပဲဗျဒီလိုပြောရင်ဆက်ပြီးရက်ဆက်နေတော့ဟာဂျူလီကဘာမှဆက်မပြောဘဲနေတဲ့အခါမှာမစ္စတာမန်းကမနီတက်မှထိုင်တတ်တယ်လို့ခိတားမြကြောင်ကြည့်နေပြီးဥညွတ်လေးပြူလိုပြန်ထွက်သွားပါတယ် အဲအခုအတိုင်းဆိုရင်စေကွိရင်ရေးထားတဲ့စုံတော့၀တ္ထုတစ်ပုဒ်ထက်တောင်စမ်းကြံနေပါပေါ့လားဒေါက်တာကွန်စတန်တိုင်းကမှတ်ချက်ချလိုက်တော့မစ္စတာဘွတ်ကလည်းထောက်ခံပြောဆိုပါတယ်ဟုတ်တယ်ဗျတကယ်ကိုစမ်းကြံတယ်လို့ဆိုရမှာအခုပဲကြည့်လေခရီးတဲ့72ဦးအထဲ9ဦးဟာပြန်ပြီးဆွေးခိုင်ရတယ်ဘိုလ်မှုကြီးအမ်စတောင်းမိသားစုနဲ့ပတ်သက်နေတာကိုသိရတယ်ဒါနဲ့လဲပြီးဆုံးအောင်မဖြစ်ဘူးနောက်ထပ်ပါလာအောင်လဲဘယ်သူမှနောက်ထပ်ပေါ်လာအောင်မလဲမသိဘူး ဤတွင်ဆုံတော့ဟာဂျူလီကတက္ကသဝပက်စီကိုလှမ်းကြည့်ရင်ပြန့်ပြေးပါတယ်။မိတ်ဆွေကြီးမေးတဲ့မေးခွန်းကိုဖြေနိုင်တဲ့အခြေအနေတော့ဖြစ်လာပါပြီ။ဟိုမှာမစ္စတာဟတ်မန်ကိုတိုင်လာနေပြီဗျ။အလိုဒီလူကပါအမှန်ကိုဖျောက်ချက်ပေးဖို့လာတာလား။မစ္စတာဘွတ်ကမေးလို့ဆုံတော့ဟာဂျူလီပြန်မဖြေနိုင်သေးမိမှာအမေရိကန်အမျိုးသားဟတ်မန်ဆိုသူကသူ့တို့အနီးကိုရောက်လာပြီးတော့အမေရိကန်လူမျိုးတွေရဲ့လေသံဖြင့်ပြောပါတယ်။ဘလို့ဖြစ်ကုန်တာလဲဗျ။ဒီရထားပေါ်မှာအခုကြားရတဲ့အတိုင်းဆိုရင်အ산တကြဲကြီးပါလား။ သူတို့မြင်ပါတယ်သူရဲမီးခုံကိုစုံတော့ဟာဂျူလီကမီးခုံတစ်ခုပြန်ထုတ်ပြီးတော့ဖြည့်ပါတယ်မစ္စတာဟပ်ဘန်ခင်ဗျာခင်ဗျာကိုယ်တိုင်ကရောအမေရိကန်ပြည်ကဘူမူကြီးအမ်စထရောင်းရဲ့အိမ်မှာဥယျာဉ်မှူးလုတ်ခဲ့တဲ့သူမျိုးလားဗျာသူတို့အိမ်မှာဥယျာဉ်မှူးထားရအောင်ပန်းဥယျာဉ်မရှိဘူးလေဒါပြင်လဲခင်ဗျာသပွဲရိုးအဖြစ်လုတ်ခဲ့တာမျိုးလားသပွဲရိုးလည်းမဟုတ်ပါဘူးတကယ်ပါကျွန်တော်ကအမ်စထရောင်းမိသားစုနဲ့ဘလို့မာမပတ်သက်ခဲ့ပါဘူးဒါတက်အခုအတိုင်းဆိုရင်မပတ်သက်တာဆိုလို့ဒီရထားပုံမှာကျွန်တော်တယောက်တည်းရှိနေမယ် အဲ့ဒါမ so ထ <S ills> ူ <S <S <olie> းဆ nah န so ် well, so းဘူးလားဟုတ်တယ်တော်တော်ထူးဆန်းတယ်လို့ဆိုရမယ်ဆွန်ဒော့ဟာဂျူလီကထိုးထိုးပြောပါတယ်ဒီနောက်ဆွန်ဒော့ဟာဂျူလီကပဲဆက်လက်ပြီးတော့မစ္စတာဟတ်မန်အနေနဲ့လူသက်မှုရဲ့အဖြစ်မှန်ကိုဘယ်လိုစဉ်းစားလို့ရပါဒါလဲထုတ်ကဲတော့မေးလိုက်ပါတယ်ဘယ်လိုမှစဉ်းစားလို့မရဘူးဗျတွေးကြည့်လို့ကိုအဖြစ်မှန်ပေါ်နိုင်မှုလူသက်မှုတရားခံကဘသူဆိုတာကျွန်တော်ဖြင့်ဘယ်လိုမှကောက်ချက်ချကြည့်လို့မရဘူးညီပါဦးဗျခင်ဗျားကဘယ်လိုလို့ပြီးအခုလိုအဖြစ်မှန်นี่တည်တာလဲဆိုတာကျွန်တော်ပြောပြပါလား 哦ဒီလိုပါမစ္စတာဟတ်မန်ကျုပ်ကစိတ်ကူးဉာဏ်အောင်အသုံးချပြီးတော့စဉ်းစားရင်းနဲ့အဖြေကိုခံမှန်းကြည့်ယူတာပဲဒါဖြင့်လေခင်မောင်အထူးပဲချီးကျူးထိုက်ပါတယ်ခင်မောင်ကစိတ်ကူးနဲ့စဉ်းစားပြီးကြောက်ချက်ချယူမှာသူမတူအောင်တော်တယ်လို့ဆိုရမယ်အာမစ္စတာဟတ်မန်ကျုပ်ကိုမြှောက်လိုက်ပါပြီမြှောက်တာမဟုတ်ပါဘူးတကယ်ပြောတာပါဗျမစ္စတာဟာဂျူလီရဲ့အုံနှောက်မျိုးကတကယ်ကိုရှားလာပါတယ်ဘာမှမဖြစ်ဖြစ်လေအခုပြဿနာကလူသက်မှုရဲ့အဖြစ်မှန်အဖြစ်မှန်ကိုမသိရသေးဘူး တို့တို့အနေနဲ့မစ္စတာရစ်ချတ်ကိုဘသူတက်တယ်ဆိုတာသိပါပြီလို့မဆိုနိုင်သေးဘူးမဟုတ်လားကျွန်တော်ကတော့လူကြီးမင်းတို့အုပ်စုတည်းထည့်မထားပါနဲ့ကျွန်တော်ကဘလို့မှထင်မြင်ချက်မပေးနိုင်ဘူးဗျ။အော်တာထက်ကြာနေခရီးတဲ့နှစ်ယောက်ကောဘလို့လဲအမေရိကန်အမျိုးသမီးနဲ့အိမ်ပေါ်အမျိုးသမီးတို့ဆိုလိုတာဗျ။သူတို့ကဟိုမိသားစုနဲ့မပတ်သက်ရင်တော့ခရီးတဲ့တွေတည်းမှာအဲ့ဒီနှစ်ယောက်ကလုံးလုံးတန်နေရဖြစ်စရာမရှိဘူးဗောလေ။ဒီလိုရှိသေးတယ်မစ္စတာဟာ့မန်ခင်ဗျားပြောတဲ့အမျိုးသမီးနှစ်ဦးက တူအကထမင်းချက်တူအကအင်အောင်ထိန်ထိန်ကြည့်ရတဲ့အိမ်ပေါ်အဖြစ်အန်စထရောင်းမိသားစုအိမ်မှာအလုလုခဲတာဖြစ်နေရင်ကောအဲ့လိုဆိုရင်တော့မျိုးဖြစ်လာမှာပေါ့ခင်ဗျားပြောပုံမှုအရဆိုရင်ကျွန်တော်အနေနဲ့ဘာကူမအံ့ဩမိမှာမဟုတ်တော့ဘူးဗျာဟတ်ဘန်ကဒီလိုပြောပြီးတဲ့နောက်မစ္စတာပုဒ်ကကြားဖြတ်ဝင်ပြောပါတယ်ဒီလိုဆိုရင်တော့လွန်လွန်နေဗျတိုက်ဆိုင်မှုဆိုတာဒီလောက်ထိတော့မဖြစ်နိုင်ဘူးခကြီးတဲ့အလုံးကအန်စထရောင်းမိသားစုနဲ့ပတ်သက်နေတယ်ဆိုတာအဲ့လောက်တိုက်ဆိုင်မှုကခဲယဉ့်လို့နဲ့လေ ဒီလိုပြောတော့ထူစကားကိုဆွန်တော့ဟာဂျူလီကပြန်လဲฉีပပါတယ်မိษွေကြီးအခုထိသဘောမပေါက်သေးပဲကိုကောက်ပြီးကျုပ်မိမယ်ရစ်ချက်ကိုတတ်တဲ့လူဘယ်သူ့ဆိုခင်ဗျားသိပြီလားဒီလိုမေးတော့မစ္စတာဘွတ်ကဆွန်တော့ဟာဂျူလီကိုပြန်မေးပါတယ်ခင်ဗျားကိုယ်တိုင်ကရောသိလို့လားဟာဂျူလီရဲ့ဒီတော့ဆွန်တော့ဟာဂျူလီကကောက်နှိမ့်ပြပါတယ်ကျုပ်သိတယ်ဗျအဖြစ်မှန်ကကျုပ်ကခက်ဆော့ဆော့လေးရသိခဲ့တယ်ခင်ဗျားတို့ကသာကျုပ်တွေးတယ်လို့အမှန်အမှန်တွေးမိကြဘူးတော်တော်အံ့ဩရတယ်ဗျာ ဟာဂျူလီကအမေရိကန်စုံထောက်ဆိုသူဟတ်မန်ကိုလှည့်ပြီးတော့မေးပြန်ပါတယ်။"ကဲမစ္စတာဟတ်မန်ခင်ဗျားကပဲတရှိကူညီစမ်းပါဦး။ခကြီးတွေဒီအားလုံးကိုဒီအခန်းထဲမှာခဏလာစုနေဖို့စော်ဩပေးစေချင်တယ်။လူတက်မှုရဲ့အဖြစ်မှန်နှစ်ခုရှိနေတယ်။အဲ့ဒီအဖြစ်မှန်နှစ်ခုစလုံးကိုချုပ်အနေနဲ့အားလုံးရှိမှောက်မှတင်ပြမယ်ဗျာ။"ဤသို့ဆိုလျှင်စုံထောက်ဟာဂျူလီကစကားကိုလොလောဆဲဖြတ်လိုက်ပါတယ်။မစ္စတာဟတ်မန်ရဲ့စော်ဩချက်အရာခကြီးတွေများအားလုံး စာတောက်တွေကိုစုပြုံရောက်ရှိလာပြီးတော့အတိအကျနေရာယူပြီးထိုင်ကြပါတယ်။သူတို့ရဲ့မျက်နှာအမူအရာတွေဟာထူးခြားတဲ့တဲ့ရင်တစ်စုံတစ်ခုကိုကြားသိရတော့မယ့်လို့မျှော်လင့်ရင်းတစ်ချိန်တည်းမှာပဲထိုတဲ့ရင်ကိုကြားရမှာကိုစိုးရင်ကြောက်ကြနေကြသလိုဖြစ်နေကြပါတယ်။စွီဒင်အမျိုးသမီးကငိုကျင်းလှဲ့ပင်ရှိနေပါတယ်။အမေရိကန်အမျိုးသမီးကြီးမစ်ဟာဗတ်ကတော့သူမအားနှိမ့်အာပီစကားပြောလှဲ့ရှိပါတယ်။ထို့အချိန်မှာဆွန်တော့ဟာဂျူလီကစကားပြောရန်ဟန်ပြင်လျက်မတ်တတ်ထရလိုက်ပါတယ်။ တွဲဆောင်မိချေကတက္ကဝတာရဲ့နေရာကနေဆုံတော့ဟာဂျူလီကိုလှမ်းယူခင်တောင်းပါတယ်လူကြီးမင်းခမကျွန်တော်ဟောဒီမှာနေခွင့်ရှိပါသလားဟာရှိတာဗောမိချေမင်းလည်းဝင်ထိုင်ပြီးနားထောင်စေချင်တယ်ဒီလိုခွင့်ပြုလိုက်ပြီးမှာဟာဂျူလီဟာအားလုံးဘက်ကိုလှည့်ပြီးတော့စကားစပြောပါတယ်လေးစားအပ်တဲ့ခီးသည်များခမကျွန်တော်ကအခုပြောရမယ့်စကားကိုအင်္ဂလိပ်ဘာသာနဲ့ပဲပြောပါမယ်ခီးသည်အားလုံးလူလူအင်္ဂလိပ်စကားကိုတတ်ကြတဲ့အတွက်အင်္ဂလိပ်ဘာသာနဲ့ပြောရခြင်းဖြစ်ပါတယ်အခုကျွန်တော်တို့ဆွေးနွေးရောက်ရှိနေရတဲ့အကြောင်းကတော့ ဒီရထားပေါ်ကခီးသည်တအူဖြစ်တဲ့ရစ်ချတ်လိုအမိခံထားတဲ့ကက်ဆက်တီဆိုရဲပြန်ပြီးဒီမှာဟောင်းအသက်ခံရတဲ့အမှုကိုဖြေရှင်းဖို့ထုတ်ဖို့ပဲဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့ကျွန်တော်လ ీల ာတုံးသက်ကြည့်ရသလောက်လူသားမှုရဲ့အဖြစ်နှမျိုးနှစာရှိတယ်။အဲ့ဒီအဖြစ်နှမျိုးစလုံးကိုကျွန်တော်ကအားလုံးရရှိမှောက်မှတင်ပြပါမယ်။ပြီးတော့မှဖြေဖြေဟာမှန်ကန်တယ်လဲဆိုတာကိုဒါရိုက်တာလူဂျီမစ္စတာပုဒ်နဲ့ဒေါက်တာကွန်စတန်တိုင်းတို့ကိုဆုံးဖြတ်ခိုင်းပါမယ်။ အမှုနဲ့ပတ်သက်တဲ့အချက်အလက်တွေကိုလူကြီးမင်းတို့အားလုံးကသိပြီးသားပဲ Mr. Richard ဟာဓာတ်နဲ့ထူသက်ခံရပြီးတေဆုံနေတာကိုဒီနေ့မင်းနဲ့စောစောပိုင်းမှာတွေ့ရှိခဲ့ရပါတယ်ဒီလူအသက်ရှင်ရရှိနေတဲ့နောက်ဆုံးအချိန်ကည7:38မိနစ်ဖြစ်ကြောင်းသိရတယ်အဲဒီအချိန်က Richard ဟာသူ့အိတ်ခန်းထဲရနေပြီးတော့အပြင်ဘက်ကတကားလာခေါက်တဲ့တွဲဆောင်ကိုစကားထမ်းပြောခဲ့တယ်သူ့ရဲ့ကိုယ်မှတွေ့ရှိရတဲ့အိတ်ဆောင်နိုင်တစ်လုံးကထိခိုက်ထားတယ်လို့ပင်ခြားနေပြီးတော့နေ့7:55မိနစ်တိတိမှာရက်နေတယ် တေသူလောင်းကိုဆေးစစ်ကြည့်တဲ့ဒေါက်တာကွန်စတန်တိုင်းပြောတာကတော့ဒီလူဟာညာ7နှစ်နဲ့2နှစ်ကြာမှတေဆုံးခဲ့တယ်လို့ထင်မြင်ချက်ပေးခဲ့တယ်။နောက်တစ်ခါညာ7နှစ်8လောက်မှာဒီရထားကြီးကနှင်းပွင့်တွေလမ်းပေါ်ပြေးကျနေလို့လုံးလုံးရထားလိုက်ရတယ်။ရထားရဲ့ဘေးဘက်ဝင်ကျင်မှာနှင်းပွင့်တွေအပြည့်ကျနေတဲ့အတွက်ဘယ်သူမှရထားပေါ်မှာဆင်းထွက်ပြေးဖို့မဖြစ်နိုင်ပါဘူး။ဆင်းလိုက်တာနဲ့နှင်းမြေပေါ်မှာခြေရာထင်ကျန်ရစ်မှာတေကြပါရဲ့။ခရီးသည်တအုပ်ဖြစ်တဲ့မစ္စတာဟတ်ပင်က အမေရိကန်ပြည်နယူးယောက်မြို့ကပုံကလိကစုံထောက်ဖွဲ့ဝင်တဦးဖြစ်ပါတယ်သူရဲ့ထွက်ချက်အရသူ့နေတဲ့အခန်းနံပါတ်16ရှိကဘယ်သူမှဖျက်ရှောက်သွားတာမရှိဘူးလို့ဆိုတယ်တယောက်ယောက်ဖျက်ရှောက်သွားရင်လဲသူကမလဲမတွေမြင်မိပါပဲလို့ဆိုတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့လူသက်သမားဟာအစ္စတန်ဘူကပြင်သစ်ပြည်ကယ်လီမြို့ကိုသွားတဲ့ရထားတွေကခီးတဲ့တဦးဦးဖြစ်ရမယ်လို့ယူဆထားပါတယ်ဒါကကျွန်တော်တို့စိတ်ကူးနဲ့ကောက်ချက်ချတဲ့အယူဆသီအိုရီပေါ့လေဒါကြောင့်လေဗျာ มิสเตอร์พูดกะออซวาဖြစ်ပြီးတော့ส่งတော့ဟာจูလီကခက်အေးအေးနဲ့သူ့ရဲ့စကားကိုဆက်ပြောပါတယ်ဟုတ်ကဲ့ကျွန်တော်ပြောခဲ့တာကកောက်ချက်ချယူတဲ့ทีโอดีဖြစ်ပါတယ်ဒါအပြင်နောက်ထပ်ယူဆချက် theory တခုကိုတင်ပြပါအောင်မယ်ဒီယူဆချက်ကလည်းအင်တန်ရှင်းမှာတယ်တည်သူมิสเตอร์ရစ်ချတ်ဟာသူ့ចောက်နေရတဲ့ရန်သူတူဦးရှိခဲ့တယ်အဲ့ဒီရန်သူရဲ့ပုံပန်းသဏ္ဍာန်ကိုလည်းအမေရိကန်ส่งတော့มิสเตอร์ဟတ်မန်ကိုပြောပြခဲ့တဲ့အပြင်သူ့ကိုလုံခြံတတ်ဖြတ်ဖို့ရထားထွက်ပြီးဒုတိယမြောင်းမြားမှာចံစီဖို့များចောင်း ဟတ်မန်ကိုသူကပြောခဲ့နေတယ်ခီးတဲ့များကိုကျွန်တော်အခုတင်ပြခြင်းနေတဲ့အချက်တစ်ခုကတေးသူမစ္စတာရစ်ချက်ကသူ့ရဲ့ယန်သူအချောင်းကိုမစ္စတာဟတ်မန်ကိုအတ္တီပေးခဲ့တာတဲ့ပူပြီးမစ္စတာဟတ်မန်ကတိနေတယ်ဆိုတဲ့အချက်ပါပဲ။ကောင်းပြီဖြစ်ခဲ့ပုံကိုကျွန်တော်ပြောမယ်။မစ္စတာရစ်ချက်ရဲ့ယန်သူကဒီရထားပေါ်ကိုဝင်းကိုစီဘူတာမှာယထားခဏစိုက်တုံးတက်လာခဲ့တယ်။ဒီလူမှာတွဲဆောင်ယူနီဖောင်းတစ်စုံပါလာတဲ့အတွက်သူ့ရဲ့ရိုးရိုးအဝတ်အစားပေါ်ကနေယူနီဖောင်းကိုဝတ်လိုက်ပြီးတော့ တွဲဆောင်တူဟန်ဆောင်ပြီးတက်လာခြင်းဖြစ်တယ်။ဒါရီမကသေဘူးအိမ်ခန်းအားလုံးကိုဖြန့်လို့ရတယ်။ Master Key အထူးသောတချောင်းလဲပလာတဲ့အတွက် Mr. Richard ရဲ့အခန်းတကာကိုတော့နဲ့ဖွင့်ဝင်လို့ရတယ်။အဲ့ဒီအချိန်မှာ Richard က AC တောက်တာလို့နိမ့်နေချက်ချာရဲ့အိမ်ပြော်နေတယ်။လူသက်သမားကသူ့ရဲ့ Master Key တော့နဲ့တံခါးဖွင့်ဝင်ပြီးတော့အိမ်မော့ကြနေတဲ့ Mr. Richard ကိုဓာတ်နဲ့အားရပါရထိုးတတ်တယ်။ပြီးတော့မှအဲ့ရဲ့ Miss Harvey ရဲ့အခန်းကိုကုပြီးအဲ့ဒီအခန်းကတစ်စင်အပြင်စင်းကြံကိုပြန်ထွက်သွားတယ်။ ဟုတ်တယ်ရှင်ဟုတ်ပါတယ်။မစ်ဆာဗက်ကထောက်ခံပြောဆိုပါတယ်။စုံတော့ဟာဂျူလီကသူ့ရဲ့စကားကိုဆက်ပြီးပြောပါတယ်။လူသက်သမားဟာသူ့ရဲ့လူသက်လက်နဲ့ဓမြောင်ကိုအခန်းကူတစ်ခါနာမှာအလွယ်တွေ့ရတဲ့မစ်ဆာဗက်ရဲ့လက်ကင်အိတ်သေးကိုထိုးထည့်ပစ်ခဲ့တယ်။ပြီးတော့ဈေးကြံအတိုင်းလျှောက်သွားရင်းတွဲဆောင်ယူနီဖောင်းကိုပြန်ချွတ်လိုက်တယ်။လျှောက်သွားရင်းနဲ့လူမရှိပဲပွင့်နေတဲ့အခန်းတစ်ခန်းကိုအစင်းအင်းတွေ့တော့နီးရသစ်တာတစ်လုံးနဲ့ကိုအဲ့ဒီဝတ်စုံကိုချွတ်ပစ်ခဲ့ပြီးတော့မှ လူ डा ကနေရထားပြန်မှထွက်ပြီပလက်ဖောင်းもပြောင်းဆင်းထွက်သွားတယ်ခီးတဲ့အားလုံးကတအံတောငေးကြည့်နေကြစဉ်ဟတ်မန်ဆိုသူကဒီလိုဆိုရင်တနအိ15မိနစ်မှရနေတဲ့နိုင်ရဘယ်လိုလဲဗျသူတို့မေးပါတယ်နိုင်ရ ਨੇ ပတ်သက်လို့အဖြေရှိပါတယ်အားလုံးသိကြတဲ့အတိုင်နိုင်ရအချိန်ကဥရောပအချိန်ပိုင်းဆန်တော်ချိန်ဟာတနအိပူစောနေတော့မစ္စတာရစ်ချ်ဟာသူ့နိုင်ရကိုအဲ့ဒီဆန်တော်ချိန်အတိုင်တနအိပူစောထားပြီးတော့နောက်ပိုင်းမြေထားထွက်ပြီးချိန်မှာတနအိပြန်ရှိလိုက်ဖို့မျှထားခဲ့တယ် ད་རང་ トゥອ attack ခံရတဲ့အချိန်က9:00မှာပြတယ်လို့195မိနစ်မဟုတ်ဘူး17:00နေ195မိနစ်ဖြစ်တယ်။ထူအချက်ကူတော့ Mr. Booth ကကန့်ကွက်ပါတယ်။ဒါတော့မဖြစ်နိုင်ဘူးဗျ17:00နေ195မိနစ်မှာ attack ရတယ်ဆိုရင်9:00ထိုးဖို့23မိနစ်လိုမှာတွဲဆောင်လာတော့အခန်းထဲကဇကားလှမ်းပြေးလိုက်တာရှင်းသေးတယ်လေဒီလိုပြောလိုက်တာကတည်သူရစ်ချက်ဒါမှမဟုတ်လူသက်တမာလှမ်းပြေးလိုက်တာဖြစ်ရမယ်ဒီတော့ဆုံတော့ဟာတူလီကဒီလိုတစ်ချက်ချက်တွေ့လို့မရဘူးမိ쇠ကြီး အခန်းထဲကနေပြီးတွဲဆောင်ကိုလှမ်းပြောတဲ့လူကတေသူရစ်ချက်လည်းမဟုတ်လူသက်သမားလည်းမဟုတ်တတိယလူတစ်ယောက်ဖြစ်တယ်။ဒီလူကမစ္စတာရစ်ချက်ဆီကိုစကားပြောစရာရှိလို့ဝင်သွားချိန်မှာတေနေတာတွေ့ရတော့တွဲဆောင်ရောက်မလာမီတစ်မျိုးစဉ်းစားမိတယ်။တေသူရဲ့အခန်းမှာသူရှိနေတဲ့အချိန်လူသက်မှုနဲ့ဆွဆွဲခံရမှာတွေးပြီးကြောက်တယ်လေ။ဒါကြောင့်အခန်းတကားကိုမဖွင့်မဲ့အတွင်းကနေရစ်ချက်ဟန်ဆောင်ပြီးတွဲဆောင်ကိုပြန်မျောလွှတ်လိုက်တယ်။อืมဒါလို့ဆိုရင်တော့ဖြစ်နိုင်ပါရဲ့။မစ္စတာဘွတ်ကရန်ထုံးပြေချိန်နဲ့ပုံတော့မရပဲ အနည်းငယ်တော့လက်ခံလိုက်ပါရစေ။စုံတော့ဟာဂျူလီကအမေရိကန်အမျိုးသမီးမစ်ဆာဗတ်ကိုလှမ်းကြည့်ပြီးပြောပါတယ်။မစ်ဆာဗတ်ကြီးကအခုခုပြောချင်းတယ်လို့ပဲ။ဘာပြောချင်းလို့လဲဗျ။အော်ဘာပြောရမှန်းတော့မသိပါဘူးရှင်။ဒါတက်စကားမဆက်ကျမရောကျမရဲ့နိုင်ပြန်လျှော်ဖို့မိတော့တယ်ထင်လား။မထင်ပါဘူး။မှုခင်းနဲ့ပတ်သက်လို့ဆက်ပြောရရင်ခင်မ ya အိတ်မပြောလို့ပြောဖြစ်နေချိန်မှာလူတယောက်ခင်မ ya အခန်းထဲဝင်လာတာကိုကြားလိုက်တယ်။ပြီးတော့တကယ်အိတ်ပြောသွားပြီးတော့မှအခန်းထဲလူတယောက်ဝင်နေတယ်လို့အိမ်မက်မက်ရကရုတ်တရက်လှန့်လို့ပြီး ချက်ကျောင်းနဲ့တွဲစားကိုလှမ်းခေါ်လိုက်တယ်လို့ယူဆရတယ်။ဟုတ်ကဲ့အရှင်ဖြစ်နေပါတယ်။ထို့အချိန်မှာမင်းသမီးကြီးဒရာဂိုမီယောကဆုံတော့ဟာဂျူလီယေမျက်နှာကိုစေ့စေ့ကြည့်ပြီးမိငုံထုတ်ပါတယ်။ကျမရဲ့အိမ်ပေါ်အမျိုးသမီးရဲ့ချက်ချက်ကိုရှင်းရဘလို့ပြောမလဲ။ဒါလဲလွယ်ပါ रे ခင်ဗျ။ကျွန်တော်က H စလုံးပါ रे လက်ကမ်းပေါ်ထုတ်ပြတော့မင်းသမီးကြီးရဲ့ပြစီဖြစ်ကြအောင်အိမ်ပေါ်အမျိုးသမီးရချက်ချင်းမှတ်မိတယ်။ဒါပေမဲ့သူဟာခင်ဗျားကိုကာကွယ်တဲ့အနေနဲ့လိမ်ပြောခဲ့တယ်။နောက်တစ်ခါအိမ်ပေါ်အမျိုးသမီးဟာတွဲဆောင်ယူနီဖောင်းဝတ်ထားတဲ့လူသက်သမားနဲ့ စင်းချံမှာ送မိတယ်လေအဲ့ဒါကမီယထာကြီးဝင်ကူစီဘူလာမှာရထားတော့ငါပေါ့ဒါပေမဲ့သူကနောက်ပိုင်းကြာမှာတွေးမိတည်အောင်ထွက်ဆိုတာကမင်းသမီးကြီးပေါ့ဘလို့မှတန်ရမဖြစ်နိုင်အောင်ကာကွယ်ပြီးထွက်ဆိုခြင်းဖြစ်တယ်ဤတွင်မင်းသမီးကြီးလည်းစိတ်နှစ်သွားပုံရပါတယ်မစ္စတာဟာဂျူလီယာအဖက်ဖက်ကပြေဆုံးအောင်စဉ်းစားတတ်တာချီးကျူးစရာပဲသူအခက်မှာဒေါက်တာကွန်စတန်တိုင်းကမချေနှက်တဲ့ဟန်နဲ့စပွဲကိုလက်ပြီးတစ်ချက်ထုတော့အလုံးအန်အောတုံလှုပ်သွားပါတယ်မဖြစ်နိုင်မှု အခုရှင်းပြတော့တဲ့အတိုင်းပဲနီးနေမှာမဖြစ်နိုင်ဘူးမစ္စတာရစ်ချတ်အသက်ခံရပုံကအိုးဒါကုစုံတော်ကြီးကိုတိုင်းသိတာပါပဲလေကောင်းပါပြီအခုကျွန်တော်ကနောက်ထပ်အဖြေတစ်ခုတင်ပြအောင်မယ်ဒါပေမဲ့ပထမတင်ပြချက်ကိုလည်းမစွန့်လွှတ်လိုက်နဲ့哦နောက်ပိုင်းကျရင်ပထမတင်ပြချက်ကိုခင်မအားလူအနေနဲ့လက်ခံခြင်းလက်ခံလာနိုင်တယ်လေကဲအဲ့ဒီအဖြေကိုဘယ်ပုံပဲနီးရခဲ့တယ်ဆိုတာကိုပါကျွန်တော်ရှင်းပြမယ်တည်တည်ချာချာအသေးသေးရထွက်စုချက်တွေကိုပြည့်ပြည့်စုံစုံကြားပြီးတဲ့နောက်တော့ ကျွန်တော်အချက်လက်အားလုံးကိုအပြည့်အစုံစစ်ဆေးကြည့်ခဲ့တယ်။ဒီချို့အချက်တီးကထပ်တလဲလဲပြန်ပြီးတုံ့တက်ကြည့်ဖို့လိုတာကိုတော့တွေ့ရတယ်။ဒီချို့တချို့အချက်တီးကိုတော့လူကြီးမင်းများအောင်ကျွန်တော်ထောက်ပြခဲ့ပြီးပြီ။ဥပမာနိုင်ငံကူး Passport တစ်ခုရဲ့ပုံမှာစီဆက်ပေးချနေတဲ့အချက်မျိုးပေါ့။အခုကြံတဲ့အချက်တီးကိုဆက်ပြီးတင်ပြမယ်။အရေးကြီးဆုံးအချက်တစ်ခုကတော့ဒီရထားကြီး Istanbul မြို့ကထွက်လာတဲ့ပထမနေ့စားတောက်ခမ်းထဲမှာ Mr. Boo မှတ်ချက်ချတယ်လို့ပြောလိုက်တဲ့အချက်ပဲ။သူကခရီးသည်တွေကိုလှမ်းကြည့်ပြီးပြောတယ်လေဆိုတော့ဒီရထားပေါ်ကခရီးသည်တွေဟာ လူမျိုးပေါင်းစုံအစဉ်တန်းအမျိုးမျိုးပဲလို့ပြောခဲ့ပါတယ်။အဲ့ဒီအချိန်တုန်းကကျွန်တော်ကလည်းဟုတ်ပါတယ်လို့ဝန်ခံခဲ့တယ်။ဒါပေမဲ့နောက်ပိုင်းဒီကြီးစာကိုပြန်ပြီးလေ့လာသုံးသပ်ကြည့်တော့အစဉ်တန်းမျိုးစုံလူမျိုးပေါင်းစုံခကြီးတဲ့တွေကတစ်ချိန်တည်းရထားတစ်စီးတည်းမှာတပြိုင်တည်းဆုပြုံပြီးပါလာတာဖြစ်နိုင်ပါမလားလို့ကိုယ့်ကိုယ်ကိုယ်ပြန်မေးခဲ့တယ်။ထွက်လာတဲ့အဖြေကတာမန်အဖေတော့မဖြစ်နိုင်ဘူးဆိုတဲ့အဖြေထွက်လာတယ်။တနည်းအားဖြင့်ဒီလူတွေအားလုံးဒီရထားပေါ်တပြိုင်တည်းခကြီးတဲ့တွေအဖြစ်ပါလာတာကတမင်သက်သက်အစီအစဉ်လုပ်ပြီးပါလာတာမဖြစ်နိုင်ဘူးလားလို့တွေးမိတယ်။ ဒါနဲ့ကျွန်တော်ကစေကူးရင်တဲ့ဘောနဲ့ခီးတဲ့အတီးပြီးကိုအမေရိကန်ကပြန်ပေးမှုဖြစ်ချိန်မှာအမ်စထရောင်းမိသားစုနဲ့ပတ်သက်သူတွေအဖြစ်နေရာချထားကြီးလိုက်တယ်။အဲလိုစေကူးနေရာချကြည့်တော့နောက်ပိုင်းဂျီနက်ဖွဲ့ကောင်းတဲ့အဖြစ်ထွက်လာတယ်လေ။ဒါပြင်ကျွန်တော်ကခီးတဲ့တူးချင်းစီရဲ့ထွက်ချက်တွေကိုအသေးစိတ်ပြန်ပြီးလေ့လာကြည့်တယ်။ဒီတော့အတော်ကလေးထူးဆန်းတဲ့အချက်တွေထွက်ပေါ်လာပါတယ်။ဥပမာတေးသူရဲ့အတူရင်မှုမစ္စတာမက်ကွိုင်းရဲ့ထွက်ချက်ဆိုပါတော့ပထမအကြိမ်တူလာပြီးထွက်ဆိုတော့ငါဂျီနက်เสียရပဲ။ ဒါပေမဲ့ဒုတိယကြိမ်လာပြီးထွက်ဆိုတော့မစ္စတာမက်ကွိုင်းကထူးဆန်းတဲ့စကားတခုပြောခဲ့တယ်ဗျာဒါကဘာလဲဆိုရင်မီးရှို့ပြချထားတဲ့စက်ကူတပြက်ကိုကျွန်တော်တို့ပြန်ပြီးဖတ်လို့ရအောင်လှုပ်လိုက်တော့အမေရိကန်ကအန်စတောင်းပြန်ပြီးမှုကြောင်းပေါ်လာတယ်လို့ပြောလိုက်တဲ့အခါမက်ကွိုင်းဟာလှုပ်ခနဲနေနေဟာဒီစာရွက်ကသူအဲ့လိုလေးစကားဆပြောပြီးမှရုတ်တရက်ရက်လိုက်တယ်ပြီးတော့မှဒါတော့ဒီလူကြီးကပေါ့ရော်တာပဲလို့ပြန်ပြောတယ်ဒီတော့ကျွန်တော်ကစဉ်းစားမိတာပေါ့မစ္စတာမက်ကွိုင်းဟာမီးရှို့ထားတဲ့စာရွက်နဲ့ပတ်သက်လို့ ဟာဒီဆ ாய் ရွက်ကဆိုရင်အနောက်မှာကျွန်တော်တို့ဖြည့်ဆီးထားခဲ့တာပဲဘလို့တိသွားတာလဲလို့ပြောမဲဆဲဆဲရက်လိုက်တာလားဆိုပြီးကျွန်တော်တွေးမိတယ်အဲ့လိုဒါအမှန်ဆိုရင်တော့မက်ကွိုင်းဟာလူသက်သမာဒါမှမဟုတ်ခြံရပါတယောက်ဖြစ်နိုင်တယ်လို့တွေးမိနေရပဲမို့ကောင်းပြီလေဒါအောင်ထားလိုက်ကြအောင်ဆိုတေသူရစ်ချတ်ရဲ့အစီကံမစ္စတာမင်းထွက်ချက်တွေကိုပြန်လည်ဆန်းစစ်ကြကြအောင်ဒီလူကသူ့ဆရာရစ်ချတ်ဟာခင်ကြီးသွားတဲ့အခါအိပ်ပျော်အောင်အစီအ tail ရှိတယ်လို့ပြောထားတယ်ဒါအမှန်နိုင်ပါတယ် ဒါပေမဲ့မနီညာလို့အသက်အန္တရာယ်ဆိုးရိမ်နေရတဲ့အချိန်မှာရစ်ချက်ဟာအိမ်မေါ်ကြာနေအောင်အေးစေးတောက်ပါမလားလို့တွေးစရာရှိတယ်ဗျာ။တေသူရဲ့ခေါင်းအုံးအောက်မှာပစ္စတိုသေနတ်တွေ့ရတာကိုထောက်တော့ရစ်ချက်အနေနဲ့မနီညာသူ့ကိုယန်ရှားမဲ့လူလိုက်ပြန်လေခုကန်ကာကွယ်ဖို့အစင်သိမ့်ပြင်ထားတဲ့သဘောဖြစ်နေတယ်။ဒါကြောင့်သူကမနီညာအေးစေးတောက်တာမဖြစ်နိုင်ဘူးလို့ကျွန်တော်ကတွတ်မိတယ်။ဒီတော့မစ္စတာရစ်ချက်မနီညာအေးစေးတောက်ပြီးအိမ်မေါ်ကြာနေတာသူဟာသူတောက်တာတော့မဖြစ်နိုင်ဘူး။သူမသိအောင်တယောက်ယောက်ကရေးဒါမှမဟုတ် ပြလိုက်ရေးတဲ့မှာခတ်ထည့်ထားတာပဲဖြစ်ရမယ်။အဲ့ဒီလိုလောက်ခိုင်းနေတူတာဘာလို့ရှိမလဲလို့စဉ်းစားကြည့်တော့အတွင်းရမှုတ်မဲ့တွင်နဲ့အစီကံမစ္စတာမန်တို့နှစ်ယောက်ကိုပဲမြင်တယ်လी။ကောင်းပြီကျွန်တော်တို့ဆက်ကြမယ်။မစ္စတာဟတ်မန်ရဲ့ထွက်ဆိုချက်ကိုပြန်ပြီးသုံးသပ်ကြည့်တော့သူကနယူရောက်မြို့သုံတော့အဖွဲကပါလို့သူ့ကိုသူပြောဆိုတာကိုကျွန်တော်လက်ခံပါတယ်။ဒါပေမဲ့တေသူရစ်ချ်ကိုကာကွယ်ဆောင်ရှားဖို့တာဝန်ယူပြီးတော့သူအသုံးပြုခဲ့တဲ့ဤစနစ်တွေဟာအထိပယ်မရှိဖြစ်နေတယ်။ တကယ်တော့မစ္စတာရစ်ချတ်ကိုထီထီရောက်ကာွယ်ပေးနိုင်မှုကမစ္စတာဟတ်မန်ကိုတိုင်တည်သူရဲ့အခန်းထဲမှာဝင်ဆောင်နေသောဒါမှမဟုတ်အခန်းပြင်တံခါးဝကနေပြီးကင်းဆောင်သူလူဆောင်မှဖြစ်နိုင်မယ်အခုသူထွက်ဆိုသွားတဲ့နေရာကဘာမှမကြောက်ဘူးလေတခုတော့ရှိတယ်ဟတ်မန်ရဲ့ထွက်ဆိုချက်အရာတခြားတွဲရခီးသည်တဲ့တူဦးဦးလာပြီးတတ်ဖို့လုံးလုံးမဖြစ်နိုင်တာလေထင်ရှားနေတယ်ဒီတော့လူသက်တဲ့အခန်းဟာဒီအတွေ့ရခီးသည်တဲ့ပဲဖြစ်ရမယ်ဆိုတဲ့အချက်ဟာထူးထူးဆန်းဆန်းပေါ်ထွက်လာတယ် ကျွန်တော်ကတော့ဒီအချက်ကိုနောက်ပိုင်းကျမှပြန်စဉ်းစားကြည့်ဖို့အတွက်ခဏဖേထားလိုက်တယ်။စုံတော့ဟာဂျူလီကခိတ္တးနာလိုက်ပြီးတဲ့နောက်စကားကိုဆက်ပြောပါတယ်။ကျွန်တော်ဆက်ပြီးပြောလိုတာကလန်ခီးမှာဘူမူကြီးအပူနော့နဲ့မယ်ရီတို့နှစ်ယောက်ချင်းပြောနေတဲ့စကားကိုကျွန်တော်အမှတ်တမဲ့နေစွန်းပြားကြားလိုက်မိတယ်။ပြောဆိုနေပုံကသူတို့နှစ်ယောက်ကအလွန်ရင်းနှီးတဲ့ပုံမျိုးဖြစ်နေတယ်ဗျ။ဘူမူကြီးကသာ"သူဟာမယ်ရီနဲ့တိရတာရပ်ပိုင်းလောက်ပဲရှိသေးတယ်"လို့ဆိုတယ်။သူတို့ပြောနေတာကမေဟောင်းဆွေဟောင်းนี่လိုပဲ။ နောက်တစ်ချက်ကကျွန်တော်အနေနဲ့ဘိုမူကြီးတို့လိုအင်္ဂလိပ်လူမျိုးတွေရဲ့ပင်ကိုယ်စရိုက်အကြောင်းသိထားပါဗျာတကယ်လို့သူဟာမေရီကိုချစ်ကြိုက်မြတ်တာရှိနေတယ်ဆိုရင်အင်္ဂလိပ်တို့ရဲ့ဝါသနာစရာအတိုင်းအခုလိုရပ်ပိုင်းအတွင်းမှာအလောတကြီးချိရေးဆိုမှာမဟုတ်ဘူးဒါကြောင့်ကျွန်တော်ကဒီလိုကောက်ချက်ချလိုက်တယ်ဘိုမူကြီးနဲ့မေရီတို့ဟာမူလတည်းကအတူတန်းခင်မင်ပြီးသားဖြစ်ရမယ်ဒါပေမဲ့အကြောင်းတစ်ခုခုကြောင့်ဒီရထားပေါ်မှာအခုမှတွေ့ရတဲ့လူစိမ်းတွေဖြစ်တဲ့အောင်ဟန်ဆောင်နေကြတာဖြစ်မယ်ဆိုပြီးတော့နောက်ထပ်အသေးအဖွဲတစ်ခုကတော့ မေရီကကျွန်တော်နဲ့စကားပြောရမှာအမေရိကန်ပြည်မှာတုံးတဲ့အင်္ဂလိပ်စကားအသုံးနှုန်းတချို့သုံးသွားတယ်။သူပြောတာကတော့အမေရိကန်ပြည်ကိုတခါမှမရောက်ဖူးဘူးတဲ့။ကောင်းပြီနောက်ထပ်ခီးတဲ့တူအချောင်းဆက်ပြောမယ်။အမေရိကန်အမျိုးသမီးမစ္စဟာဖက်"သူကအိတ်စင်ပေါ်လဲလျောင်းနေတော့တပတ်ခန့်ကုတဲ့တံခါးကလန့်ထိုးပိတ်ထားတာ။သူ့ဘက်ကနေသီးခြားမမြင်ရဘူး"လို့ထွက်ဆိုတယ်။ဒါကြောင့်ဆွီတင်အမျိုးသမီးဂရီတာအိုးစင်ကိုတစင်ကြိခံခဲ့တယ်လို့ပြောတယ်လေ။ဒီအချက်ကတန်ဖိုးရှိစရာဖြစ်နေတယ်။ဒါတော့ကျွန်တော်ရှင်းပြပါမယ်။ တကယ်လို့ miss server ရဲ့အကံက724တို့စသဖြင့်ပေါ့ဗျာစုံနမက်ဖြစ်နေရင်တော့တကားရဲ့ကလန့်ကဆွဲဖွေနဲ့လက်ကင်အောက်တက်တဲမှာရှိတာမို့သူပြောသလိုဖြစ်နိုင်တယ်။ဒါပေမဲ့သူ့အကံကနံပါတ်3ဆိုတော့မမ်နံပါတ်အကံဖြစ်နေတယ်။အဲ့ဒီလိုမမ်နံပါတ်အကံဒီမှာကလန့်ဟာလက်ကင်ရဲ့အပေါ်ဘက်နားမှာရှိနေတယ်။တနည်းအားဖြင့်တကားလက်ကင်မှာဆွဲချိတ်ထားတယ်ဆိုတဲ့လက်ကင်အိတ်နဲ့ကလန့်ကို꿰မနေဘူး။သူ့နေရာကလှမ်းကြည့်လို့ကောင်းကောင်းမြင်ရတယ် ဒါကြောင့်ကျွန်တော်ကမစ်ဟာဗက်အကြောင်းတစ်ခုခုကြောင်လုံကြံထွက်ဆိုတာပဲလို့ကောက်ချက်ချလိုက်တယ်။ဒီနေရာမှာအချိန်နဲ့ပတ်သက်လို့နည်းနည်းပြောချင်มาတည်တယ်။ကျွန်တော်စိတ်ထည့်ရတော့တီသူရဲ့ကိုမတွေ့ရတဲ့နိုင်ရရတဲ့အချိန်ကတော့အေးမကြီးပါဘူး။တွေ့ရတဲ့နေရာကပဲအရေးကြီးတယ်လို့ယူဆမိတယ်။တွေ့ရတာကလည်းရစ်ချတ်ရဲ့ညှောက့်အင်ကြီးရဲ့အိတ်ထဲမှာဆိုတော့လူတယောက်ဟာအဲ့လိုနေရာမျိုးမှာနိုင်ရထိတ်ထားပြီးညှောက်အိတ်တောင်တဘာဝမကြဘူးလေ။နောက်ပြီးအဲ့ရရဲ့ခောင်းရင်ဘက်နားမှာနိုင်ရဆွဲချိတ်ထားဖို့ပြုတ်လုထားတဲ့ခြေကလေးတစ်ခုရှိတာတွေ့ရပါတယ်။ တားနေမြနိုင်ကြီးကညဘို့အင်ကြီးအိတ်ထဲမှာတွေ့ရတော့ဒါဟာတယောက်ယောက်တမင်သက်သက်လာထည့်တာကြောင့်ထင်ရှားတယ်လေဒီအချက်တည်းအရာလူသက်မှုဟာနိုင်ကြီးရက်နေတဲ့တနအိ55မိနစ်မှာဖြစ်တာမဟုတ်ဘူးလို့ကျွန်တော်ကတွက်မိတယ်။ကောက်ပါပြီ။ဒါဖြင့်လူသက်မှုဖြစ်တာကအဲ့ဒီအချိန်တက်သောပြီးဖြစ်ခဲ့သလားတိတိကျကျပြောရရင်တနအိထိုးဖို့23မိနစ်လို့မှဖြစ်ခဲ့တာလားဆိုတဲ့မေးခွန်းပေါ်လာတယ်။ကျွန်တော်မိတ်ဆွေကြီးမစ္စတာဘွတ်ကတော့ကျွန်တော်အိပ်ပျော်နေရတာကနေလန်လို့နေတဲ့အတန်တခုကိုထောက်ပြခဲ့တယ်။ ဒါပေမဲ့မစ္စတာရစ်ချက်ကအေးစိတွေခတ်ထားခင်ရရင်ဟစ်အော်အကူကြီးတောင်းမှုအခြေအနေမျိုးမရှိနိုင်ဘူးတကယ်လို့သာသူကဟစ်အော်အကူကြီးတောင်းနိုင်မှာတော့သူ့ကိုလာတတ်တဲ့အချိန်မှာတဏီနီး ਨੇ ခုခံကာကွယ်မှာပေါ့အခုတော့ခုခံကာကွယ်တဲ့အချက်လက္ခဏာရုံရင်းဆန့်ခတ်ဖြစ်တဲ့အထောက်သာဘာမှမတွေ့ရဘူးနောက်တစ်ချက်ကမစ္စတာမက်ကွင်ရဲ့ပြောပြချက်တစ်ခုကျွန်တော်အထူးသတိပြုမိတယ်သူကတချိန်မဟုတ်နှစ်ချိန်တိုင်တေသူရစ်ချက်ဟာပြင်းထန်စကားမတတ်ပါဘူးလို့ပြောခဲ့တယ်ဒါကအရေးကြီးပါတယ်ကျွန်တော်ဒီလိုစဉ်းစားမိတယ် တန ਾਈ ထိုးဖို့23မိနစ်အလိုဆိုတဲ့အချိန်ဟာကျွန်တော်အနေနဲ့ကိုယ်ပိုင်ညာနဲ့စဉ်းစားသုံးသပ်လိုက်ရင်ပေါ်လာအောင်တမင်သက်သက်ဖန်တီးလိုက်တာပဲလို့မြင်လာမိတယ်။နိုင်ကြီးကိစ္စကတော့လူတိုင်းအလွယ်တကူစဉ်းစားယူလို့ရပါတယ်။ဒါပေမဲ့ရစ်ချက်ကပြင်သစ်ဘာသာစကားမတတ်ပါဘူးလို့နှစ်ချိန်နှစ်နိုင်ပြောပြတာဟာကျွန်တော်လှည့်စားတာပဲဖြည့်ရမယ်။မစ္စတာရစ်ချက်ဟာပြင်သစ်စကားမတတ်ပဲနေ။တကားလာခေါက်တဲ့တွဲဆောင်ကိုပြင်သစ်ဘာသာနဲ့လှမ်းပြောလိုက်တာတိတိကျကျကြားလိုက်တယ်။ဒါကြောင့်ဒီအချိန်မှာပြောလိုက်သူဟာမစ္စတာရစ်ချက်မဟုတ်နိုင်ကြောင့်ပေါ်လွင်အောင် แมควีนอ่ะเจ้าโน่2เจิงเต็มๆทอดปะเกยดาเปียดาเพ็งลูตักหมู่ตะเกยผิดปัวดาเปียเฉิงอ่ะแหละตักเดลูก็เหรอบะดูเลยเจ้าเนี่ยทีมแห่งก็รอเตดูริชแห่งหาเซียมุนคัมพัณเนี่ยเฉิงเนี่ยนอกซ้องเฉิง2นายทูกันนี้ไอ้นี่เฉิงมาอะตักขันยาเดลูยูซะมิเดตักเดลูก็บะดูเลยสู่ดาก็รออีเนี่ยมาส่งดอกหาจูลิกาคิดตะยัดไลปิปันวุ่นเฉิงโกลั่นมีอะเก้คัดจีบาเดปริตัดอาลองก็ตู้เย่မျက်နှာကိုสู้စိုက်ជីနေဘီ တခန်းလုံးတိတ်ဆိတ်ငြိမ်သက်နေပုံကအကြင်လင်မကြ่ายရလောက်အောင်ဖြစ်နေပါလေဟာတူလီကဆက်လက်ပြီးတော့စကားကိုခပ်ဖြည်းဖြည်းမှန်မှန်ပြောပါတယ်ကျွန်တော်အနေနဲ့ဒီလူသက်မှုတရားခွင်အဖြစ်တဦးတယောက်ပေါ်အပြစ်ပုံချနိုင်လောက်အောင်ထောက်ထားရှာမရတာအမှန်ပဲထူးလဲထူးဆန်းတာပေါ့လေပိုးပြီးထူးဆန်းတာကခကြီးတဲ့တဦးဟာမှုကင်းဖြစ်ပွားချိန်မှာတည်သူရဲ့အခန်းမှမဟုတ်ပဲတခြားနေရာမှာရှိနေကြောင်းကိုနောက်ခကြီးတဲ့တဦးကအတိအကျသက်သေခံပေးနေတယ်အဲ့ဒီနေရာဘုံကြီးအဘူနော့နဲ့မစ္စတာမက်ကွင် တူတူတရားခံမဖြစ်နိုင်ကြအောင်အပြန်အလှန်သက်သေခံကြရတယ်။ဒီပုဂ္ဂိုလ်နှစ်ယောက်ကမူလကဆက်တဲ့ရင်းနှီးမှုရှိပဲအခုမှတွဲဆောင်တီချမ်းရတဲ့လူတွေမဟုတ်လား။အလားတူပဲအင်္ဂလိပ်လူမျိုးမစ္စတာမန်းနဲ့အီတလီအမျိုးသားအန်တိုနီယိုတို့ကလူချင်းလုံးဝသိကျွမ်းခြင်းမရှိပဲအပြန်အလှန်သက်သေခံနေကြတယ်။အလီးပိုင်ပေးကြတယ်။ဆွီဒင်အမျိုးသမီးနဲ့အင်္ဂလိပ်မင်းကြီးတို့ကလည်းဒီတိုင်းပဲဖြစ်နေပြန်တယ်။ဒီတော့ကျွန်တော်ကခီးသည်ရဲ့အားလုံးတစ်ချိန်တည်းတညံ့နေလူသတ်မှုမှာပါဝင်နေကြသလားလို့တွေးမိတယ်။ ဒါကလည်းဖြစ်နိုင်စရာတော့အကြောင်းမရှိဘူးပေါ့လေ။အဲနောက်ပိုင်းကျတော့ကျွန်တော်ကအခုနဲ့ပဲပတ်သက်လို့အလင်းရောင်ကိုမြင်လာတယ်ဗျ။ဟုတ်ပြီသူတို့အားလုံးကဒီကိစ္စပါဝင်ပတ်သက်စရာအကြောင်းဘာရှိလဲဆိုတာစဉ်းစားမိတယ်။အမေရိကန်မှာပြန်ပြီးဆွဲခိုင်းရတဲ့ဘူမူဂျီအမ်စထရောင်းမိသားစုနဲ့ပတ်သက်ဆက်နေမှုရှိတဲ့လူတွေတော်တော်များများဟာတပြိုင်တည်းဒီအမြင်ရထားပေါ့ခကြီးတဲ့အဖြစ်လိုက်ပါလာကြတာတိုက်ဆိုင်မှုဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ဘယ်လိုမှမတော်တဆလာဆောင်ကြတာမဟုတ်ဘူးဗျာ။ ဒီတော့တမင်သက်သက်အစီအစဉ်ကြကြနာနာပြင်ဆင်ရေးဆွဲပြီးတော့ဒီအမြန်ရထားနဲ့တတိရဲတပိုင်းနဲ့လိုက်ပါလာကြတာပဲဖြစ်ရမယ်။ဒါနဲ့ပတ်သက်လို့ဘုံမူကြီးအပုန်တော်ပြည်စကားတခုံးကျွန်တော်စဉ်းစားမိပါတယ်။သူကဂျူရီလူကြီးတွေပါဝင်တဲ့တရားရုံးမှာကြားနာဆက်စစ်ဆင်းတာကိုလူလားတဲ့အကြောင်းပြောသွားတယ်။ခီးတယ်များခမတရားရုံးကဂျူရီအဖွဲ့ဟာလူကြီးဆက်နှစ်ဦးပါဝင်တဲ့အဖွဲ့ဖြစ်ပါတယ်။အခုဒီရထားတွဲပေါ်ပါလာတဲ့ခီးတယ်ဦးကြီးကဆက်နှစ်ဦးပြီးတော့တည်သူတွစ်ချက်ရဲ့ခန္ဓာကိုယ်ပေါ်မှာဓာတ်တိုင်အဆက်နှစ်ချက်တည်တည်တွေ့ရတယ်။ နောက်ပြီးတော့ဒီ Orion အမြင်သားဟာအခုလိုရသည်မှာလူပြည့်ကျက်လေးမရှိပဲအခန်းတိုင်းမှာကြောင့်လူပြည့်နေပါလိမ့်ဆိုတဲ့အချက်ကိုပါထဲစင်းစားလိုက်တော့လူတက်မှုရဲ့အပြည့်အမှန်ဟာပေါ်လာတော့တာပဲတေသူရစ်ချက်ဟာဘူမှုကြီး Armstrong ရဲ့ကလီငင်ဒေးစီကိုပြန်ပြီးဆွဲပြီးရေးရဆက်ဆက်တပ်ပစ်ခဲ့တာဘလို့မှမငင်းနိုင်တဲ့အချက်ဖြစ်ပါတယ်ဒါပေမဲ့ဒီလူကတရားရုံးမှာတော့တနည်းနည်းနဲ့အကြံဖန်လုတ်မြောက်လာတယ်ပြီးတော့အမေရိကန်နိုင်ငံကနေထွက်လာခဲ့တယ်လီ Armstrong မိသားစုနဲ့အထူးသဖြင့်ချစ်ဆရာကောင်းတဲ့ကလီငင်ဒေးစီအပေါ် တန်ရုံးစဉ်ရှိပြီးရင်းနှီးတဲ့သူတွေရဲ့စိတ်ထဲဘလို့နေမလဲဆိုတာစဉ်းစားကြည့်လို့ရပါတယ်။လူရုပ်မှရစ်ချက်ကိုကက်ဆက်တီလွတ်မြောက်သွားတာကိုဘလို့မှလက်ပိုက်ပြီးကြည့်မနေနိုင်ဘူး။ဒီတော့အဲ့ဒီလူ၁၂ယောက်ကသူတို့ကိုယ်သူတို့ဂျူရီလူကြီး၁၂ဦးလို့အခွင့်သဘောထားပြီးတော့ရစ်ချက်ကို PPGI လွတ်ချန်ကွက်မြန်လိုက်ကြတာမဖြစ်နိုင်ဘူးလား။အဲ့ဒီလူတွေးလိုက်တော့တကယ်အပြေးမှားထိုင်နေရှာရှာကြည့်ပေါ်ထွက်လာတော့တာပဲ။ပြန်ပြီးဆွေးခံရတဲ့မိသားစုနဲ့ရင်းနှီးသူ၁၂ဦးဟာအတီးဒီကြာရတာဝန်ကိုခွဲရည်ပြီးယူကြလိုက်တယ်ပေါ့ဗျာ။ ပြီးတော့ပူပီးပီရီအောင်တယောက်ပေါ်တယောက်တင်းကမကင်းဖြစ်เสียပေါ်လာတာနဲ့အဲ့ဒီအချက်ကိုရှုပ်ထွေးသွားအောင်နောက်တအူကတက်တဲ့ထွက်ပေးဖို့လဲချူတင်စီစဉ်ထားခဲ့သေးတယ်။အမေရိကန်ဆွန်တော့ဟတ်မန်ရဲ့ထွက်ချက်ကတော့တကယ်လို့ပြင်မလူတယောက်ယောက်ပေါ်တန်နေရဖြစ်ခဲ့လို့ရှိရင်လိုအပ်တဲ့အတွေ့ထွက်ဆိုခြင်းပဲဖြစ်တယ်။ဒီအစ်စတန်မူရထားတွဲပေါ်ကခီးသည်တွေရဲ့အတီးတီကတော့ဘလို့မှဆွဆွဲလို့မရအောင်ပတ်မိုင်းနေနိုင်ပြန်နှီးပြီးသားပဲ။ချုပ်မီပြောရရင်အခြေအနေအရရကဘလို့မှစဉ်းစားအပြစ်ရှာလို့မရအောင်အလုံးပီရီစွာလှုပ်ထားကြတယ် ကျွန်တော်မိဆွေကြီးမစ္စတာဘူးအမေးရှိခဲ့တယ်လို့ဒီလူတက်မှုရဲ့အပြေမှန်ပေါ်ဖို့ကဘလို့နီးနေမှမဖြစ်နိုင်အောင်လှထားတာထင်ရှားတယ်။ကောင်းပြီလေအခုတင်ပြခဲ့တဲ့ယူဆချက်ကခြေနဲ့ဖော်ရရှိရလား။အဖက်ဖက်ကကြည့်လိုက်ရင်ခြေနဲ့တော့ရဲ့လား။ကျွန်တော်ရဲ့အဖြေကတော့မှန်တယ်။ဥပမာတေသူရဲ့ကိုကဓာတ်တိုင်ရတွေကိုကြိ။ဓာတ်ရဆက်နှစ်ချက်ဟာလူဆက်နှစ်ယောက်ကအူးချင်းစီဓာတ်နဲ့ထိုးခဲ့တဲ့လက်ရံမျိုးဖြစ်နေတယ်။နောက်တစ်ခုကတေသူရစ်ချက်လက်ခံရရှိခဲ့တယ်ဆိုတဲ့ချင်း၆စားဒီစားတွေကတကယ်တော့မဟုတ်ဘူးဗျ။ ကျွန်တော်တို့ဒီစဉ်းစားရခက်အောင်လှုပ်ジャံဖန်နှီးထားတာပဲတခုတော့ရှိတာပေါ့ဒီလူတွေကရစ်ချက်ကိုမကြခင်တတ်တော့မယ်လို့ကြိုသိပြီးစိတ်တုန်လှုပ်ခြောက်ချအောင်ပေးတဲ့စာရီလဲရှိမှာပဲအဲ့အရာတွေကိုဖြောက်ဖြက်ပြစ်ပြီးတော့မစ္စတာမက်ကွိုင်းကကျွန်တော်တို့ကိုထုတ်ပြတဲ့စာရီကအစားထုတ်ပြီးလဲထားတဲ့စာရီဖြစ်ပါလိမ့်မယ်နောက်ထပ်ပူပြီးရှုပ်ထွေးအောင်မစ္စတာဟတ်မန်ရဲ့ထွက်ချက်ကပေါ်လာပြန်တယ်ဒါကလည်းအမှန်မဟုတ်ပဲနဲ့တတက်လှုပ်ジャံဖန်နှီးပြီးပြောဆိုတဲ့ထွက်ချက်မှန်ထင်ရှားတယ်ဗျာ 딴ညိုလူຄັດປຸບပြຽດສະກາບ້ອງໃຫມ້ມະຕັນແນດຕູແຫຼະສໍແລະອ້າຍລູຈາງပြောລະອ່າແຫຼະປຽນບັກກະລູຕຽວຍາວຫຼູຖင်ຍາດເລຍອ້າຍເຈນໍຮູ້ກູໄຊຄູລັ້ນຫຼွှဲໄປလိုက်ດາເບຍຍຸດຕິຍະສໍລະຣິແຊັກກູລູເສັດນະອູກາຖ້າແນທູຕັດດາທຸຊັ້ນນິດໂລຖင်ຍາດແລະດາເບຍເຕີດີຊາຊາສຶນຊາຈິແບບນໍອັນວິນຂຸນຈັບຜິດນິດາຕ່ວຍຢາແບບແນດຕະມຍອງສູດາກະຄົນອາດຊິແດໂຕບໍ່ມາຊິແດໂຕກະບຶດຸມະສູອົຕົງປິຸນາຍໃນແລະແລະຜິດແດອຽງຕະແນນລູເລີອ້າຍຕັ້ງຈຈ အဖြစ်မှန်ကိုကျွန်တော်စဉ်းစားရသလောက်ပြောပြရမယ်ဆိုရင်သူတို့ကသူတို့ဂျူရီလူကြီးများအဖြစ်တရားခွင်ကိုထိန်းတမ်းပေးမယ်လို့ဆုံးဖြတ်ထားတဲ့လူ၁၂ဦးဟာမစ္စဟာဗက်ရဲ့အခန်းကတစင်ရစ်ချတ်အခန်းကိုဝင်ပြီးတအုပ်စီဓာတ်နဲ့တစ်ချက်စီထိုးသက်ခဲ့ကြတယ်။ဘသူ့ဓာတ်ချက်နဲ့ရစ်ချတ်တေးရတယ်ဆိုတာသူတို့ကိုယ်တိုင်ကောမေးလို့ရမှာမဟုတ်ဘူး။တရားသူကြီးရဲ့အခန်းနဲ့တက်တဲ့ပြစ်စီတွေကိုလည်းမီးရှို့ဖျက်ဆီးလိုက်တော့ချင်းချောင်းစာဟာရစ်ချတ်ကိုယ်တိုင်နောက်ဆုံးရခဲ့တဲ့စာဖြစ်ပါလိမ့်မယ်။အဲဒီစာကိုတော့ ဒီလူစံ2ဦးကအခန်းထဲမှာနေအ мян မဲ့မိရှူပီဖြောက်ဖြက်ခဲ့တယ်။တကယ်လို့သာကျွန်တော်ကအဲ့ဒီပြာချထားတဲ့စာဘူးကယူတိုက်ဆိုင်ပြန်ကောက်ယူပြီးတော့ဖတ်နိုင်အောင်လုပ်မကြည့်ခဲ့ရင်အမ်စထရောင်းပြန်မေးဆွေးမှုနဲ့ဘလို့မှဆက်ဆက်လို့မရနိုင်တဲ့အပြင်ခကြီးတဲ့တူတူရောကောင်မှတန်တရာဖြစ်เสียရလေအကြောင်းမရှိနိုင်ဘူးလေ။ဒါလို့ဆိုရင်တရက်ခံဟာပြင်ပကလူပူးပြက်ပြက်အသားညညူမိမအတန်နဲ့လူတယောက်ပဲလို့ယူဆရတော့မှမဟုတ်ပါလား။ဒီအ мян ရထားကြည့်မလျော်လင့်မယ်နဲ့နှင်းပွင့်လေးကြောင့်ရက်နေတော့ လုံးချန်သူဂျူရီတူကြီးဆက်နေဦးကမအားတော့ကြရတယ်ဆိုတာကျွန်တော်လည်းမသိပါဘူးကျွန်တော်ထင်တာပြောရမယ်ဆိုရင်သူတို့တွေအေးတကြီးစုယုံတိုင်မြင်ပြီးရစ်ချက်ကိုစီးရင်ကွက်မြတ်ဖို့ကိစ္စမူလအကြံအတိုင်းလုံးချန်မှုဆုပ်ဖြတ်လိုက်ကြရတယ်လို့ထင်တယ်နောက်တစ်ခုလည်းရှိသေးတယ်ဗျာသူတို့ကြိုတင်တွတ်မထားပဲဖြစ်လာတယ်မြတ်သားကြီးအခုလို့ရက်လိုက်ရတဲ့အတော့သူတို့အတွက်ပြဿနာပဲလीရက်သားရဲ့ပတ်ဝန်းကျင်တစ်ခုလုံးနှင်းပွင့်နေကြနေတော့ဘယ်သူမှရက်သားဘောအရှင်းပြလို့မရတဲ့အခြေအနေဖြစ်လာတယ် ဒါပေမဲ့အဲ့ဓာတ်အတွက်ကိုလေလှုပ်ကြန့်သူတွေကကြိုပြီးပြင်ဆင်ထားတယ်။သူတို့ရဲ့နီးပရိရဲ့တခုကလူသက်မှုစုံစမ်းထောက်လှမ်းသူတွေအဖို့ပိုပြီးကောင်းရှုပ်အောင်တမင်တကာသဲလွန်စအထောက်ထားပြည့်စုံပြီးကိုခြှပီးခဲ့တဲ့နီးပဲ။သဲလွန်စပြည့်စုံတဲ့ခူကစေးတန်စေးကြီးထုတ်တဲ့ကရိယာကြီး။နောက်တစ်ခုက H ဇလုံပါတဲ့မိမကင်လက်ကင်ဘောတစ်ထည်။အဲ့ဓာတွေပေါ့ဗျာ။စေးတန်သုံးကရိယာကစေးတန်တောက်တဲ့ဘုံမှုကြီးအာဘူး not အပေါ်ချက်ချင်းတင်ကမကင်းဖြစ်အောင်ဖန်တီးလိုက်တာပဲ။ ဒါပေမဲ့ဘုံမူကြီးကအမှုဖြစ်သွားတဲ့အချိန်တေသူရဲ့အခန်းမှာဘလူနီးနဲ့မှမရှိကြအောင်အခိုင်လုံဆုံးအထောက်ထားပြနိုင်သူဖြစ်နေတယ်။အမျိုးသမီးလက်ကင်ပေါ်ကတော့မင်းသမီးကြီးဒရာဂွန်မီရော့အပေါ်တန်လျာဖြစ်အောင်ဖန်တီးလိုက်တာပဲ။ဒါပေမဲ့မင်းသမီးကြီးရဲ့ဂုဏ်သိက္ခာအဆင့်အတန်းရဲ့သူခန္ဓာကိုခွန်အားဗလာချိနဲ့အားနေတာ။နောက်ပြီးတော့မှုကင်းဖြစ်သွားချိန်မှာသူ့နေရာကဘယ်ကိုမှမထွက်ပါဘူးလို့အခိုင်အမာတည်တည်ခိုင်ခိုင်ကြားတဲ့အိမ်ပေါ်အမျိုးသမီးနဲ့တွဲဆောင်သူရဲ့ထွက်ချင်ကြောင်မင်းသမီးကြီးကိုဘလို့မှဆွတ်ဆွဲလို့မရအောင်ဖြစ်ရပြန်တယ်။ အရေးထဲမှာကျွန်တော်တို့တပ်ပူပြီးရှုပ်ထွေးနေအောင်အနီရောင်ကီမိုနိုညဝတ်အင်္ကျီဝတ်ထားတဲ့အမျိုးသမီးတစ်ယောက်ကပေါ်လာသေးတယ်ဒီကိစ္စမှာလဲကျွန်တော်ကိုရိုင်းအဲ့ဒီအမျိုးသမီးကိုနောက်ကျောကနေမြင်လိုက်အောင်ဖန်တီးခဲ့ကြတယ်ကျွန်တော်ကအခန်းပြင်ဘက်ကဒေးငင်းတဲ့အတန်းတစ်ခုကြားတော့ကြပြကြရထဖွင့်ပြီးအပြင်ဘက်ကိုကြည့်တဲ့အခါအစင်းကြိုင်ရဲ့တစ်ဖက်အဆုံမှာအနီရောင်ကီမိုနိုဝတ်ထားတဲ့အမျိုးသမီးကိုနောက်ကျောကနေလှမ်းမြင်လိုက်တယ်ဒါရီမကြသေးဘူးတွဲဆောင်ရင်ခီးတဲ့မယ်ရီနဲ့မက်ကွင်းတို့ကလည်းဒီအမျိုးသမီးကိုမြင်လိုက်ကြုံထွက်ဆိုသွားကြတယ် ဒါလို့လှို့ဝှက်ဆန်းကြယ်တဲ့အမိမတိအမျိုးသမီးရဲ့ကီမိုနိုဝတ်စုံကိုကျွန်တော်အဝတ်အစားတိတားနဲ့လာထည့်ထားလိုက်တာကတော့ကြမ်းစီသူတို့အနေနဲ့လှောင်ပြောင်သူလူဟာသဖြစ်အောင်လုပ်ခေတာနဲ့တူပါတယ်ဒီကီမိုနိုဝတ်စုံကဘသူဟာဆိုတာကျွန်တော်အတိအကျတော့မသိဘူးဒါပေမဲ့မျိုးသားကတော်ရဲ့ပစ္စည်းလို့ထင်မိတယ်ဘာကြောင့်လဲဆိုတော့သူ့ပစ္စည်းတိတားကိုရှာကြည့်တော့ညာအိတ်ဝတ်စုံရဲ့လို့တတ်တတ်မှန်မှမတွေ့ရပဲအတွင်းကန်တွေပဲတွေ့နေရလို့လေ မီဒီယျွှဖျက်စည်းထားတဲ့ဆာကိုကျွန်တော်ကတိတ်ပြတ်နည်းနဲ့ပြန်ဖတ်လို့ရအောင်လုပ်ပြီးတော့အမ်စထောင်းဆိုတဲ့နာမည်ပေါ်လာတာကိုသိတာနဲ့ခရီးသည်แม่ควင်းကကြံတဲ့ခရီးသည်တွေကိုချက်ချင်းအကြောင်းကြားလိုက်တာဖြစ်ရမယ်။ဒါကြောင့်လဲမျိုးသားအော်ဒီညိုက Facebook စာအုပ်တွေကသူစနီးရဲ့နာမည်ကိုဖျက်ဖို့ကြံနေတာပဲ။ခရီးသည်အလုံးက"သူတို့ဟာဘုံဟုဂျီအမ်စထောင်းမိသားစုနဲ့လုံးလုံးအဆက်အသွယ်မရှိပါဘူး"လို့ပြန်ပြောင်တင်းတင်းနဲ့ငြင်းနေတာကတော့ကျွန်တော်အနေနဲ့တကယ်ဟုတ်မဟုတ်ဘလူးမားစုံစမ်းအင်တာဗျူးကြည့်လို့မရဘူးလို့ထင်ပြီးငြင်းနေတာပဲဗျ။ ပြီးတော့ကျွန်တော်ကအဲ့ဒီကိစ္စကိုဆက်လက်ဆောင်စမ်းကြည့်မယ်လို့သူတို့ကလည်းစဉ်းစားမိဟန်မတူဘူးလေနောက်တစ်ချက်စဉ်းစားစရာရှိသေးတယ်ဒီလူသက်မှုဖြစ်သွားပုံကိုကျွန်တော်စဉ်းစားသုံးသပ်ကြောက်ချက်ချလို့ရတဲ့အတိုင်းအမှန်နေရင်တော့ပေါ့လေလူ7နှစ်ယောက်က retach ကိုကက်မြတ်ဖို့ကြံစီတော့တွဲဆောင်ကလည်းတနည်းနည်းနဲ့ပါဝင်ရမယ်လို့သုံးသပ်မိပြန်တယ်ဒီလိုဆိုတော့အဖွဲရဲ့လူဦးရေက7နှစ်ယောက်မဟုတ်ပဲ7ယောက်ဖြစ်လာပြန်တယ်ဒါပေမဲ့ကျွန်တော်စောစောကပြောသလိုသူတို့တွေက72ဦးပါတဲ့တရားရုံးက jury လူကြီးအဖွဲလုံးလောက်ကြတာဆိုရင် တတ်တာဆနေရောက်ပဲဖြစ်ရမယ်။ဒီတော့တွဲဆောင်အပိုင်ဝင်73ဦးအနေနဲ့တအူးကတော့ဝင်တက်တဲ့အထင်မှမပါဘူး။အဲ့ဒီမပါတဲ့သူကဘယ်သူလဲ။အဲ့ဒါနဲ့ပသက်လို့ကျွန်တော်ကဝေဖန်သုံးသက်ကောက်ချက်ချလိုက်တော့ထူးဆန်းတဲ့အဖြစ်တစ်ရပ်ထွက်ပေါ်လာတယ်။အဖြစ်ကတော့ရစ်ချက်ကိုကားရကံများဝင်တက်တဲ့အထင်မှမပါတဲ့သူဟာတတ်ဖို့ရွေချက်အပြင်းဆုံးနဲ့ရွေချက်အကောင်းဆုံးလူဖြစ်ရမယ်လို့ခက်ဆန်းဆန်းအယူအဆပေါ့ဗျာ။ကျွန်တော်ဆိုလိုတာကမျိုးသားအော်ဒရီမျိုးရဲ့ဇနီးကိုပဲ မျိုးသားမင်းထွက်ဆိုတဲ့စီမားလဲသူစနီးဟာမှုကင်းဖြစ်သွားတဲ့ညာတညာလုံးအခန်းထဲကအပြင်မထွက်ပါဘူးလို့အတန်တန်ပြောပုံကိုကျွန်တော်ပြန်စင်းစားလိုက်တော့အပြင်မှထွက်လာတယ်။ဘာလို့လဲဆိုတော့ရစ်ချက်ကိုကာယကံမြတ်ဝင်သက်တဲ့အခါမျိုးသားကတော်ကကိုတိုင်မပါဘဲနဲ့သူ့ကိုယ်စားခင်မွန်းဖြစ်တဲ့မျိုးသားမင်းရဲ့ဝင်ပါခဲ့တာဖြစ်ရမယ်ဆိုတဲ့အဖြေပဲ။ဒီတိုင်းဆိုတော့တွဲဆောင်မချေဟာကာယကံမြတ်ဝင်သက်သူဆက်နဲဦးတဲမှတေ့ကြတော့ဖြစ်လာတယ်။ဒါပေမဲ့သူ့အနေနဲ့ကိုယ်တိုင်ဝင်သက်ရလောက်အောင်ဘလို့လှုပ်ပြီးတော့ ရန်ဘေးဆွေးခံရတဲ့မိသားစုနဲ့အဆက်အသွယ်ရှိခဲ့လေဆိုတာစဉ်းစားရခက်သွားပြန်ရောမိချေဟာရူတာတည်ကြည့်ပြီးမိသားထဏာမှာအမှုတန်းလုခဲ့တာလုသက်တော်ရနေပြီလူသက်မှုတစ်ခုတည်းမှာဝင်ပါမယ့်လူစားမျိုးလည်းမဟုတ်ဘူးအဲ့ဒီလိုစဉ်းစားရခက်နေတော့ဟိုတစ်ချိန်ကရဲရွာရှိတယ်မတင်လာလို့ဆေလာမီလာအလောက်ခံရပြီးတော့စိတ်ညစ်ညစ်နဲ့တိုက်ပေါ်ကခုံချထားတဲ့ပြင်သစ်သူနာပြုဆရာမလေးကို도와드리ရတယ်တကယ်လို့သာတွဲဆောင်မိချေဟာအဲ့ဒီ main case ရဲ့ဖခင်များဖြစ်နေမလား ဒါလို့ဆိုရင်တော့ကျွန်တော်ရဲ့ယူဆချက်ဟာပြည့်ပြည့်စုံစုံမှန်တဲ့အခြေအနေရောက်လာပြီ။နောက်ပြီးဒီလူတတ်မှုမှပါတဲ့လူစနစ်ဦးနဲ့အန်စထရောင်းမီတာစုနဲ့ဆက်သွယ်မှုတိတိကျကျမရှိတဲ့လူများပါနေလားလို့ကျွန်တော်ကပြန်သုံးသပ်ကြည့်တယ်။ဘူမှုကြီးအပူနောက်ကူတော့စေတွင်းရဘူမှုကြီးအန်စထရောင်းနဲ့သူအမှုတမ်းခဲ့ပြီးမီတာစုနဲ့ရင်းနေတဲ့မိတ်ဆွေဖြစ်ရမယ်လို့ကျွန်တော်ယူဆလိုက်တယ်။ဂျာမန်အမျိုးသမီးရှမိတ်ကလည်းအန်စထရောင်းအိမ်မှာထမင်းချက်အဖြစ်လှုပ်လှုပ်ခဲ့သူဖြစ်တယ်။အဲ့ဒါကိုသိရင်လို့ကျွန်တော်ကသူ့ကိုခေါ်မိတော့က အမတ်တမဲကောင်းကောင်းချဲ့ပြုတ်တဲ့ရေမဟုတ်လားလို့ပြီးတော့ तू ကယုတ်တရရဆိုတော့ဟုတ်ကဲ့ချက်တတ်ပါတယ်လို့ဖြေခဲ့ပါတယ်နောက်ခီးတဲ့တူကမစ္စတာဟတ်မန်ဖြစ်ပါတယ် तू ကတော့အက်စထရိုမီတာစုနဲ့ဘလူးမှာဆက်ဆက်ပတ်သက်မှုမရှိနိုင်တဲ့လူဖြစ်နေတယ်ကျွန်တော်အနေနဲ့ထင်ရတာက तू ဟာအဆုံးစီရင်သွားရှာတဲ့ပြင်သိအမျိုးသမီးရဲ့ချက်သူပဲလို့ခန့်မှန်းမိတယ်ဒါကလည်းအကြောင်းရှိပါတယ် तू နဲ့စကားပြောရင်ကျွန်တော်ကပြင်သိမိန်းကလေးတွေကိုဘလို့ချစ်စရာကောင်းကြောင်းပြောလိုက်တော့မစ္စတာဟတ်မန်ကမျက်ရည်လည်လာတယ်လी ဒါပေမဲ့သူကအပြင်ဘက်ကနှင်းပွင့်တွေကိုကြည့်ရလို့မျက်စိကျိန်းတဲ့အောင်ဟန်ဆောင်ခဲ့တယ်။ဤကဏ္ဍသူ့ရဲ့ချစ်သူအပြင်တဲ့အမျိုးသမီးကိုသွားတွေ့ရမိပြီးစိတ်ထိခိုက်သွားတာဖြစ်နေပါလား။ဂျန်နဲ့ခီးတဲ့တူကတော့အမေရိကန်အမျိုးသမီးကြီး Miss Herbert ပဲ။သူ့အနေနဲ့ခုကိစ္စမှာအ திக ကြားတဲ့အခမ်းကဏ္ဍကပါဝင်ခဲ့တယ်လို့ဆိုရမယ်။သူကတီတူရစ်ချရဲ့အခမ်းနဲ့ကက်လျရဲ့အခမ်းကိုရအောင်ယူခဲ့ခြင်းပဲဖြစ်တယ်။သူကသူ့ကိုယ်သူအမျိုးသမီးတယောက်ကိုအလွန်ချစ်ပြီးဒိတ်စကားများများပြောတတ်တဲ့အမေရိကန်မိခင်ကြီးတယောက်အတွင်မျိုးဟန်ဆောင်ခဲ့တယ်။ ဒီလိုသဘာဝကြကြဟန်ဆောင်မှုဟာတရုပ်ဆောင်အနုပညာရှင်မှသာဖြစ်နိုင်တယ်လေ။ဒါနဲ့ဆက်ဆက်ဖို့စဉ်းစားကြည့်တော့အမ်စထရောင်းမိသားစုနဲ့ပတ်သက်တဲ့အနုပညာရှင်တဦးကိုကျွန်တော်သွားတရိယာမိတယ်။ဘာသူလဲဆိုတော့ပြန်ပြီးဆွဲတက်ခံရတဲ့ကလီမာလီရဲ့အဖွာ။ကဘာကျော်တရုပ်ဆောင်ပြန်ဆက်မိတဲ့မိကြီးလင်ဒါအာတင်ပဲဖြစ်တယ်။ဣရင်းဆုံတော့ဟာဂျူလီကသူ့ရဲ့မိခွန်းရှိကိုရက်လိုက်ပါတယ်။တက္ကံလုံခိတ္တမားတိတ်ဆိတ်ငြိမ်သက်နေပြီးမစ်ဟာဗက်က ရခင်လိုကျင်းလောင်ကျင်းလောင်အတန်မျိုးမဟုတ်တော့ဘဲတိမ်မွေညင်သာသလောက်တာယာနာပွဲပွဲရှိတဲ့လေတံ ਨੇ စကားပြောလိုက်ပါတယ်။ကျွန်မပြဿက်ဒီမှာလွမ်းခံအများဆုံးတ yếu ဆောင်ခဲ့ရပြီမယ်။ခါခါတော့လေရေစရာဟာတာခန်းနေကနေပအဝင်တ yếu ဆောင်ခြင်း ਨੇ ဆန္နာဖြစ်ခဲ့မှုပါတယ်။စုံတော်တီမစ္စတာဟာဂျူလီပြောသွားတာအကုန်မှတ်ပါတယ်။အခန်းကူးတကလက်ကင်မှာခြေဆွထားတယ်လက်ကင်အေက"ကွယ်နေလို့ဆိုပြီးဂလန့်ထူတာမမြင်ရပါဘူး"လို့ကျွန်မ၄င်းပြီးထွက်ဆိုခဲ့တယ်။ ဒီနောက်တော့မစ္စဟာဖက်ကဆွန်တော့ဟာဂျူလီယာနိုင်ငံချင်းဆိုင်တဲ့စကားဆက်ပြောပါတယ်။မစ္စတာဟာဂျူလီရှင်ရှင်ကတော့အလွန်ချီးကျူးစရာကောင်းအောင်ဉာဏ်ထက်မြက်လာတဲ့ပုံကိုပဲအခုဆိုရင်ရှင်ကအပြစ်မှန်ကိုကောင်းကောင်းသိနေပြီဖြစ်တယ်။ဒါပေမဲ့ရှင်ကဘလို့ပဲအုံနောက်ကောင်းပေမဲ့ဒေစီကလေးရက်ဆက်စွာအတက်ခံရတော့ငါနီယုရောက်မျိုးကအပြစ်ကိုရှင်စိတ်ကူကြည့်လို့ရမှာမဟုတ်ပါဘူး။အဲ့ဒီတော့အမကျွန်မဆိုရင်စိတ်ထိခိုက်ရင်တားလုံးလို့ဖြေလို့မရအောင်ဝမ်းထဲကြွေခေရတယ်။တအိမ်လုံးမှရှိတဲ့အိမ်သားတွေရောအခိုင်းဆီတွေပါမကြမ်း။ အာလုံရင်ထုမနာဖြစ်ခဲ့ရတယ်ရှင်။ဒေစီလေးကိုတတ်ခဲတဲ့တူအပေါ်ဘလို့မှခွင့်မလွတ်နိုင်အောင်ဒေါသဖြစ်မိကြတယ်။ဘုံမူကြီးအာဘူနော့လည်းအဲ့ဒီအချင်းကရှိနေတယ်လေ။သူကကလေးဖေဘုံမူကြီးအမ်စထရောင်းရဲ့အရင်းနှီးဆုံးမိတ်ဆွေဖြစ်တယ်။ဤတွင်ဘုံမူကြီးအာဘူနော့ကဝမ်းမိပြောပါတယ်။စစ်တွင်ကတော့ဘုံမူကြီးအမ်စထရောင်းကကျုပ်ရဲ့အတက်ကိုခေခဲ့ဘူးတယ်။မစ်ဟာဗက်အမီကန်ပြဇာတ်မင်းသမီးကြီးလင်ဒါအာတင်ဟာစကားဆက်ပြောပါတယ်။အဲ့ဒီအချင်းကပဲကျမတို့အာလုံတိုင်းပင်ကြတယ်။ လူယောမကက်ဆက်တီယာတရားရုံးကလွတ်ပင်မဲ့ကျမတို့ကိုယ်တိုင်သူ့ကိုထိတ်တန့်အပြစ်ပေးဖို့ဆုံးဖြတ်ခဲ့ကြတယ်ဟူတချိန်ကကျမတို့ရဲ့ဒေါ်သာစိနာကြီးစိကလည်းအလွန်ပြင်းထန်နေကြတယ်လေအဲ့ဒီတုန်းကကျမတို့လူက7နှစ်ယောက်ရှိပါတယ်တက်တည်သွားတဲ့ကလေးမစူဇန်ရဲ့ဖခင်ကပြင်းထန်မှရှိနေတယ်ပထမတော့ကျမတို့ကမဲလိတ်၌ပြီးတာဝန်ကျတဲ့လူကရစ်ချက်ခေါ်ကက်ဆက်တီကိုတတ်ဖို့ဆေးကူးခဲ့သေးတယ်ဒါပေမဲ့နောက်ကျတော့အခုလူ7နှစ်ယောက်လုံပါဝင်ပြီးတတ်ဖို့ဆုံးဖြတ်လိုက်ကြတယ်ဒီလိုလုပ်ဖို့အကြံပေးတဲ့သူကရင်မောင်အန်တိုနီပဲ အသေးစိတ်အစီအစဉ်တွေကိုတိုင်းမြင်ရေးဆွဲတာကမယ်ရီနဲ့မက်ကွိုင်းတို့ဖြစ်ပါတယ်။မက်ကွိုင်းဟာဂျမရဲ့သမီးကြီးဆိုနီယာကိုအလွန်ခင်မင်းတယ်။လူ younger cassette ဟာသူ့မှာရှိတဲ့ငွေနဲ့ပေါက်ပြီးတော့တရားရုံးကလွတ်အောင်ဘယ်လိုကြံခဲ့တယ်ဆိုတာကိုလဲမစ္စတာမက်ကွိုင်းပြောပြလို့ဂျမတို့သိခဲ့ရတာပါပဲ။ဂျမတို့ရဲ့အကျဉ်းစီကိုအဖက်ဖက်ကလိုလီသေးမရှိပြည့်စုံအောင်ချိုးတင်ပြင်ဆင်ကြရတာအချိန်တော်တော်ကြာခဲ့တယ်။ပထမဆုံးအစင်းကတော့အမေရိကန်ပြည်ရထွက်သွားတဲ့ richard တယ Rich ောက်ပဲရောက်နေလေဆိုတာချေရခန့်လိုက်ရှာဖို့ပဲဒီတာဝန်တော့မစ္စတာဟတ်မန်ကကြိုးစားဆောင်ရွက်ပြီလို့ဒီလူဘာမှရှိတယ်ဆိုတာသိခဲ့ရတယ်နောက်တစ်ဆင့်ကမက်ကွိုင်းနဲ့မစ္စတာမန်တို့ကိုရစ်ချက်စီမှာအလုံးဝင်လုပ်နိုင်အောင်ကြံခဲ့ရတယ်လေဒါအို့တော့ကျမတို့အစည်းအဝေးတိုင်းကြံဖန်ပြမြောက်ခဲ့တယ်နောက်တော့ကျမတို့ကသွားလေသူပြင်သိမင်းကလေးစူဇန်ရဲ့ဖားခင်နဲ့တိုင်မင်းဆွေးနွေးတယ်ရစ်ချက်ကိုကွက်မြတ်ရမှာလူဆက်နှစ်ဦးပါရှိဖို့အရေးဖို့တော့ပုံမှုကြီးအာဘူးနော့ကအထူးစိတ်တန်နေတယ် သူအနေနဲ့ကဒါမှသာတရားရုံးကဂျူရီလူကြီးအဖွဲ့ဆက်နပ်ဦး ਨੇ တူမယ်လို့ယူဆဟန်တူပါတယ်ပထမတော့ဘုံမူကြီးကဒါနဲ့ထိုးသက်တာကိုသိသဘောမချဘူးရှင်ဒါပေမဲ့နောက်ဆုံးမှဒီနည်းရပဲပြက်တနာအနေဆုံးဆိုပြီးသဘောတူခဲ့တယ်စူဇန်ရဲ့ဖခင်မီချယ်ကတော့သဘောတူပါတယ်စူဇန်ဟာသူ့ရဲ့တူဦးလေးတော့သမီးလေးဖြစ်တော့သမီးလေးတည်ရအောင်အเจ้าဖန်လာတဲ့ရစ်ချတ်ကိုအလွန်စိတ်နာနေပုံရတယ်ကျွန်တော်တို့လူမဲ့ကွင်းကတစဉ်ရစ်ချတ်ဟာမကြခင်အူရီယန်အမြယားသားနဲ့လာမယ်ဆိုတာသိရတော့ မီချယ်ကိုရိုင်းကအဲ့ဒီရထားမှာတွဲဆောင်အဖြစ်အမှုထမ်းနေတာလေဒီတော့ကျမတို့လူချင်းနဲ့အကွက်ဟာအလုံးအစီပြေနေတာပေါ့ရှင်နောက်တစ်ခါကျမတို့စနေအောင်သလုံးအမြန်ရထားရွဲပေါ်မှာဒွဲွဲတွေလိုက်လာခြင်းအဖြစ်အပြစ်မရှိတဲ့ပြင်ပကတခြားလူတွေအပေါ်မတင်ကားစရာမဖြစ်နိုင်ဘူးလို့တွတ်မိပါတယ်ကျမတမိငယ်ရဲ့ခင်မူး user name ကိုလည်းအတိမပြေမဖြစ်လို့ဖွင့်ပြောလိုက်တော့သူကိုရိုင်းဒီရထားနဲ့လိုက်ဖြုတ်ဆုံးဖြတ်လိုက်တယ်ကျမတို့ရဲ့လူမဲ့ကွင်းကရစ်ချက်အမြန်ထားစီးပူစီစဉ်ရသူဖြစ်လေတော့က တွဲဆောင်မိချေတာဝန်ကြတဲ့နေ့မှာစီးပြေအောင်တမင်ကြံဖန်ပြီးစီစဉ်ခဲ့ပါတယ်။ကျမတို့ရဲ့အစီအစဉ်ကရစ်ချတ်ပါလေတွဲဒရယ်လုံကအခန်းအားလုံးကိုကျမတို့လူတွေကြီးယူဖို့ပဲဖြစ်တယ်။ဒါပေမဲ့အခန်းတစ်ခန်းကိုတော့မြေထားကုမ္ပဏီဒါရိုက်တာလူကြီးနာမည်နဲ့ချူတင်တီးတန့်လှူတာတော့မရခဲ့ဘူး။မက်ကွင်ရဲ့အခန်းကပဲမစ္စတာဟယ်ရီဆိုတဲ့နာမည်နဲ့ယူထားတာကကျမတို့လူမက်ကွင်အခန်းမှာတခြားလူစိမ့်တရားဝယ်မလာနိုင်အောင်တတ်တတ်ဖန်ီးခဲ့တာပဲ။ဒါပေမဲ့ယထာထွက်ခ annel ကြီးကြော်မှမစ္စတာဟာဂျူလီယာအဲ့ဒီအခန်းကိုယူလာတယ် มิสฮาเวกကစကားကိုခေတ္တရက်လိုက်ပြီးမှဆက်ပြောပါတယ်။ကဲဆုံးတော့ဒီဟာကျူလီရှင်။အဖြစ်မှန်ကိုရှင်ကအခုလို့သိနေရပြီဆိုတော့ရှင်ပါလုံးမဲ့쇠ကူတလေ။တကယ်လို့ရှင်ကဥပဒေကြောင်းအရအေးအေးမှပဲဆိုရင်ကျွန်မတယောက်တည်းကိုအပြစ်ပုံချပါလား။ဘာလို့ဆိုကျွန်မကကလေးရဲ့အဖွာဖြစ်တဲ့အဖြစ်အ धिक အပါဝင်ပတ်သက်တဲ့လူဖြစ်နေလို့လေ။မှန်တာပြောရရင်ကျွန်မအနေနဲ့လူရုံးမှာ ری เช็คကိုဒါနဲ့စနစ်ချက်တိတိထိုးသက်ဖို့ဝန်မလေးပါဘူး။ဒီလူရဲ့ရက်ဆက်မှုကြောင့်ကျွန်မရဲ့မိကြီးကလေးနဲ့ ကျမတမီဆိုနီယာအပြင်သူကိုသူတက်တည်တွားတယ်ခလေးမလေးစူဇန်အသက်ဆုံးရှုံးခဲ့ရတာကိုကျမစိတ်နာလို့မကုံနိုင်ဘူးဒီလူဟာဒေစီကလေးကိုပြန်ပြီးဆွဲမတတ်မီကတခြားကလေးငယ်တွေကိုပြန်ပြီးဆွဲခဲ့တည်တယ်နောက်ကိုလေဒါမျိုးဆက်မလုပ်ဘူးလို့မပြောနိုင်ဘူးကျွန်မတို့အနေနဲ့ကတရားရုံးကလွတ်သွားတဲ့တည်တံကိုစီရင်လိုက်တာပဲဖြစ်ပါတယ်အခုဒီလူဆက်နှစ်ယောက်ကိုကြည့်ဆံမှာတစ်ယောက်မကျန်လူကောင်း၄ကြီးဖြစ်ပါတယ်တွဲဆောင်မိချင်ဆိုရင်တနာစရာပါပဲ နောက်ပြီးဘူမူကြီးအာဘူးနဲ့မေဒီတို့ကတယောက်ကိုတယောက်မေတ္တာရှိနေကြပါတယ်။မစ်ဆာဗက်ရဲ့စကားအဆုံးမှာဆွန်တော့ဟာဂျူလီဟာသူ့ရဲ့မိစေမစ္စတာပုဒ်အားလှမ်းကြိလိုက်ပါတယ်။ကဲသူများကမိရထားဒရိုက်တာလူကြီးတူဦးဖြစ်တယ်။ဘလို့သဘောရလေးဗျ။ဟာဂျူလီကဒီလိုမျိုးတော့မစ္စတာပုဒ်ကပြန်ပြောပါတယ်။သူ့ရဲ့သဘောကတော့ဒီလူတတ်မှုမှာဝင်းကူစီဘူရာတော့အမိမသိလူစင်းတယောက်ရထားပေါ်တက်လာပြီးရစ်ချက်ကိုတက်သွားတယ်။ပြီးတော့ ဖင်ကိုစီဘူးတာကနေယထာမထွက်ခင်ပြန်ဆင်းသွားတယ်။အဲ့ဒီအဖြစ်ကိုသဘောကျတယ်သဘာဝလဲကြတယ်။ကျွန်တော်တို့လည်းတတ်မှတ်လိုက်ပြီ။ခင်မရကရောဒေါက်တာကြီးမစ္စတာဘွတ်ကပြောရင်ဒေါက်တာကွန်စတန်တိုင်ကိုဆက်ပြီးမေးပါရစေ။ဒီတော့ဒေါက်တာကွန်စတန်တိုင်ကဟုတ်ပါတယ်။ကြောက်လေမစ္စတာဘွတ်အတိုင်းပဲသဘောရပါရစေ။ကျုပ်ရဲ့ဆီးစစ်ချက်ရုပ်အလောင်းကတရားတန်ချက်ဆစ်စစ်သုံးသက်ချက်တွေအားလုံးကလွဲသွားတယ်လို့ပဲကျုပ်ကပြောရမှာပဲဗျ။ခုနကမစ္စတာဘွတ်ပြောတာအမှန်ပဲ။ ໂຕເກດໂຕດໍເດັກຄອນສ tangent ກະປ່ຽນປ່ຽວໄປດີນາတော့ສົງດອກ하ຈູລີກະຕັດແປງຊີຈີ້ໂຕຄື ଛ ໄລໄປໄດ້ແກ່ດີອຫມູ່ໃຫຍ່ອະພີກູຈົກກະພໍທົກໄປປີ້ປີ້ຣິແຊກູວິນໂກຊິບູດາມາອະມີມະຕິລູໃສນໂຕອູກະຕັດລະປີ້ດໍຕັດໂຕໄດ້ປີ້ດໍຍະທາມະທັກຄືປ່ຽນມີຊင်းໂຕແກ່ອະພີກູພໍທົກໄປປີ້ປີ້ມາດໍຈົ່ນຫນ້ອຍຕານວົດດຽາກະປີສົງໂຕໄປຫຼຸຈີຍາ ตู้เยခยีစင်အတိုင်းအနည်းဆုံးဘုရားရှိခာကိုအမြန်ဆုံးခုံမောင်းသွားခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အမြန်ရထားပေါ်မှာလူတက်မှုဆိုရယ်သုံးတော့ဇလိုင်ရဲ့အပိုင်း53ပိုင်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအာပိနာဆင်ခဲ့ကြတဲ့ပြည့်တတ်များအားလုံးကိုဂျေစုအထူးပဲတင်ရှိပါတယ်ခင်ဗျာ